ဒီနေ့ကတော့ကျွန်တော်တို့ဘုံတော်ကျောင်းရဲ့နောက်ဆုံးသင်္ကန်းစာပေါ့သင်္ကန်းစာ15ခုဒီသင်္ကန်းစာကိုကျွန်တော်တာချီလိုက်မှလည်းကျွန်တော်သင်ပါပေါ့အဲ့ဒါမလို့ကျွန်တော်ဆူတောင်းပေးပါလို့ကျွန်တော်တို့ကခရစ်တော်ခန္ဓာကိုယ်မှာကျွန်တော်ကနှုတ်ကပတ်တော်နဲ့လွှမ်းခြုံမှုပေါ့အဓိကတော့အသက်ရှင်တော်မူသောထာဝရဘုရားရဲ့နှုတ်ကပတ်တော်နဲ့ရောနောက်တန်ရှင်သောဝိညာဉ်တော်နဲ့ရောကျွန်တော်တို့ပြည့်ဝဖို့ဒါဘုရားရဲ့ခေါ်ခြင်းပဲဆိုတော့ဒီဘုရားရှင်ရဲ့စိတ်ခိုင်းချက်အတိုင်းကျွန်တော်တို့ကလှုပ်ဆောင်မှုပဲဆိုတော့ဒီဘုံတော်ကျောင်းမှာသင်္ကန်းစာ15ခုရှိတယ်။နံပါတ်1ကကားရိုင်းနဲ့ပရိညင်။တချို့နားမထောင်အသေးတဲ့လူတွေကျွန်တော်ရဲ့ YouTube လေးမှာပြန်နားထောင်လို့ရတယ်။ဆိုတော့လောကကားရိုင်းဆိုတာဘာလဲပရိညင်ဆိုတာဘာလဲတကယ်အခြေခံကြတဲ့ဟာတွေပါတယ်။ဆိုတော့နောက်ထပ်နံပါတ်2ကျတော့ဖန်ဆင်းခြင်းအသည့်အဖြစ်မှန်များ။ဆိုတော့ဘုရားရှင်ကကျွန်တော်တို့ကိုဖန်ဆင်းခြင်းအသည့်သတ္တဝါအသည့်ဖြစ်စေတယ်ဆိုတဲ့အရာကျွန်တော်တို့ကဘယ်လိုလူတွေဖြစ်လာသလဲ။ဆိုတော့အဲ့ဒီအကြောင်းတွေအားလုံးကိုကျွန်တော်တို့ဆွေးနွေးခဲ့ကြတယ်။နောက်ပြီးသင်္ကန်းစာ3မှာကျတော့ကျွန်တော်အကျယ်ချဲ့ပြီးသင်ခဲ့တယ်။အဲ့ဒါတန်ရှင်သောဝိညာဉ်တော်အကြောင်းပဲ။တန်ရှင်သောဝိညာဉ်တော်အကြောင်းကျွန်တော်တို့မသိလို့မရဘူးဝိညာဉ်တော်ကိုပယ်ထားလို့မရဘူးဆိုတော့ဒီခေတ်ကာလဝိညာဉ်တော်ခေတ်ဖြစ်တယ်ဆိုတော့ခေတ်ဆက်ဆက်မှာလူတွေကဝိညာဉ်တော်နဲ့အကျွမ်းဝင်တယ်ကျွန်တော်ပြောပြချင်တာဒီအခန်းထဲမှာရှိတဲ့လူတွေကိုဘာပြောချင်တာလဲဆိုလို့ရှိရင်တန်ရှင်သောဝိညာဉ်တော်နဲ့ကိုယ်တိုင်ကိုကြတိကျွမ်းမှုကျွန်တော်အဲ့ဒါစိန်ခေါ်ချင်တယ်ဆိုတော့တကယ်ဝိညာဉ်တော်နဲ့မိတ္တဟာအဖွဲ့ပါဝိညာဉ်တော်နဲ့တကယ်တိကျွမ်းပါဝိညာဉ်တော်နဲ့စကားပြောမှုကိုတကယ်ခံယူပါကျွန်တော်တို့အသက်တာအတွက်အကောင်းဆုံးပဲဖြစ်တယ်သင်္ကန်းစာ၄ကျတော့ယုံကြည်ခြင်းအကြောင်းကျွန်တော်တို့ဘယ်လိုယုံကြည်ရမလဲဆိုတဲ့အကြောင်းပေါ့သင်္ကန်းစာ5မှာကြတော့နှုတ်ကပတ်တော်အကြောင်းနှုတ်ကပတ်တော်ဘယ်လောက်အရေးကြီးလဲသင်္ကန်းစာ6မှာကြောင်းတန်ရှင်းခြင်းစုလက်များအတ္တတာမှာတန်ရှင်းစွာအသက်ရှင်မှုဘယ်လောက်အရေးကြီးလဲဆိုတာဆ iam ဒေဗီနဲ့ကျွန်တော်နဲ့ဝေငှားခဲ့တယ်သင်္ကန်းစာ9မှာကြတော့အတ္တတာရဲ့စီမင်းစည်းကမ်းတွေကိုယ်အတ္တတာမှာကျင့်ဝတ်တွေကျင့်ရမယ်ဒီဘာလဲဆိုကောင်းကင်ဘုံတော်ကိုတွေ့ဖို့ကိုယ့်ရဲ့အတ္တတာမှာခရိယံအတ္တတာရဲ့အကျင့်တွေအကြောင်းပြောတယ်သင်္ကန်းစာ10မှာကြတော့ဝิญဉေရမြေပုံဆွဲခြင်းမှာဒီကောင်းကင်ပလင်တော်ဆုံးမြေပုံဆွဲခြင်းအကြောင်းပေါ့ကောင်းဝင်နိုင်ငံတော်ကိုဘယ်လိုဖော်ပြတာလဲအဲ့ဒါအဓိကသွားတယ်သင်္ကန်းစာကိုမှာဘုရားရှင်အသံတော်ကြားခြင်းအကြောင်းပြောတယ်ကျွန်တော်တို့ကဘုရားရဲ့အသံကိုကြားနိုင်တယ်အဲ့ဒါတကယ်လက်တွေ့လိုက်လျှောက်ပါကျွန်တော်အဲ့တချို့တွေအဲ့ဘယ်လိုမှမသိတော့ဆိုအဲ့သင်္ကန်းစာကိုပြန်နားထောင်ပါကျွန်တော်ကဘုရားရဲ့အသံကြားဖို့ဖြစ်တယ်သင်္ကန်းစာနောက်တော့တခြားသင်္ကန်းစာတွေရှိရယ် Prophet ပြုခြင်းဆိုင်ရာသင်တန်းကျောင်းတို့ဘာလို့ကျွန်တော်တို့ရှိရယ်ဆိုတော့ဆက်သွယ်လို့ရတယ်။နောက်ကျွန်တော်တို့ online ကနေကျွန်တော်တို့အများကြီးသွန်လောင်းသွားပြီမယ်။တချို့တွေတော့အားနာတယ်ဒီမှာဒီအတန်မကြရဘူးလား။အတန်မကြရဘူး။ဘယ်ကနေစမကြရလဲ။အစတည်းကမကြရလား။အော်ဟာ prophet ပြုခြင်းဆိုင်ရာ။ဟာ prophet ပြုခြင်းဆိုင်ရာနေစပြီးမကြရဘူး။ဟုတ်။အဲဒါဆိုကျွန်တော်ပြန်ပြောပြီးမယ်နော်။အာတချို့တွေအတွက်တော့ကျွန်တော်အားနာတယ်။ဆိုတော့အခုကအသင်္ကန်းစာတအားမြင်သွားမလားမသိဘူးနော်။တီဟာဝင်းတို့လည်းဘလို့မြင်မလဲတော့မသိဘူး။ဆိုတော့ကျွန်တော်ကနောက်ပိုင်းအခုခရိယံအတ္တရဲ့အခြေခံပေါ့ဖောင်ဒေးရှင်းကိုပြန်လေ့လာခြင်းကျွန်တော်ဖောင်ဒေးရှင်းကိုရှိတယ်။ကျွန်တော်စီမှာဆိုတော့အဲ့ဒါကိုကျွန်တော်ရအောင်လုပ်ပေးမယ်။ဒီလို online ကနေ live တက်ဆရာမလို့ကျွန်တော်ကရေးပြီးပဲပေးလိုက်မှာ email ဖြစ်ဖြစ်ဒါမှမဟုတ် Facebook ကဖြစ်ဖြစ်ဆက်သွယ်ရင်ရတယ်။ဆိုတော့တချို့ကခရိယံအတ္တကိုစပြီးလေ့လာခြင်းလဲဆိုခဏလေးကျွန်တော်စာအုပ်တစ်ချက်လောက်อ๋อเจนตะชะอย่าไปจนซ้าไม่อยู่หรอกเนาะจนเราสู่เสร็จตวยรู้ยาได้ဥမာတေးအဲ့ဒါကြတော့လေပော့ပါတယ်ဒါပေမဲ့နေတိုင်းတော့လုတ်ရတယ်လေးကျင်ကပော့ပါတယ်ဆိုတော့ဘယ်လိုမျိုးလဲဆိုတော့အခုလိုမျိုးဘုံတော်ចောင်းလို့နှစ်နာရီစာကိုစီမဟုတ်ဘူးတရက်ကိုဘယ်တော့မှမရှိဘူးဥမာအင်္ဂလိပ်လို့ဆိုလို့ရှိရင်ကျွန်တော်ပြမယ်ဥမာအမေးဖြေလေးနေတယ်ဒီလိုမျိုးပေါ့ဥမာနှစ်မျက်နှာပဲဒါသင်္ကန်းစာတစ်ခုနှစ်မျက်နှာလေးတွေအဲ့ဒါရေးရလို့များသလိုဖြစ်တာတကယ်တော့အဲ့ចမ်းချက်ပဲចမ်းချက်ခုနှစ်ချက်ရှစ်ချက်ပဲရှိတယ်ဆိုတော့တကယ်ရိုးရှင်းတဲ့ဟာတွေအမဘာရီပါလဲဆိုတပည့်တော်ဖြစ်တယ်ဆိုတာပါလဲကေတင်ချင်းဆိုတာပါလဲနောင်တတရားဆိုတာပါလဲစူတောင်းချင်းဆိုတာပါလဲပထနာတော်ဆိုတာပါလဲနောက်သခင်ဖျားရဲ့ပထနာတော်လေအဲ့ဒါပါလဲနောက်ပြီးဆယ်ဖို့တဖို့ဆိုတာပါလဲလဝါကိုင်းဆိုတာပါလဲဆိုတော့တကယ်ခရိယံတတရဲ့အခြေခံကြတဲ့အရာတွေဆိုတော့အဲ့အခြေခံကြတဲ့ဟာတွေကိုကြမ်းချက်ကို9ချက်8ချက်10ချက်လောက်ပဲတရက်ကိုကျွန်တော်ပို့ပေးလိုက်တယ်ဆိုတော့တရက်ကိုအဲ့ဒါလောက်ကိုတေချာဖတ်ပြီးတော့မှဆင်ကျင်ပြီးတော့မှအဲ့ဒါကိုပြန်ဆွေးနွေးပေးတာတယောက်နဲ့တယောက်နဲ့ดาวဘလို့နားလေလေဒါရိုးလေးဆွေးနွေးတာဗောဒီလိုမျိုး live เนี่ยအလုပ်ဆရာမလို့အဲကျွန်တော်เนี่ยစာအပေးอยู่ရှိဘူးပဲလို့ရတယ်အဲ့ဒါတင်ချင်တယ်ဆိုရဲလူတွေကျွန်တော်စင်းသွင်းလို့ရတယ်ကျွန်တော်အဲ့ဒါလုပ်ပေးလိမ့်မယ်ကိုကိုတိုင်းလည်းနားလေလို့ရတယ်လို့တချို့ကခရိယံဖြစ်တာကြပြီတိပြီးသားပဲဒါပေမဲ့ဒီ course ကိုရားတင်တယ်လို့ကျွန်တော်တင်တယ်ကိုကိုတိုင်းနားလေလို့ရတယ်လို့သူများကိုပြန်တင်ပေးလို့ရတယ်ဆိုတော့ဒီ course ကအခြေခံ course တွေဗောဥမာအဓိကတော့သူကဘာလဲဆိုရှင်သင်္ကန်းစာ12ခုပါတယ်အမှတပည့်တော်ဖြစ်ခြင်းနောက်တော့ဆုတောင်းခြင်းနောက်တမာကျမ်းစာဆိုတာပါလေအသင်းတော်ဆိုတာပါလေနှစ်ချင်းဆိုတာပါလေထာဝရစီရင်ခြင်းနဲ့ရှင်မြတ်ထမြောက်ခြင်းဆိုတာပါလေငွေကြေးတို့ဆယ်ဖို့တဖို့တို့ပေးကမ်းခြင်းနောက်ဝิญญေရကြီးထွားခြင်းကိုးကွယ်ခြင်းဝิญญေစုကျေးဇူးအေဝံဂေလိနောက်ပြီးမဟာစီခိုင်းချက်ဆိုတော့အဲ့12ချက်ကိုမှပြန်ပြီးတော့12ခုကိုအမှတပည့်တော်ဖြစ်ခြင်းမှာမှနောက်ထပ်3ပိုင်းလောက်ပြန်ခွဲလိုက်တယ်ကေတင်ခြင်းဆိုတာပါလေနောင်တဆိုတာပါလေယေရှုနောက်လိုက်တယ်ဆိုတာပါလေ3ပိုင်းမကောက်4ပိုင်းပေါ့နော်
နောက်သခင်ရှုကချစ်တယ်မြတ်တာရောဆိုတော့ပါလေဆိုတော့အဲ့အမျိုးပေါ့တကယ်ရိုးရှင်းတဲ့ဟာလေးတွေဆိုတော့ကျွန်တော်ကကြမ်းကြက်ကလေးနေ့တိုင်းဒါလေးတွေဖတ်ထားပါပို့ပေးလို့ရတယ်ပြီးရင်ပြန်ဆက်သွယ်လို့ရေးလို့ရတယ်ကျွန်တော်အဓိကတော့ကျွန်တော်ကိုယ်တိုင်လောက်တာမဟုတ်ဘဲနဲ့ဆရာစောလူတို့နောက်ပြီးရင်ကျွန်တော်တို့ကျောင်းရဲ့ဒီကူညီပေးမဲ့တခြားအမှုတော်ဆောင်တွေရှိတာပေါ့နော်ဆက်သွယ်လို့ရတယ်ကိုယ်တိုင်လည်းသူများကိုပြန်ရှင်းပြလို့ရတယ်ဆိုတော့တကယ်ကို foundation ကိုကျွန်တော်တို့ပြန်ဆင်းဖို့လိုတယ်ဒီဘုံတော့သင်္ကန်းစာတော့အမှန်တိုင်းပြောရင်တော့အဆင့်တော့မြင့်တယ်ကျွန်တော်တို့ခရိယန်တတ်တာပါလေနည်းနည်းတဲ့ဟာတွေအဓိကသင်တာဒါပေမဲ့ဘာပဲပြောသိတာလို့ကောင်းပါတယ်အကုန်လုံးပေါ့ဆိုတော့အတီဟာဝင်ရတော့တော်တော်လေးအဆင့်မြင့်ပါဆိုတော့အခုကိုယုံကြည်တာပါနော်တကယ်အကောင်းပြောတာဆိုတော့နောက်ပြီးသင်္ကန်းစာ10နဲ့17မှာကြောက်တတိယကောင်းဝင်ပုံတွေ့ကြုံချင်းကျွန်တော်တို့ကတွေ့ကြုံနိုင်တယ်ဆိုတဲ့အကြောင်းသင်တယ်အဲ့မလို့အဲ့ဒါကိုနားမလဲသိရင်ဒီဟာကိုသင်လေး2နာရီနားထောင်တာနဲ့နားတော့လဲသွားတယ်ဒါပေမဲ့လက်တွေ့ဖြစ်လာမှာမဟုတ်ဘူးပြန်နားထောင်ပါနောက်ပြန်လုပ်ပါနားထောင်နေတဲ့တချို့လူတွေဝိညာဉ်ကဒီလိုခြိကြွားခြင်းခံရလိမ့်မယ်ကောင်းကင်နဲ့အခြေအဆက်တွေရလိမ့်မယ်ကောင်းကင်ယူပါအောင်နေမြင်လာလိမ့်မယ်ဆိုတော့အဲ့ဒါကိုရည်ရွယ်တာသင်္ကန်းစာ12မှာကြတော့ကောင်းဝင်တမန်ဘုံဝင်တည်ယူသင်တယ်ကောင်းဝင်တမန်ဒီအကြောင်းနဲ့ကျွန်တော်တို့ထီတွေ့လို့ရတဲ့ဒီအသက်တာမှာကောင်းဝင်တမန်တွေကကျွန်တော်တို့လက်ဖို့ဆောင်ဘက်ဖြစ်တယ်ကျွန်တော်တို့အစီခံတဲ့နန်ဝန်းကျင်ဖြစ်တယ်ဆိုတဲ့အကြောင်းအသေးစိတ်တင်တယ်။သင်္ကန်းစာ73မှာမီးအကြောင်းတင်တယ်။ထာဝရဘုရားရဲ့မီး9မျိုးရှိတယ်။အသက်တာမှာတကယ်တောင်းမှာကျွန်တော်ပြောတာဒီဟာတွေကိုသင်ယုံနဲ့ဘာမှဖြစ်လာမှာတော့မဟုတ်သေးဘူး။ဒါပေမဲ့သင်ခြင်းကအခြေခံဖြစ်တယ်။နားလည်ပြီးလက်တွေ့အကိုအသက်တာမှာဘုရားရဲ့မီးကတက်ရောက်လာဖို့မီးနိုင်ဗပတီဇန်ခံဖို့တကယ်တောင်းမှာကျွန်တော်တကယ်အာမခံတယ်။တကယ်ကိုစာငတ်တဲ့လူတွေအတွက်ကအသက်တာလုံးဝပြောင်းလဲလိမ့်မယ်။နောက်ပြီးသင်္ကန်းစာ14ကဖရာရဲ့ဘုံတော်ဆိုတာဘာလဲလို့ကျွန်တော်တို့သင်တယ်အခုကျွန်တော်သင်မှာသင်္ကန်းစာ15ကိုကျွန်တော်သင်မယ်သင်္ကန်းစာ15ကကောင်းကင်ရန်ထောက်ပံ့ခြင်းဆိုတော့ကောင်းကင်ရန်ကျွန်တော်တို့ထောက်ပံ့ခြင်းအကြောင်းသင်မှာဆိုတော့သင်္ကန်းနောက်တစ်ပတ်စနေနေ့ကစပြီးကျွန်တော်ကလွတ်မြောက်ခြင်းအကြောင်းစတင်တော့မယ်လွတ်မြောက်ခြင်းအကြောင်းသင်္ကန်းစာ10ခုပေါ့ဆိုတော့အဲ့ဒီအချိန်မှာအရင်ဘုံတော်ဟာပြန်နားထောင်ခြင်းနဲ့လူကနားထောင်လို့ရတယ်လွတ်မြောက်ခြင်းနဲ့ဆက်တက်လို့ရတယ်နောက်ဂျားထဲမှာရက်အားရင်တနင်္လာရောအင်္ဂါရောအဲ့လိုမျိုးပေါ့နော်ဂျားရက်ကလေးတွေမှာတပတ်ကို3ရက်ဖြစ်ဖြစ်4ရက်လောက်ဖြစ်ဖြစ်ဒီအခြေခံ foundation course ကိုကျွန်တော်ဆက်သွယ်ပြီးတော့မှ Facebook ကနေပေးပေးသွားမယ် Facebook group လေးတခုလုပ်ပြီးတော့မှအဲ့မှာကျွန်တော်တို့အားလုံး comment အနေနဲ့ interaction လုပ်မယ်ဒီလို live program တော့မလုပ်ဘူးလိုအပ်မှလုပ်မယ်ဒါပေမဲ့ဒီတပတ်မလုပ်သေးဘူးအဲ့ဒါကျွန်တော်တာချီလေးပြောင်းပြီးမှလုပ်မှာကျွန်တော်တာချီလေးကိုလာကုန်ဝင်ပြောင်းမှာဟိုမှာအမတ်လလောက်ကျွန်တော်ပြန်ရောက်မယ်ဆိုတော့ဖခင်ရဲ့မြစ်တာတော်နဲ့လူတွေကိုထိတွေ့ဖို့လိုတယ်ကျွန်တော်မျိုးဆက်တွေကိုနော်မူရစေတုံးတဲ့လူတွေလည်းတော်တော်လေးများတယ်မူရစေအရများတယ်နော်တာချီလေးမှာတိတ်မကြသေးခင်ကတိရတိုင်းပဲဒီစိတ်ကြွဆေးပြား19တန်းကျော်ဖမ်းမိတယ်ဆိုတော့ဒါကျွန်တော်တကယ်ဝမ်းသာပါတယ်ဆိုတော့ဒါပေမဲ့အဲ့ထက်အများကြီးဖြည့်ရှင်းရမယ်ကျွန်တော်တို့နိုင်ငံကလေအခုကျွန်တော်တို့နိုင်ငံမှာပြဿနာတွေမြေလှမ်းနေပြီနောက်လူငယ်တဲ့ရက်တရားလဲလွတ်တော်မှာဆွေးနွေးတဲ့ကိစ္စဆိုတော့ဒီဘန်ဂါလီနဲ့ဒီရခိုင်လူမျိုးတွေကိစ္စမောင်တော်တို့ဘူးတိတောင်တို့ကိစ္စမှာဆိုတော့ဟိုဘက်ကဘန်ဂါလီလူမျိုးတွေရဲ့သူတို့အိမ်ခြေထောင်နဲ့ခြေကြမှာတိုင်းရင်းသားအိမ်က10ခန်းလောက်ပဲရှိရ100တောင်မပြည့်ဘူးဆိုတော့အမှဘယ်လိုလုပ်အစိုးရအကာအကွယ်ပေးမလဲပေါ့ဒီຢာတွေကိုလွတ်တော်မှာတင်သွင်းပြီးတော့မှာအကျေးဇူးတော်ပဲကျွန်တော်တကယ်ဆုတောင်းတယ်ကျွန်တော်စိတ်နှလုံးထဲမှာဒီတင်သွင်းတဲ့ဟာကိုတကယ်ဆွေးနွေးဖို့အခုကဆွေးနွေးဖို့လက်ခံလိုက်ပြီဒါကိုလောက်ကင်မှုလက်ခံလိုက်ပြီပေါ့နော်ကျွန်တော်ဆက်ပြီးဆူတော့ရမယ်ကျွန်တော်တို့နိုင်ငံမှာပြည်ပြင်ပြောင်းလဲမှုတွေဖြစ်လာဖို့ကျွန်တော်တို့ရဲ့အပြစ်မဲ့တဲ့သွေးအပြစ်မဲ့တဲ့သူတွေရဲ့သွေးတွေလုံးဝမြေကိုမကြဖို့ကျွန်တော်တို့တကယ်ဆူတောင်းရမယ်ဒီနိုင်ငံမှာတယောက်ချင်းစီရဲ့သွေးကတန်ဖိုးရှိတယ်ဘယ်လူမျိုးပဲဖြစ်ဖြစ်ဘယ်ယုံကြည်ချက်ပဲရှိရှိလူတိုင်းရဲ့အသွေးကတန်ဖိုးရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဖခင်ရဲ့မေတ္တာနဲ့တကယ်ကျွန်တော်တို့ဆူတောင်းပေးရမယ်နော်မျိုးလူမျိုးတွေမအစားပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားလူမျိုးတွေအသီးသီးတွေကျွန်တော်တို့တကယ်ဆူတောင်းရမယ်အချိန်ကာလပဲဒီနေရာတွေအားလုံးမှာဖျားရှင်ရဲ့အဖြေတွေကျွန်တော်တို့ရလာဖို့နော်မြန်မာနိုင်ငံမှာရှိတဲ့ဒီစိတ်ဝမ်းကွဲမှုတွေနောက်ပြီးရင်အမျိုးသားယဉ်ကျေးမစေးနိုင်တဲ့ဟာတွေကျွန်တော်ယုံကြည်တဲ့အမျိုးသားယဉ်ကျေးစေးရဖြစ်လာရလိမ့်မယ်ကျွန်တော်တို့မျိုးဆက်မှာဒါပေမဲ့ဒီတိုင်းထိုင်နေုံနဲ့မဖြစ်လာအောင်ကျွန်တော်တို့ဒီဇိုင်းမမတ်ကျွန်တော်တို့တကယ်ဆူတောင်းရမယ်အမိန့်ကြီးညာရမယ်နှုတ်ကပတ်တော်နဲ့ကျွန်တော်တို့ကိုယ်တိုင်လှုပ်ဆောင်အောင်မယ်ကျွန်တော်တို့ကိုယ်တိုင်ကခွင့်လွှတ်ခြင်းနဲ့ကျွန်တော်တို့ဖြေလွတ်ပေးရမယ်မချီနှောင်ရအောင်ခွင့်လွှတ်ခြင်းနဲ့ကျွန်တော်တို့ဖြေလွတ်ရမယ်ခရစ်တော်ကရန်သူတော်ချစ်ပါလို့ကျွန်တော်တို့ပြောတာလေအဲမလို့အိမ်မြတ်တာတော်ကကျွန်တော်နှလုံးသားကိုလွှမ်းမိုးသားဖို့ကျွန်တော်တို့တောင်းလျှောက်ရမယ်ကျွန်တော်တို့လက်ထက်မှာဆိုလို့ရှိရင်ဒီအရောအမျိုးသားယဉ်ကျေးစီကိုကျွန်တော်တို့မျိုးဆက်လက်ထက်မှာရဖို့အဲဒါမှကျွန်တော်တို့နောက်မျိုးဆက်အတွက်မြန်မာနိုင်ငံမြေမှာကျွန်တော်တို့ထားရမှာပေါ့ဟုတ်ရမလားကျွန်တော်တို့မျိုးဆက်လက်ထက်မှာမကင်တွင်နိုင်လို့ရှိရင်နောက်ဆိုမြန်မာနိုင်ငံမှာအကြမ်းဖက်မှုတွေအင်မတန်များတယ်နော်နိုင်ငံကြီးဖြစ်လာလို့နိုင်ငံမျိုးဖြစ်လာနိုင်ငံကြီးမငြိမ်မသက်ဖြစ်တဲ့နိုင်ငံမျိုးဖြစ်ရင်ကိုယ်သားသမီးတွေကိုဘယ်လိုလုပ်ကျွန်တော်အရှိအဟိုးစိတ်ချဆိုတော့အဖဖျားကိုရောကိုကျေးဇူးတင်တယ်ဒီညမှာကိုရောဘုန်းတော်နဲ့ကျွန်တော်တို့လွှမ်းမိုးပါကိုရောကောင်းကင်ထောက်ပံ့မှုအကြောင်းကျွန်တော်တို့သိစေပါကို
တော့ကျွန်တော်တို့ဒီနေ့ရက်ကာလမှာအသက်ရှင်နေတဲ့အချိန်မှာအရေးကြီးစွာအသက်ရှင်သောသူများကိုတော့ရွေးချယ်ထားသောသူများဖြစ်ကြောင်းကျွန်တော်တို့သိစေပါကျွန်တော်တို့ဒီအမှုမဲ့အမတ်မဲ့အသက်မရှင်မဲ့နဲ့ကိုတော့ရဲ့ရွေးကောက်မှုခေါ်တော်မူခြင်းအတန်အောင်သိပြီးတော့အသက်ရှင်သောသူများဖြစ်စေပါလက်တော်ထဲမှာစက္ကန့်အနည်းနဲ့သခင်ရှင်နာမနဲ့ဆုတောင်းနေပါဗျာရှင်အရင်ဆုံးကျွန်တော်ပြောချင်တာဘာလဲဆိုတော့ဒီထဲမှာထိုင်နေတဲ့အခုလူတိုင်းကိုဘုရားရှင်ကခေါ်လာတဲ့တာဝန်ရှိတယ်ပစ္စည်းတစ်ခုလောက်လိုက်လို့ရှိရင်အခု Steve Jobs ကကျွန်တော်တို့ဒီမှာ iPhone ကိုထွင်တဲ့ကိစ္စမှာ तू ဘာအတွက်လဲ तू စပြီးတော့မှ तू ထွင်တဲ့အချိန်မှာ तू ဘာဖြစ်ချင်တာလဲဆိုလို့ရှိရင် तू သုံးမျိုးကိုပေါင်းချင်တာเนาะ music တွေဘာတွေနားထောင်တဲ့ဟာနဲ့ iPod နဲ့နောက်ပြီး phone ဆက်ပြီးဆက်သွယ်လို့ရတဲ့ phone နဲ့နောက်ပြီး internet သုံးလို့ရတဲ့စနစ်ပေါ့ဒီ internet စနစ် computer internet စနစ်နဲ့အဲ့သုံးမျိုးကိုပေါင်းပြီးတော့မှဒီလို iPhone ဖြစ်လာဖို့ तू စပြီးတော့မှထွင်တာအဲ့မှာ iPhone number 3ကိုစမိတ်ဆက်တဲ့ video တနားရီကျော်လောက်ကြာတယ်အဲ့ဒါကို YouTube မှာရှိသေးတယ်စိတ်ဝင်စားရင်ပြန်ကြည့်ကြည့်အဲ့ကတော့အဲ့ရမျိုးဆိုတာဘယ်သူစီမံမှမရှိဘူးဆိုတော့ iPod လဲစပေါ်လာ iPod ဆိုတာဘာလို့ခေါ်မလဲဒီလိုဆက်ကလေးနဲ့နော်စနားထောင်းနဲ့ MP3 တွေပါရင်နားထောင်းနဲ့နောက်ပိုင်းမှာ iPod ပေါ်လာတော့အရင်တော့ကဒီဓာတ်ပြားတွေ Sony Walkman တွေနော် Walkman တွေအဲ့ဒါတွေလူတွေကမသုံးတော့ဘူးကက်ဆက်တိတ်ခွေဆိုလုံးဝမသုံးတော့ဘူးအဲ့တော့အရင်ပြည့်ပြင်ပြောင်းလဲမှုဖြစ်တာနောက်ဆုံးတော့အဲ့ဒါဘာဆိုအဲ့ဒါနဲ့ဖုန်းနဲ့ခေါ်လို့ရတယ်နောက်တစ်ကဘာလုံးကိုဒီမှာလက်ညိုးနဲ့ချိတ်ဆက်လို့ရတယ်ဆိုတော့အိုအင်တာနက်ဆိုင်တွေသွားပြီးတော့မှအီးမေးလ်ဆက်ဆရာမလို့တော့ကွန်ပျူတာစီမှာထိုင်လို့ထိုင်ဆရာမလို့တော့ကဘာပေါ်မှာဘာဖြစ်နေလဲဆိုတာဒီလိုလက်ညိုးနဲ့သိလို့ရတဲ့စနစ်ကိုသူစထွင်တော့လူတွေကတခါမှအဲ့ဒါမတွေ့ဘူးမတွေ့ဘူးတော့ကအန်အော်ပြီးတော့မှနားထောင်ကြတယ်ကဘာပေါ်မှာပထမအဦးဆုံးပဲဆိုတော့ဒါကို तू ကစလောက်လာတာ तू ကြပြီ तू စိတ်ထဲမှာ तू တရေတဲရတာ तू ကြပြီဆိုတော့အဲ့ဒါကို तू ဘာအတွက်လောက်လဲဆိုတော့ तू သိတယ်ဒီနေ့အဲ့လိုပဲဖန်ဆင်းရှင်ဘုရားရှင်ကဒီစัจ java လောက်ကိုဖန်ဆင်းတာအင်မတန်မှနဲ့နေတယ်ကျွန်တော်တို့ကဘာနေ ਉ ပတ်တာနေ ਉ ပတ်တဲ့နေရာတလက်မလည်းပို့နီးသွားလို့မရအောင်တလက်မလေးနော်ဒီပတ်လန်းကလေတလက်မဆိုတော့ဘယ်လောက်မှမရှိဘူးအဲ့လောက်လေးပို့နီးသွားရင်ကဘာမီးလောင်သွားနိုင်တယ်တလက်မလောက်ပို့ဝေးသွားရင်ကဘာတစ်ခုလုံးကအေးခဲသွားနိုင်တယ်ဆိုတော့အဲ့လောက်မှတကယ်ဖျားရှံမျှကြီးမှသူကထားရပြီးတော့ပတ်လန်းအပတ်စေတယ်ဒီကျွန်တော်တို့စัจ java လောက်ကိုလေ့လာလေးလေးတကယ်အံ့ဖွယ်ပဲနောက်ကျွန်တော်တို့ရဲ့အတ္တတာနော်ကျွန်တော်တို့ရဲ့ဒီခန္ဓာလူခန္ဓာကိုယ်ရဲ့တိဆောက်ပုံဟယ်လိုကြားလားမိုက်ခုကြားလားကြားအတန်ပြတ်သွားလားကြားလားကျွန်တော်ကြားရတယ်အမအတန်ပြတ်သွားလားမပြတ်သွားဘူးเนาะရုပ်ကတစ်ချက်ချက်ဒီလိုငြိမ်ငြိမ်သွားလို့ဆိုတော့ကျွန်တော်ဆက်ပြီးပြောပြမယ်ကျွန်တော်တို့လူခန္ဓာကိုယ်ရဲ့တိဆောက်ပုံလေအားလုံးကတကယ်အံ့ဖွယ်ရပဲသွေးလေပတ်တဲ့ဟာတွေနှလုံးလေပတ်တာတွေဒီနှလုံးကခုန်နေတာပဲညှင့်နေတာ तू ဘယ်တော့မှ तू မနာဘူးကျွန်တော်တို့အိတ်တယ်ဒီနှလုံးကညှင့်နေတာပဲကျွန်တော်တို့အုံနောက်ကလည်း तू က तू အလုံးလုံးနေတာပဲ तू system တွေ तू ပြောင်းပြီးတော့မှဒီခန္ဓာကိုယ်ကလည်းတကယ်အံ့ဖွယ်ရပဲဒါပေမဲ့ဒီဟာကိုဒီခန္ဓာကိုယ်ဖန်ဆင်းတဲ့ဘုရားရှင်နော်စัจ java လာကိုဖန်ဆင်းစัจ java လာရည်ရွယ်ချက်ရှိတယ်။နောက်ကျွန်တော်တို့အတ္တတာကျွန်တော်တို့ကဒီခန္ဓာကိုယ်ပဲဖန်ဆင်းလာတာမဟုတ်ဘူး။ကျွန်တော်ကစိတ်ယုတ်မဟုတ်ဘူး။ကျွန်တော်တို့မှာပါရှိလဲဆိုခံစားတတ်တဲ့စိတ်ကအရန်ရှိတာ။အရန်ကိုချစ်တတ်တယ်အရန်ကိုဝမ်းနေတတ်တယ်ခံစားချက်ရှိတယ်။ဆိုတော့ခံစားချက်မရှိဘူးမထင်ပါနဲ့။နောက်ကျွန်တော်မာတိကုရာခံစားချက်မရှိဘူးလို့အရန်ထင်တာ။ဆိုတော့ကျွန်တော်တို့ကတကယ်ကိုခံစားချက်ရှိတဲ့အရာကိုဘုရားရှင်ကပေးရတယ်ကျွန်တော်တို့လူကိုလူသားဆိုတာအရန်အံ့ဩဖို့ကောင်းတယ်အခုမွေးနေ့တွေမှာကျွန်တော်ကျေးဇူးတော်ချီးမွမ်းတယ်ဒီ28ရက်နေ့မှာကျေးဇူးတော်ကြောင့်အဲ့ဒါမဝါရဲ့အသားလေးပေါ့နော်ဂီဒီယန်မွေးနေ့မှာကျွန်တော်နှုတ်ကပတ်တော်ဝင်ငှမယ်ကျွန်တော်အရန်မဲ့စိတ်လှုပ်ရှားတယ်ဆိုတော့ဒီကလေးကမျက်စိရှိမှပဲကြီးလာတာအဲသောမတ်တို့အဲ့ဂီဒီယန်တို့သူတို့ငငယ်တော့ဓာတ်ပုံလေးတွေဒီပေါက်ဆလေးတွေကပုံလေးတွေမတက်ရက်ခါစားပုံလေးကြီးကျွန်တော်မျက်ရည်ကျတယ်ဆိုတော့ဒီကလေးတွေကတကယ်ဘလို့ဖြစ်လာမလဲဘသူကသိမလဲเนาะသူတို့ပဲမဟုတ်ဘူးကဘာပေါ်မှာကလေးတွေအများကြီးရှိတယ်ဆိုတော့ကဘာအကျန်းဖတ်တဲ့ကလေးတွေလည်းအများကြီးပေါ်လာသလိုကဘာအကျိုးပြုတဲ့သူတွေလည်းအများကြီးပေါ်လာတယ် Mother Teresa တို့လိုလူတွေပေါ်လာသလိုဟစ်တလာတို့လိုလူတွေလည်းပေါ်လာတယ်ဆိုတော့ကဘာမှာတကယ်အရေးအချင်းရှိတဲ့တက်ကြွတဲ့သူတွေလည်းပေါ်လာသလိုအမျိုးမျိုးပဲတကယ်ခံစားတတ်တဲ့အမှုပညာတွေလည်းအများကြီးပေါ်လာတယ်ဆိုတော့ကျွန်တော်တို့ကလေးတွေရဲ့ဒီအနာဂတ်ကတအားအရေးကြီးတယ်ဆိုတော့အဲ့ဒါမလို့ဒီလိုမျိုးပေါ့เนาะလူကိုဖန်ဆင်းတဲ့ဘုရားရှင်ကအကြောင်းမဲ့မဖန်ဆင်းတာကိုကျွန်တော်တို့လူက iPhone ထက်အများကြီးတန်ဖိုးရှိတယ်။ဆိုတော့ကျွန်တော်တို့ဖန်ဆင်းတာကဘုရားရွေချက်ရှိတယ်။ဒီအခန်းထဲမှာထိုင်နေတဲ့လူတိုင်းအတွက်ကတကယ်ကိုကြီးမားတဲ့ရွေချက်ရှိလို့ရှိတယ်။ကျွန်တော်ကအဲ့ဒါကိုမသိတာပြဿနာဖြစ်တာ။ဆိုတော့ဟယ်လိုလက်ပြနေတာလား။ဟဲ့လား။အော်မဟုတ်အာမင်ပြောတာခွန်အားရလို့ဟုတ်တယ်။ line မကြောက်ဘူးထင်လို့လက်ပြရတယ်။ရတယ်လက်ပြလို့ရပါ။ဆိုတော့ကျွန်တော်တို့အတွက်အကျံစီအများကြီးရှိတယ်ဘုရားရှင်က။ဆိုတော့ဒီအကျံစီတွေကိုနားလည်ဖို့သမုတ်တရားသဲလုံးထက်မကများပြရတယ်ဆာလန်ဆရာအဲ့ဒါသွားတွေ့တယ်ဖះရှင်ရတဲ့စာအုပ်မှာရေးမှတ်ထားတယ်တူအဲ့စာအုပ်ကိုသွားတွေ့တယ်ဆာလန်ဆရာ
နီးရကာလာတွေကျွန်တော်တို့နီးရကာလာတွေကိုဖျားရှံရေးမှတ်ထားတယ်ကျွန်တော်တို့အတွက်အကြံစီရသမုတ်တရားသေးလုံးထပ်အပြတ်များတယ်เนาะတီဟာဝင်းအတွက်ဖျားရဲ့အကြံစီရသမုတ်တရားသေးလုံးထပ်အမြမကများတယ်ဆိုတော့ဒီဟာတွေကိုကျွန်တော်တို့ကသိရမယ်နောက်မှာဆိုင်လန့်အတွက်နောက်မှာဆိုင်လန့်ရဲ့သားလေးအတွက်ကျွန်တော်ကကလေးနဲ့ပတ်သက်အမြင်တော်တော်လေးရှိတာနောက်မှာဆိုင်လန့်ရဲ့သားလေးအတွက်နောက်ကိုဘောမှလည်းသားရှိတယ်ဒီမှာသားသမီးရှိတဲ့သူတွေနောက်မှာချဘိုးမှလည်းသားရှိတယ်သားတွေရဲ့ဒီမှာဆိုတော့သားသမီးရှိတဲ့သူတွေကျွန်တော်တို့တော့အသိမကြခင်ထဲမှာဒီမှာအိမ်အောင်ပြုမဲ့လူတွေလည်းရှိတယ်ဒီမှာထိုင်နေတဲ့သူတွေလည်းမှာနောက်ဆိုကျွန်တော်တို့ကဖျားရှင်ပြီးတဲ့စုကျေးစုကိုကျွန်တော်တို့ byte ထဲမှာကိုယ်ဝန်ဆောင်တော့မှာကျွန်တော်တို့ byte ထဲမှာအသက်ရှင်ပြီးတော့မှသွားလာပြီးတော့မှလှုပ်နေတော့မှာဒါဖျားရှင်ပြီးတဲ့အကြီးဆုံးသောစုလက်တစ်ခုနော်အဲ့ဒါဒီမှာအမျိုးသမီးတွေကိုအထူးသဖြင့်ပြောတာပါကျွန်တော်တို့အမျိုးသားတွေကတော့စိတ်နှလုံးထဲမှာသတိတည်တာပေါ့ကျွန်တော်တို့အားလုံးယုံကန်နဲ့လှုပ်ရှားတဲ့ကိုယ်သားသမီးတွေအတွက်တိုက်ပွဲဝင်တယ်မိဘတော်မှသားသမီးကိုဘဝကောင်းဖို့ဖြစ်စေချင်တာကျွန်တော်တို့ကောင်းမွန်ပုံအဖားရဲ့အကျင့်စရာအင်မတန်များပြားလုံးအားကြီးတယ်တကယ်ကိုကြီးမားတယ်တကယ်ကိုနတ်ရှိုင်းတယ်တကယ်ကိုများပြတယ်အမလို့အဲ့အေဂျင်စီကိုကျွန်တော်တို့ကတီးဖို့ရန်အတွက်ဘာလုပ်ရမလဲဆိုတော့ဖះနဲ့ဆက်သွဲရမယ်လူရဲ့အကြီးဆုံးအမားကဘာလဲဆိုတော့ဖះနဲ့မဆက်သွဲခြင်းပဲအဲ့ဒါအကြီးဆုံးအမားပဲတကယ်အကြီးတကအကြီးဆုံးအမားဖះနဲ့မဆက်သွဲခြင်းပဲဒီထဲမှာတချို့ဘာသာဝင်တွေရှိမယ်ကျွန်တော်နားလေတယ်ဘလို့ပဲဖြစ်ဖြစ်ပါကျွန်တော်ပြောမယ်နော်တကယ်ဖန်ဆင်းရှင်ဖះရှင်ကကျွန်တော်တို့ဘာအတွက်ဖန်ဆင်းထားတယ်လဲဆိုတော့ဒီဖះရှင်နဲ့ထာဝရဖះနဲ့ကျွန်တော်တို့ဆက်သွဲဖို့ကအင်မတန်အရေးကြီးတယ်ကျွန်တော်တို့ဘာကြောင့်ဒီလောကမှာလူလာဖြစ်တယ်လဲအောင်မြင်မှုပဲမဟုတ်ဘူးငွေရှာဖို့ပဲမဟုတ်ဘူးပတ်စံတွေရှာပြီးနောက်သားသမီးတွေမွေးပြီးကြည်သွားပြီးသားသမီးတွေကိုကောင်းကျိုးလုပ်တယ်ဒီလောကအတွက်ကောင်းကျိုးတစ်ခုလုပ်ပြီးတော့ပဲတည်သွားဖို့မဟုတ်ဘူးဘဝရအဲ့ဒါဟာနေမှာလူဖြစ်လာပြီးဒါစူးစမ်းရုံးခံရတယ်လို့ကျွန်တော်ကဝတ်ကြွေးတစ်ခုခုလာဆက်ရတယ်လို့ခံစားလိမ့်မယ်တကယ်တော့လူဖြစ်လာခြင်းဆိုတာဒီအသက်ရှင်ခြင်းဆိုတာအင်မတန်မုံမြတ်တဲ့စုကျေးစုတစ်ခုပဲထာဝရဘုရားပေးတဲ့အရာဆိုတော့ဒီအရာကြီးကအင်မတန်နဲ့နဲတဲ့เนาะနမိတ်လက္ခဏာပဲနေ့တိုင်းမှာနမိတ်လက္ခဏာတွေကလေဝီချဲရလူတွေထားလျှောက်တော့မှာမဟုတ်ပန်းနေပွင့်နေတိုင်းကနမိတ်လက္ခဏာပဲကျွန်တော်တို့နောက်ကျွန်တော်တို့ဒီမှာအမျိုးသမီးဆေးရုံနေဆေးရုံနေမှာကလေးတွေမွေးနေတိုင်းဒါနမိတ်လက္ခဏာပဲဆိုတော့တကယ်ကိုလူသားလူယောက်ျားရဲ့မျိုးစင်နဲ့လူမိန်းမရဲ့မျိုးစင်နဲ့ပေါင်းပြီးတော့မှအမိရဲ့မျိုးသမီးရဲ့ဝမ်းထဲမှာဒရီတဲလာပြီးအဲ့ဒီဒီလိုဒရီတဲလာတဲ့အသားလုံးနဲ့ကိုဖန်ဆင်းရှင်ဘုရားရှင်ကနန်ဝိညာဉ်မှုတ်သွင်းတဲ့ကိစ္စလူတယောက်ရဲ့ခံစားချက်တွေလူတယောက်ရဲ့ဒီအနာဂတ်တွေအလုံးစုံမှုတ်သွင်းတဲ့ကိစ္စအင်မတန်မှတန်ဖိုးရှိတဲ့နည်းနည်းတဲ့အရာတစ်ခုပဲ။မတယောက်ကတက်လာပြီနော်။အာဟောဟာဒန်နီလိုဆမ်မီလိုအဖွဲ့ဆိုတော့အတန်ကို silent လုပ်ထားလိုက်မယ်။ဟုတ်ပြီရပြီ။ဝမ်းသာတယ်မတက်ပြီနဲ့လည်းတွေ့ရတယ်။ကျွန်တော်တို့ရဲ့အကြံစီကျွန်တော်တို့အတွက်ဘုရားရဲ့အကြံစီကအင်မတန်ကောင်းတာ။အဲ့ဒါမို့လို့ပြောချင်တာပါဆိုတော့ဘုရားနဲ့ဆက်သွယ်ရမယ်။ဖះနဲ့ဆက်သွယ်ခြင်းဖះကိုကိုးကွယ်ခြင်းလို့ခေါ်တယ်ကိုးကွယ်တဲ့လူရှိသမျှနံဝိညာဉ်နဲ့တစ္ဆာနဲ့ကိုးကွယ်ရတယ်နံဝိညာဉ်နဲ့ကိုးကွယ်ရတယ်ဘာသာရေးနဲ့ကိုးကွယ်ရတယ်လို့မပြောဘူးကျွန်တော်ပြောတာတချို့တွေကမှားတာပါလဲဆိုတော့ဘာသာရေးနဲ့သွားလို့တာကျွန်တော်ပြောမယ်နော်ဖះเจ้าမှာပန်းထိုးတယ်ဆိုတာမမှားဘူးဒါဖះကိုဂုံပြူတာပဲသူကကိုဂျူသေးမှုကိုပြတာလောကမှာအရေးကြီးတန်ဖိုးရှိတဲ့လူလာရင်တော့မှကျွန်တော်တို့ပန်းထိုးတာပဲပန်းနေထွန်းလို့ရတယ်ဖះနိုင်နေထွန်းလို့ရတယ်တချို့ဖះเจ้าနေဆိုဖះနိုင်နေထွန်းတယ်ပန်းနေထွန်းတယ်တော့ကျွန်တော်တို့ကအမျိုးမျိုးဓမ္မဟောင်းကာလမှာလည်းအဲ့အတိုင်းပဲစီမိခုံတွေထွန်းရတယ်စီမိခုံထွန်းရတယ်ရှေ့တော်မုံထားရတယ်နောက်ပြီးလို့ရှိရင်နန္တာပေါင်းပူဇော်ရတယ်ဆိုတော့ဒီအရာတွေအားလုံးကဘာလို့ဆိုဘုရားရှင်ချိန်ဝတ်တဲ့အရာကိုကျွန်တော်တို့ကဒါပြင်ဆင်ခြင်းတွေဒါပေမဲ့အဲ့ဒါတွေကဘုရားနဲ့ဆက်သွယ်စီတာမဟုတ်ဘူးကျွန်တော်ပြောတာသိမယ်ထင်နော်အဲ့ဒီအားလုံးကဥမာကျွန်တော်နမူနာပြောပြမယ်ကျွန်တော်အိမ်ုံလာမယ်နော်နိုင်ငံတော်အကြီးကဲတယောက်လာမယ်ကျွန်တော်အကောင်းဆုံးပြင်ဆင်မယ်အကောင်းဆုံးသူ့ကိုဂုဏ်ပြုခြင်းလို့အကောင်းဆုံးပြင်ဆင်တယ်ဒါသူနဲ့ဆက်သွယ်တာမဟုတ်ဘူးအဲ့လိုပြောလို့အဲ့ဒါမလုပ်အောင်လို့မပြောဘူးနော်အဲ့ဒါဒီအားလုံးကလူအပ်တာမှနေအဓိကအရေးကြီးတာအဲ့လူနဲ့ကိုကတိကျွမ်းသွားဖို့ပဲကိုကိုတိကျင်တယ်ဆိုတဲ့နေရာမှာကိုကတိကျွမ်းသွားဖို့ပဲကိုစကားပြောတယ်ဒေါက်တာဂျော့ချ်နိုင်ငံပေါင်း69နိုင်ငံရဲ့သာသနာခေါင်းဆောင်ဆရာကြီးတကယ်မြန်မာနိုင်ငံကိုလာမယ်ဆိုတော့ကျွန်တော်ကဒေါက်တာနန်စီနဲ့ပဲသိတယ်ကျွန်တော်ရဲ့ college ရဲ့ dean ဆိုတော့ဒေါက်တာနန်စီကထမင်းစားတဲ့အချိန်တိုင်းမှာဒေါက်တာဂျော့ချ်နားမှာကျွန်တော်ကိုထိုင်ခိုင်းတယ်ဘာလို့လဲဆိုတော့ဒေါက်တာဂျော့ချ်နဲ့ကျွန်တော်ကိုယဉ်ကြီးစေချင်တယ်စကားပြောစေချင်တယ်ကျွန်တော်တို့တိကျွမ်းခြင်းဆိုတာအဲ့လိုပဲဒီအပြင်းမဲ့ဘာသာရေးဓလိထုံနှန်းတွေကိုကျွန်တော်ဘာမှမပြောချင်ဘူးเนาะဒီအရာတွေကဒါတွေကောင်းတဲ့အရာတွေပဲဒါတွေကမကောင်းတဲ့ဟာမှမဟုတ်တာလူအသက်သွားတတ်နေတာမဟုတ်ဘူးဆိုတော့ဖះเจ้าတက်တယ်ဒီမှာတနင်းဂရီနေဖះเจ้าတက်တယ်လူတွေကောင်းတယ်ဖွဲရောမင်္ဂလာယူတယ်ကောင်းတယ်ဒီအရာတွေအားလုံးကကောင်းတဲ့အရာတွေပဲအရေးကြီးဆုံးကကိုယ်တိုင်ကိုကြเนาะဖះနဲ့တကယ်ဆက်သွယ်ခြင်းကအင်မတန်အရေးကြီးတယ်ဆိုတာကျွန်တော်နားလည်လာဘူးပဲကျွန်တော်တို့ကဒီနေ့အင်မတန်အလုံးရှုပ်တဲ့ခေတ်ကာလမှာအသက်ရှင်တယ်မနက်မိုးလင်းလာတာနဲ့အာမတိကူရောဘလို့မနက်မိုးလင်းလဲတော့ကျွန်တော်တို့မပြောတတ်ပါဘူးเนาะတချို့တတော်များများတော့မနက်မိုးလင်းလာနေအဲ့ရဘေးနာဖုန်းကိုဆွဲယူပြီးအင်တာနက်ကိုစဖွင့်လိုက်ဆိုတော့ဆက်သွယ်ရစရာတွေအများကြီးရှိတယ်ဆိုတော့ကိုယ်ပုံ
ကိုပေါ်ဘသူတွေဘာတွေ comment ပေးလဲဘသူတွေ email ရေးရလဲပြောချင်တာကျွန်တော်အလုံးရှုပ်တာနေစတာကိုပြောပြတာပါအရင်ခေတ်တုန်းကဆိုရင်ကျွန်တော်တို့ကဟိုစာလိုက်တက်တာဘုံထဲမှာမနဲ့မိုးလင်းလာတာနဲ့ကို့အိမ်ရှိမှရှိတဲ့ဘသူကငါအိမ်ကိုစာပို့ရလဲဆိုပြီးတော့မှသွားထွက်မရှာဘူးမလားဒီနေ့ခေတ်မှာဆက်သွယ်ရတာအရန်လွယ်လာတော့ဘသူက message တွေပို့ရလဲဘသူက notification တော့ဘသူ comment တွေလုပ်ထားလဲဆိုတော့ဘသူ email ပို့ရလဲဒါတွေကိုစပြီးတော့မှကြည့်ပြီးအင်မတန်အလုံးရှုပ်တဲ့ကာလမှာကျွန်တော်အသက်ရှင်တယ်အရင်ခေတ်တုန်းကပြဿနာအဆက်အသွယ်အရန်ပြတ်တဲ့ပြဿနာကျွန်တော်တို့မိတ်ဆွေကောင်လေးဆိုသူ့အဖေကမလေးရှားမှာသွားအလုပ်လုပ်တာအင်ဒိုနီးရှားလို့သမားတွေကသူ့အဖေကိုတပ်ပလိုက်တယ်ရံဖြစ်တော့သူ့အဖေပဲမဟုတ်မြန်မာလူမျိုး9ယောက်သေသွားတယ်ဒါဟိုးလူငယ်တဲ့နှစ်ပေါင်းများစွာလူငယ်တဲ့နှစ်ပေါင်း20လောက်ကဆိုတော့သူ့အမေကမသိဘူးသူ့ယောက်ျားသေသွားတာအဆက်အသွယ်ပြတ်တာပဲသိတယ်။နောက်5လလောက်မှသိတယ်။အရင်ခေတ်တုန်းကပြဿနာကဘာလဲဆိုတော့အဆက်အသွယ်မရလွန်းတဲ့ပြဿနာကျွန်တော်တို့ကြုံရတယ်။ဒီနေ့ခေတ်မှာအဆက်အသွယ်ကအရန်ကိုရလွန်းနေတာအဲ့ဒါလည်းပြဿနာတစ်ခုဖြစ်လာတယ်။ဆိုတော့အပြင်အဆက်အသွယ်တွေတအားရလွန်းတဲ့အချိန်မှာကျွန်တော်တို့ကအနန္တတကိုးရှင်နဲ့ကျွန်တော်တို့မဆက်သွယ်နိုင်တော့ဘူး။ဖះရှာနံဝင်းနေတယ်ကျွန်တော်တို့ဆက်သွယ်စေချင်တယ်အဲ့ဒါမလို့ကိုဖုန်းလေးကိုပိတ်ထားဖို့အခန်းလေးပိတ်ထားဖို့သားသမီးအရေးတွေเนาะဒီမှာဖះကိုအချိန်ပေးနိုင်ပါတယ်ဟုတ်တယ်မလားเนาะသားသမီးအများကြီးမွေးတဲ့လူတွေတောင်မှအချိန်ပေးနိုင်သေးတာပဲကျွန်တော်တို့ဘာလို့ကလေး2ယောက်3ယောက်မွေးတာပြီးဘာလို့ဖះကိုအချိန်မပေးနိုင်အောင်ဆိုတော့အဲ့ဒါမလို့ကျွန်တော်တို့ဖះကိုအချိန်ပေးရမယ်လို့ကျွန်တော်ယုံကြည်တာပေါ့เนาะကျွန်တော်ကိုကျွန်တော်လည်းပြောတာပါဒီနေ့ဝေငှားတဲ့အရာမှာကျွန်တော်ကိုကျွန်တော်လည်းကျွန်တော်ကိုကျွန်တော်ပြန်ပြီးတိုက်တွန်းတယ်အမြင်နဲ့ဖះအတွက်တီးတဲ့အချိန်ဖယ်ဖို့မနှစ်ပိုင်းနေမှာနေလေပိုင်းနေမှာအဲ့ဒါပါဆိုအနန္တတကိုးရှင်နဲ့ဆက်သွယ်ခြင်းဆက်သွယ်တိုင်းမှာဘုရားရှင်ကဖွင့်ုံဖွင့်ပြတယ်ကျွန်တော်ပြောပြမယ်နော်လူတယောက်နဲ့စကားပြောရင်နိုင်ငံရေးကိုတကယ်နားလဲတဲ့လူနော်ဒီလိုခံစားချက်နဲ့နိုင်ငံရေးလုပ်တဲ့လူမပြောဘူးနိုင်ငံရေးကိုတကယ်နားလဲတဲ့လူနဲ့စကားပြောရင်ကျွန်တော်ကနိုင်ငံရေးပညာကိုရတယ်စီးပွားရေးကိုတကယ်နားလဲတဲ့လူနဲ့ပြောရင်စီးပွားရေးပညာကိုရတယ်ဆိုတော့အနန္တတကိုးရှင်နဲ့စကားပြောရင်ကျွန်တော်ကဒီအနန္တတကိုးရှင်စီကနေကျွန်တော်တို့ရအောင်ရတယ်ကျွန်တော်တို့အတ္တရဲ့အနာဂတ်တွေကျွန်တော်တို့အတ္တရဲ့ဖွင့်ပြချက်တွေဒီမြေကြီးရဟာတွေရောက်ရတယ်လူကဖျားအတန်ဘလို့ကြားနိုင်မလဲဆိုတော့အဲ့ကြားနေတဲ့နီးလန်းကကိုးကွယ်ခြင်းပဲဖျားနဲ့ဆက်သွယ်ခြင်းပဲအားမလို့ကျွန်တော်စာအုပ်တအုပ်ထားတယ်ကျွန်တော်အတ္တမှာအများအားကျွန်တော်ဖွင့်ပြမှုရတဲ့ဟာကျွန်တော်ချရည်အကျန်းစာဖတ်ပြီးနားလဲတဲ့ဟာချရည်ရဲ့စာအုပ်ကိုပြောတာမဟုတ်ဘူးနော်ဖျားနဲ့နှစ်ယောက်တည်းတီးတန့်အချိန်ယူတယ်ဝิญဉ္ဇဉ်ကနေဆက်သွယ်တယ်အနန္တတကိုးရှင်ကိုးကွယ်တယ်ဖျားရဲ့လမ်းပြမှုတွေဖျားရဲ့အတန်တွေကြားရင်ကျွန်တော်ကချရည်တယ်အဲ့တော့အရင်ရေးကြည့်အတိတ်ပြပါလေဆိုကောင်းကင်မှာဖျားရှင်ရေးမှတ်တဲ့စာအုပ်ကိုကျွန်တော်မြေကြီးပေါ် download ဆွဲချတယ်လို့ပဲဖျားရဲ့အကြံစီကိုကျွန်တော်နားလည်နိုင်မှုကျွန်တော်တို့အထဲကိုရောက်ဖို့ကျွန်တော် download ဆွဲချတာအပ်လုဒ်ကဒါဆူတောင်းချက်တွေတင်တာဖျားရှင်ကိုတောင်းလျှောက်တဲ့ဟာလေဒါအပေါ်အထက်ရက်ကိုကျွန်တော်တို့တင်တာ upload လုပ်ကျွန်တော်တို့ download လုပ်တော့ဖို့လို့အသက်တာမှာဖျားရှင်လမ်းပြမှုတွေခံယူရမယ်အဲကေဆဆာမဣဒရီလာခေါင်းဆောင်တွေတချို့တွေနဲ့နေဟမီတို့မှာအစဒိုင်ရီလာတို့မှာအစဖျားရှင်လမ်းပြမှုကိုခံယူတယ်လူအရင်တို့အစာတွေရှောင်ရတယ်။ဘာလို့အစာရှောင်လဲဖျားရှင်နဲ့ပူဆက်သွယ်နိုင်မှုအစာရှောင်တာအဲ့ဒါလူကအစာရှောင်နေဆိုတာကျင်ဦးကျင့်စင်နဲ့ကျွန်တော်တို့ကရှောင်တာမဟုတ်ဘူး။လောကအရာတွေကိုပူဖယ်ထားပြီးခန္ဓာကိုယ်ရဲ့တောင်းတမှုတွေအကုန်ဖယ်ထားပြီးအနန္တတကိုးရှင်နဲ့ဆက်သွယ်တာ။ကျွန်တော်အနန္တတကိုးရှင်နဲ့ပူဆက်သွယ်ရမယ်။ကျွန်တော်ဇာတိတွေတအားများလို့နဲ့ဒီနေ့ခင်မှာကျွန်တော်ကိုယ်တိုင်အပါဝင်ပြောတာပါ။ကျွန်တော်တို့ဇာတိတွေအများအမ်းသိရမယ်။ကျွန်တော်တသက်မှာကျွန်တော်ဇာတိတေဖို့ရွေးချယ်တယ်ကို့အလိုအတိုင်းမဖြစ်ပဲနဲ့ဖခင်ရဲ့အလိုတိုင်းဝန်ခံရတယ်တသက်မှာအဲ့ဒါကို့လက်လွတ်တတ်ဖို့တင်ယူရတယ်လောကမှာလက်လွတ်တယ်ဆိုတာကလေစွန့်ပစ်တာကိုပဲပြောတာမဟုတ်ဘူးအနန္တတကိုးရှင်လက်ထဲကိုထည့်တတ်ဖို့ဖခင်လက်ထဲကိုထည့်တယ်ဆိုတာအဲ့ဒါကိုပြောတာကျွန်တော်တင်ယူရတယ်ဘွားမှာအဲ့တော့အသာသမီးကိစ္စတွေရောဗောအကုန်လုံးကျွန်တော်တို့ကအကုန်လုံးစီမံလို့မှရတာမဟုတ်ဘူးလားဆိုတော့ကျွန်တော်တို့အနန္တတကိုးရှင်လက်ထဲကိုထည့်တာကောင်းကင်အထောက်ပံ့တင်းရဲ့ကောင်းကင်ဘုံအဖအတင်ပါလူလဲဆိုတော့သိတယ်လို့တင်းရဲ့တို့ကဒီ notes တွေကိုကျွန်တော်တင်ပေးမယ်နော်ကျွန်တော်မနှက်ဖြန်ဒါမှမဟုတ်တပတ်ခါလောက်မှာကျွန်တော်တင်ပေးမယ်ရေးတဲ့ file ရောနောက်အသံ file ရောကျွန်တော်တင်နှားပေးမယ်ကျွန်တော်တို့ဘာလို့တလဲဆိုတော့သိရှိအောင်နဲ့ကျွန်တော်တို့အတွက်ကောင်းကင်ဖွင့်လှစ်ထားပြီးဖြစ်တော့ကြောင့်ตา၍လုံလောက်အောင်ပေးမယ်တဲ့ဘုရားရှင်ယုံကြည်သူတွေကိုကြွယ်ဝပြည့်စုံဖို့ဘုရားရှင်ခေါ်တယ်ဘုရားရှင်ကကျွန်တော်တို့ကိုလောကမှာဆင်းရဲဖို့ခေါ်ရတာမဟုတ်ဘူးအဲ့ဒါသိစေချင်တယ်ဘုရားကမိဘဖြစ်တယ်ကျွန်တော်လောကအဖေတော်မှနော်အဆိုးဖြစ်လက်ပင်ကောင်းတာဆူတောင်းတဲ့သူဘုရားရှင်တန်ရှင်သောဝိညာဉ်တော်တာပြေးပေးမယ်ဘုရားရှင်တောင်းနှင်းပန်းအောင်တော်ဆင်နာတာလှလှပပနဲ့ဘုံကြီးတဲ့ရှောလမုန်မင်းကြီးရဲ့ဝတ်စုံတော်မှဒီတောင်းနှင်းပန်းအောင်မမီဘူးကျွန်တော်တို့ပို့ပြီးအဲ့ဒီထက်ဆင်ရင်မယ်တဲ့အဲ့ဒါမို့လို့အဝတ်အစားကိုဝါကြွားဖို့ပြောတာမဟုတ်ဘူးဒါပေမဲ့ဂုံယူလို့ရတယ်ယောသတ်ဆိုတဲ့သူကသူ့အဖေကနေချုပ်ထားပြီးတဲ့ဝတ်စုံသူ့အကူတွေထက်တာပြေးကောင်းတဲ့ဝတ်စုံဝတ်တဲ့အချိန်မှာသူတကယ်ကိုပြောတယ်သူ့အကူတွေသူ့မနာလို့ရင်တော့လုံမှာပေါ့ဒါပေမဲ့သူပြောတယ်
ဒီနေ့အဲ့လိုပဲဘုရားရှင်ကအဲ့ဒါထက်ကောင်းတဲ့အရာတွေနဲ့ကျွန်တော်တို့စင်ရင်ကျင်တာအဲ့ဒါကိုနားလဲပို့လို့တယ်တကယ်ကောင်းစားတယ်ဆိုတော့ကောင်းမြတ်တယ်ဆိုတော့သိစေချင်တာเนาะဒီကလူတွေအယောက်တိုင်းကိုဘုရားရှင်တကယ်ကောင်းမြတ်တယ်เนาะကျွန်တော်တို့ချိုးရအကျွေးတွေနဲ့ယုံကန်နေတဲ့အရာတွေအားလုံးဘုရားရှင်ကအကုန်လုံးခြေဖြတ်ပေးနိုင်တယ်ကျွန်တော်တို့ကောင်းကြီးတွေအများကြီးပေးနိုင်တယ်ကျွန်တော်သားသမီးတွေတခုပဲကျွန်တော်တို့ကကောင်းကြီးကိုကောင်းကြီးပေးတဲ့အရှင်ထက်ပို့ပြီးမတွေ့တာဘူးပဲဣသရေလအမျိုးသားတွေကကောင်းကြီးကိုကောင်းကြီးပေးတဲ့အရှင်ထက်ပို့ပြီးလိုချင်တယ်သူကကောင်းကြီးရရင်ကြည်နဲ့တယ်တမိုင်းမှာအဲ့လိုချိန်နေရှိခဲ့တယ်ကောင်းကြီးပေးတဲ့အရှင်ကိုမလိုချင်ဘူးဒါတကယ်ဝမ်းနေဖို့ကောင်းတဲ့အရာတစ်ခုပဲကျွန်တော်တို့ကဘုရားရှင်ကိုပါပြီးတောင်းတပြီးလိုချင်တဲ့နှလုံးသားရှိနေတဲ့ပြည့်အမြဲတမ်းအဆင်ပြေတာဥပမာရှင်ဘီရင်နဲ့လက်ထပ်တဲ့သူလိုပေါ့ဆိုတော့မိဖုရားတင်မြောက်ခြင်းခံရတယ်ရှင်ဘီကအကုန်လုံးပေးလို့ရတယ်တကယ်ကိုနိုင်ငံတော်ရဲ့စီးစိမ်နဲ့အကုန်ပေးလို့ရဧသတမိဖုရားကိုဘုရင်ကဘာပြောလဲဆိုတော့နိုင်ငံတဝက်တန်အောင်ငါနေုံပေးမယ်အုပ်ချုပ်ခြင်းခွဲပြီးတော့အုပ်ချုပ်လို့ရသေးတယ်ငါနဲ့ဒန်းတူအုပ်ချုပ်လို့ရတယ်နိုင်ငံတဝက်တန်အောင်ပေးမယ်ဆိုတာငါမှဒီလိုအခွင့်အာဏာတဝက်ရှိနေမှဒီလိုအခွင့်အာဏာတဝက်ရှိတယ်ဆိုတော့အလောက်ထိဟိုရှင်ဘုရားချစ်တာအဓိကဘာလဲဆိုသူယောက်ျားကိုချစ်ဖို့ပဲလိုချင်တာဟုတ်လားယောက်ျားကိုမချစ်ဘဲနဲ့အာဏာကိုပဲလိုချင်နေတယ်ဒီအရာကိုပဲလိုချင်နေလို့လက်ထပ်တယ်အာဏာကိုလိုချင်တယ်ဒါမှမဟုတ်တချို့ရေဆိုပို့ဆိုးတယ်ဒီ Game of Throne တို့ဘာလို့ series တွေလာဟုတ်လားဘယင်နဲ့သာလက်ထပ်တာအဓိကတော့ဒီနန်းဟိုပါသိမ်းချင်တာဘယင်ဟိုပါဖြုတ်ချချင်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေကဘလောက်တောင်တစ်ခါလေငွေကြီးနောက်ပဲကျွန်တော်စိတ်ဝင်စားလဲနော်ငွေကြီးဆိုတာကျွန်တော်လိုအပ်တယ်ဆိုတာဘုရားရှင်သိတာပေါ့ဘုရားရှင်ကကျွန်တော်တို့ကြွယ်ဝစေချင်ဒါပေမဲ့အဓိကကဘာလဲဆိုလို့ရှိရင်ကျွန်တော်ငွေကိုတတ်မှတ်တဲ့စိတ်မဖြစ်မိဘူးပဲဆိုတော့ငွေကိုတတ်မှတ်တဲ့စိတ်ကိုဘုရားကမကြိုက်ဘူးကျွန်တော်ပြောရတော့ဟိုဖြစ်မယ်ထင်နော်တတ်မှတ်တယ်ဆိုရဲဟာနဲ့တတ်မှတ်တယ်ဆိုရဲအရာအဓိပ္ပာယ်ဘုရားရှင်ကိုထပ်ပူချစ်သွားတဲ့အရာဒါတတ်မှတ်တဲ့အရာပဲဆိုအမလို့အရင်အရေးကြီးတယ်ဆိုတော့ကြွယ်ဝခြင်းဆိုတာပါလေကျမ်းစာရဲ့အဓိပ္ပာယ်မှာဘယ်လိုဆိုလို့လဲအဲ့ဒါပါလေဆိုကျွန်တော်တို့ကအမြဲတမ်းလုံလောက်စွာရှိမယ်ဘုရားရှင်ကိုဂုံပြုဖို့ ਨੇကိုယ့်ရဲ့ကိုယ်ပိုင်လိုအပ်ချက်တွေရဖို့ ਨੇ တခြားလူတွေကိုပြန်လဲပေးကမ်းပြီးကူညီဖို့ကျွယ်ဝခြင်းဆိုရင်အတိတ်ပဲပါလဲဆိုလို့ရှိရင်ဘုရားရှင်ကိုဂုံပြုမယ်เนาะတချို့ဆိုဆယ်ဖို့လို့ဖို့ထဲမလောက်ဘူးလို့ဘာလို့ကျွန်တော်ပြောမယ်ဘုရားရှင်ကိုဂုံပြုဖို့ဆယ်ဖို့တဖို့ပဲမဟုတ်ဆယ်ဖို့တဖို့ကဘုရားငွေအဲ့ဒါအပြင်ကိုကဘုရားကိုတကယ်ပေးနိုင်တယ်เนาะကိုကအလှရှင်ဖြစ်တယ်ဆိုပြီးတော့ကျွာဝခြင်းတော့ခရိယန်တတ်တာမှာလက်မခံမိမယ်ကျေးဇူးတင်တဲ့နှလုံးသားနဲ့မိဘကိုကိုပေးနိုင်စိတ်ချမ်းသာတယ်မလားအဲ့လိုပဲဖျားရှင်နိုင်ငံတော်ထဲမှာကျွန်တော်တို့ပါဝင်လိုက်ရတယ်ပါဝင်နိုင်တဲ့သူတွေနောက်ပြီးလို့ရှိရင်ကိုယ့်ရဲ့လူအပ်ချက်တွေစုံလင်ဖို့ကိုဘာလို့တလဲမသားသမီးပညာရေးလို့သလားဆိုတော့အဲ့လိုလူအပ်ချက်တွေဖျားရှင်သိတယ်နောက်အဲ့ဒါအပြင်လူအပ်တာအပြင်နောက်ပြီးရင်ပို့ရှန်တာသူများတွေကိုပါပြန်ကူညီနိုင်ဖို့တချို့တွေကငွေတွေအများကြီးတော့ရှိတယ်ဒါပေမဲ့သူများတွေကိုပြန်မကူညီနိုင်ဘူးဖျားရှင်အတွက်ဆိုမပေးကမ်းနိုင်ဘူးအဲ့ဒါစစ်မှန်တဲ့ကြွယ်ဝခြင်းမဟုတ်rich နဲ့ prosper နဲ့မတူမြန်မာကျမ်းစာမှာယောသကအောင်မြင်တော်သူဖြစ်တယ်အင်္ဂလိပ်လို prosperous man နဲ့ကြွယ်ဝတဲ့သူဖြစ်တယ်သူလိုချင်တဲ့ဟာအားလုံးရတာလောကမှာအဲ့ဒါဆိုလို့ရှင်ပြီးပြီပေါ့ကျွန်တော်တို့တတ်တာဆိုတော့အခြေအနေ၃မျိုးရှိတယ်ဣသရေလလူမျိုးတွေကအေဂုတ်ဒုပြည်ကနေတဲ့အချိန်မှာ not enough လို့ခေါ်တယ်မလုံလောက်ဘူးဘယ်တော့မှသူတို့လိုအားခါတွေမလုံလောက်ဘူးသူတို့ကျွန်နေဖြစ်ကြတယ်သူတို့လုံးသမျှမလုံလောက်ဘူးသူတို့သားသမီးတွေအတွက်လည်းမလုံလောက်ဘူးသူတို့အတွက်လည်းမလုံလောက်ဘူးဒါပေမဲ့သူတို့အေဂုတ်ဒုပြည်ကနေဂျွန်အဖြစ်လွတ်မြောက်လာတဲ့အချိန်မှာတဲကန္နာထဲမှာနှစ်ပေါင်း40လဲရတယ်နှစ်ပေါင်း40ကန္နာထဲမှာဖြတ်ဗီဒီယို froze ဖြစ်သွားတယ်မိုက်ခုကြားလားမိုက်ခုကြားလားအတန်ကြားတယ်ဇက်လိုက်ပြောမယ်နော်အတန်မကြားနဲ့ချက်ချင်းကျွန်တော်ကိုစကားပြောပေးတယ်ကြားတယ်အတန်မကြားတဲ့အချိန်မှာကျွန်တော်ကိုဒီချက်ပေါက်ကနေဖြစ်အချိန်မျိုးရေးပေးလို့ရတယ်ဟုတ်တယ်ဆိုတော့ဂန္ဓာထဲမှာရောက်တဲ့အချိန်ကျတော့ဣသရေလလူမျိုးတွေဥစ္စာကုံဥစ္စာပစ္စည်းကုန်လုံးစွာဘုရားရှင်ခေါ်လာတာသိုးနွားတရိษံအများကြီးတဲ့အဂုတ်တပီကနေထွက်လာတဲ့အချိန်မှာဥစ္စာပစ္စည်းတွေလည်းရှိရတဲ့ရွှေငွေလက်ဝတ်လက်စားတွေလည်းသူတို့ရှိတယ်နောက်ပြီးသူတို့ကွယ်ကာရတယ်နေဆိုလဲနေရအပူချင်းကနေကွယ်ကာရတယ်ဂန္ဓာထဲမှာသွားလာလို့သူတို့ဒုက္ခရောက်တဲ့လူတွေမဟုတ်ဘူးတဲ့နေဆိုလဲအကုန်ကွယ်ကာရတယ်ညဆိုလို့ရှိရင်လဲမီးတိုင်းနဲ့အကုန်ကွယ်ကာရပြီးနောက်ပြီးငုံနေပြီးတဲ့မန္နမုံနေပြီးတဲ့ကြောက်တရားထွက်တယ်တကယ်လက်ဆက်တဲ့အတန့်ရှင်းတဲ့ရည်တွေရှိတယ်တကယ်ကိုကောင်းတဲ့မဆာမှုတွေရှိတယ်သူတို့ဝတ်တဲ့အဝတ်တွေကလည်းအကုန်မနွမ်းသွားဘူးသူတို့ဖက်နှက်တွေကလည်းမပြတ်ဘူး
အကုန်လုံးကဘုရားရှင်ထောက်ပံ့မှုတွေရှိတယ်။ဒါပေမဲ့အဲ့ဒါပါလဲဆိုလို့ရှိရင် enough လို့ခေါ်တယ်။တနေ့စားတနေ့လိုအပ်တဲ့လောက်ကိုဘုရားရှင်ကောင်းကင်ကနေချပေးတယ်။ဆိုတော့လိုသေးလားဆိုတော့မလိုဘူးပေါ့လုံတော့လုံလောက်တယ်ပေါ့။ဒါပေမဲ့သူတို့ခါနန်ပြည်ကိုဝင်တဲ့အချိန်မှာဘုရားရှင်ကဘလို့ကောင်းကြည့်ပေးလဲဆိုတော့ more than enough လို့ခေါ်တယ်။လုံလောက်တာထက်ပိုရှန်တဲ့ဟာအဲ့ဒါဘုရားရဲ့ကောင်းကြည့်ပဲ။ခါနန်ပြည်ရောက်တဲ့အချိန်မှာသူတို့အင်မတန်မှာသူတို့ပူရှန်လာတယ်။ကျွန်တော်ပြောမယ်နော်ဒီအလူတွေတကယ်ဖျားရှင်ကောင်းစားစီလိမ့်မယ်ကျွန်တော်ယုံကြည်တယ်။တချို့တွေဘဝမှာတကယ်ကိုလေငွေတွေဆိုတာပုံနေရလောက်တဲ့ဒီအသက်တာမှာနော်ကားတွေခြံတွေမြေတွေဖျားကောင်းကြည့်ပေးနိုင်တယ်။တခုပဲကျွန်တော်ပြောချင်တာဘာလဲဆိုရှင်ကျွန်တော်တို့ကဖျားကိုနံပါတ်1နေရာမှာထားတာနေမရွေးလျော့ဖို့လိုတာ။ဒါဝိတ်ဆိုလို့ရှင်တိုးခြံတွေမှာနေခဲ့လေသူနှလုံးသားဒီလိုပဲသူနန်းတော်တွေမှာနေလေသူနှလုံးသားဒီလိုပဲ။အနန္တတကိုးရှင်ကိုပဲသူဆွဲလန်းနေတာ။ကိုရောအိမ်တော်မှာတကဆောင်းအရာကိုပဲကျွန်တော်တောင်းတတယ်သူရှင်ပြင်ဖြစ်တာတော့မှာဆိုတော့ဒီဖျားရှင်ကိုသူတောင်းအဲ့လိုပြောလို့သူအမားမလုပ်ဘူးပြောတာမဟုတ်ဘူးသူဒါဝိတ်ကနှာကိစ္စနဲ့သူယဉ်ဆိုင်ရတယ်သူအမားလုပ်တယ်တတ်မှတ်ခြင်းနဲ့သူယဉ်ဆိုင်ရတယ်ဆိုတော့ဒါပေမဲ့အဲ့လိုပြောလို့သူအနန္တတကိုးရှင်ကိုသူမေ့သွားတာမဟုတ်ဘူးသူတသက်မှာခဏလန်းချော်သွားတာမှန်တယ်ဒါပေမဲ့သူပြန်နောင်တရတယ်နောက်ပိုင်းမှာသူဖျားရှင်စီမှာပြန်တဲမှတ်တယ်သူရဲ့အသက်တာရဲ့အလုံးစုံကထာဝရဖျားဖြစ်ကြောင်းသူလုံးဝအနှံ့တယ်ဆိုတော့ဒါပေမဲ့သူကြားထဲမှာရွေးလျော်မှုကြောင့်တော့အဖိုးကပေးရလာဆိုတော့ပေးရတာပေါ့သူသားလေးယောက်ကပြန်သူကပစ္စည်းတစ်ခုကိုခိုးလို့ရှိရင်ဣသရေလထုံးစံမှာလေးစပြန်ရောရတယ်ဒါဝိတ်ကဘာဖြစ်လဲဆိုလူအသက်ကိုတတ်တဲ့အတွက်ကြောင့်မလို့သူကဥရိယကိုတတ်သေးစေတဲ့အတွက်ကြောင့်မလို့သူသားလေးယောက်ကပြန်ပြီးသေရတယ်အသေးမလားဆိုတော့ကျွန်တော်ပြောပြချင်တာပါလဲဆိုတော့ဘုရားရှင်အယ်ရှဒိုင်လို့ခေါ်တယ်အယ်ရှဒိုင်ကိုအနန္တကိုရှင်လို့လည်းအနက်ဖွင့်တယ်နောက်တစ်ခုကအဲ့အနန္တတကိုးပေါ့နော်ပြောတကိုးအကန့်အသတ်မရှိဘူးလို့လည်းတချို့ကအနက်ဖွင့်တယ်နောက်တော့သူ့မူရင်းစလုံးမှာပေါ့အတိတ်ပဲအမျိုးမျိုးရတကိုးပဲလို့ဆိုလိုတာမဟုတ်တော့ဘူးစစ်သူရဲလို့လည်းဆိုလိုတယ်အခွန်အားပေါ့နော်ခွန်အားတကယ်စစ်သူရဲတယောက်လို့ခွန်အားအတိုင်းအစားမရှိဘူးလို့ဆိုနောက်တစ်ခုကဘာလဲဆိုလို့ရှင်more than enough လို့လည်းဆိုလို့တယ်တကယ်လုံလောက်တာထက်တကယ်ကိုပိုရှန်တဲ့အရှင်လို့လည်းဆိုလို့တယ်အဲခရစ်တော်ကနမိတ်လက္ခဏာလုပ်တယ်မုံငါလုံးနဲ့ငါးနှစ်ကောင်12တောင်းအပြည့်ဆိုတော့အချိုးအပဲ့တွေကောက်သိမ်းစီတယ်12တောင်းအပြည့်ရတယ်12တောင်းအပြည့်ရတယ်အပိုသွားတယ်မုံနေရာပွားသွားတာဒီဟင်းချက်တော်တဲ့လူတွေဆိုလို့ရှင်ဒီ cook တွေအကြောင်းတချို့နားလည်လိမ့်မယ်တကယ်ဟင်းချက်တော်တဲ့လူဆိုတာအလောက်မပူအောင်တကယ်စပုံမှုကောင်းနေဆိုလို့ရှိရင်လူဦးရေနဲ့တကယ်ကိုကွက်တီသူတို့ကချက်နိုင်ရတယ်နည်းနည်းပဲပူရတယ်ပူဝင်တဲ့ဘလောက်ပဲမှာကျွန်တော်တို့ဖျားเจ้าနေမှာတင်တန်းနေလုံးမှာလူ300စာလုံးမယ်ဆိုလူ150စာလုံးမယ်100စာလုံးမှာပူဝင်လဲနည်းနည်းပဲ100ယောက်စာအယောက်20စာတလောက်ပဲအများကြီးပူသွားရဆိုတာမရှိဘူးလူသွားရဆိုတာမရှိအောင်ဒါပေမဲ့ဖျားရှင်အဲ့လိုဖျားရှင်မဟုတ်ဖျားရှင် more than enough ပူရှန်တဲ့ဖျားရှင်ဒီခွက်သေးကိုရေထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အားလုံးကဘသူကရှံအောင်ထဲ့မလို့လဲရှံအောင်ထဲ့လို့ရှိရင်အစုခံရမှာမလားဆိုတော့ဒါပေမဲ့ကျွန်တော်တို့ဘုရားရှင်ကကောင်းကြီးကိုလောင်းပြီဆိုလို့ရှိရင်ဒီခွက်ကိုလောင်းပြီဆိုလို့ရှိရင်အကုန်ရှံထွက်နေအောင်လောင်းတာကျွန်တော်တို့ခွက်ဖလားကရှံလျက်ရှိတယ်ဆိုတော့အဲ့ဒါကိုပြောတာဆိုတော့ရှံနေအောင်လောင်းတာအံမလို့ကောင်းကြီးအကုန်အစဉ်ဘုရားရှင်သွန်းလောင်းတာအံမလို့မုံတွေကိုပွားတဲ့အချိန်မှာဒီလူတွေအားလုံးစားလို့လောက်တဲ့အဖြစ်နောက်ထပ်အချိုးအပဲ့တွေနဲ့အကုန်ကောက်သိမ်းနိုင်12တောင်းအပြည့်ရအဲ့ဒါဘုရားရှင်ကကောက်သိမ်းခိုင်းတယ်ယေရှုခရစ်တော်ကောက်သိမ်းခိုင်းတယ်သိစေတယ်လိုအပ်တာထက်ဒီဣသရေလလူမျိုးတွေကဘာစားမလဲဆိုတာမရှိဘူးအားလုံးရဲ့မျိုးလုံးထဲမှာဆိုဘလို့မှမလုံလောက်ဘူးမှန်လဲမှန်တယ်လေဈေးနဲ့လည်းမြို့နဲ့လည်းဝေးတယ်စားစရာမဟုတ်ငါးလုံးနဲ့ငါးနှစ်ကောင်ပဲရှိတယ်နောက်ဆိုတော့ဘာမှမရှိတဲ့ဟာလေဆိုတော့မလုံလောက်တဲ့ဟာနော်ဘုရားရှင်ကဘာဖြစ်စေလုံလောက်တာထက်တော့မှပုံနေသေးတယ်အဝစားပြီးတော့မှကျွန်တော်ယုံနေမှအဝစားတဲ့လူတွေရှိလိမ့်လူကအမျိုးမျိုးမတူဘူးလေတချို့ကဘိုက်ပြေအောင်စားတယ်တချို့ကအဝစားတယ်ဆိုတော့ကျွန်တော်တို့တစ်ခါလေးကြားလို့ချင်း hot pot တွေပါတယ်ရန်ကုန်မှာအဝဆိုင်ဟုတ်တယ်မလားမိသားစုတွေမှာစားနေတဲ့လူခေါ်သွားရင်ကျွန်တော်တအားဝမ်းသာကြတယ်ဆိုတော့ကျွန်တော်ဆိုဝမ်းသာတယ်မှာတော်တီထူတို့ပါတို့ခေါ်ရတာဝမ်းသာတယ်ဆိုတော့ဒီစားနေတဲ့အရွယ်တွေ၁၀ကျော်သက်တွေစားပလိစီဆိုတော့အဲ့လိုပဲစားကြတာเนาะကလေးတွေလည်းပါတယ်ဒီမှာမိန်းမတွေနဲ့ကလေးတွေကိုမရှိဘဲနဲ့ယောက်ျားတွေတောင်မှအများကြီးပဲထောင်နဲ့ချီတဲ့လူအုပ်ကြီးဆိုတော့စားနေတဲ့လူတွေအကုန်စားစားတော့မှနောက်ထပ်ပို့နေသေးတယ်တောင်းကြီး12တောင်းတော့မှပို့နေသေးတယ်ဆိုတော့ဒီဖျားရှင်ကဘယ်လောက်တော့ထောက်ပံ့နိုင်လဲဆိုတော့ကျွန်တော်တို့သိစေတယ်
အားမလို့ဒီထဲမှာတကယ်တချို့တွေယုံကြည်ပါကျွန်တော်တို့ကိုယ်ကြွယ်တယ်ဖရာဒီလိုဖရာရှင်ဖြစ်တယ်ဘာလို့ကျွန်တော်ငွေကြီးအကြောင်းပြောလဲကျွန်တော်ပြောမယ်နော်ငွေကြီးချမ်းသာတယ်ဆိုတာအပြစ်လားကျွန်တော်မိကုန်းကစမိပြီနော်ငွေကြီးချမ်းသာတယ်ဆိုတာအပြစ်လားငွေကြီးချမ်းသာတယ်ဆိုတာဘာမှအပြစ်မရှိဘူးငွေကိုတတ်မှတ်ခြင်းကအပြစ်ပဲကျမ်းစာမှာယောဘကိုဖျားကောင်းကြည့်ပြီတယ်အင်မတန်ကောင်းစားတယ်သူတိုးတွေသရိတ်ဆန်တွေကထောင်ထဲချီပြီးရှိတယ်ဆိုတော့သူတသက်မှာအင်မတန်မှကောင်းစားတယ်ရှော်လုံးမင်းကြီးကိုဖျားကောင်းကြည့်ပြီးတာလေဒီငွေကြီးတွေရှိရဆိုတာဘာမှအပြစ်မဟုတ်ဘူးပဲတချို့တွေကလေကွန်မြူနစ်အမြင်ရှိရသလားအဲကွန်မြူနစ်အမြင်ရှိရလူတွေကျွန်တော်ပြောမယ်လောကမှာအဲ့ဒါကောင်းစားဖို့ကဘလို့မှမလွယ်ဘူးကွန်မြူနစ်အမြင်ရှိရလူတွေကွန်မြူနစ်အမြင်ရှိရလူတွေကဘလို့ခံစားလဲသလားအများရန်လူတယောက်ယောက်စီမှာတာဝန်ရှိရလို့အများရန်ခံစားတာအဲဆိုရှယ်လစ်ကွန်မြူနစ်အတူတူပဲနော်အဲ့ဒါဆိုရှယ်လစ်ဇမ်နဲ့ဒီထဲမှာကျွန်တော်အဲ့မိုင်းဆက်ကိုကျွန်တော်ခြေဖြတ်တယ်ဒီနေ့ညသွန်သင်ခြင်းနဲ့လေတယောက်ကမှကျွန်တော်အဲ့လိုဆိုရှယ်လစ်ကွန်မြူနစ်အမြင်မရှိစေချင်ဘူးဆိုရှယ်လစ်ကွန်မြူနစ်အမြင်ဆိုတာဘာလဲသလားတယောက်ယောက်စီမှာကိုတာဝန်ရှိရလို့အမြဲတမ်းခံစားတာဥမာဆင်းရဲတယ်လူတွေဆင်းရဲတယ်ဒီလူတွေဆင်းရဲတယ်ဆိုတာတယောက်ယောက်စီမှာတယောက်ယောက်ကြောင့်သူတို့ဆင်းရဲတယ်လို့ပဲယုံတယ်ဟိုးမှာချမ်းသာတဲ့လူတွေရှိတယ်ကျွန်တော်ပြောပြမယ်နော်ဒါမှမဟုတ်အစိုးရညံ့လို့ဘာကျွန်တော်ပြောမယ်မှန်တော့မှန်ပါတယ်အစိုးရကြောင့်ဆင်းရဲလူတွေအများကြီးရှိတယ်မဲ့လောကမှာတချို့စနစ်တွေရှိရနော်အစိုးအရန်ချမ်းသာတဲ့နိုင်ငံတွေမှာအလုတ်အကင်များနေတော့မှဆင်းရဲတဲ့သူတွေရှိတယ်လောကမှာသူအချမ်းသာမှာအလုတ်ကိုစူးစမ်းရမယ်ပြောရတယ်အလုတ်ကိုမစူးစမ်းရလို့ကဘဝမှာမအောင်မြင်နိုင်ဘူးเนาะဒါသူနိယာမှာရှိရဲအဲကျွန်တော်ပြောပြမယ်เนาะတချို့ကဘယ်လိုမြင်လဲသလားကျွန်တော်မိတ်ဆွေတယောက်ပြောတယ် तू ကနိုင်ငံခြားသူပါဆိုတော့ तू ပြောပြတယ် तू နိုင်ငံမှာတူတငယ်ချင်းတယောက်တည်းအရန်ကောင်းတဲ့ကားကိုဝယ်လိုက်တယ်တဲ့အဲဈေးလဲအာမန်ကားမဟုတ်ဘူးဈေးကြီးတယ်ပေါ့เนาะဘာလို့ तू အိတ်ကားစီးဖို့လိုမလဲတဲ့ဆိုတော့ဟိုမှာတဲ့လောကဘာမှာငတ်မွနေတဲ့လူတွေလည်းရှိရဲတဲ့ဒုက္ခရောက်နေလို့ကျွန်တော်ပြောပြမယ်သလားအဲ့လူကသူကသူကားဝယ်တယ်ဆိုတာခိုးပြီးခွက်ပြီးဝယ်ရတာမဟုတ်ဘူးဆင်းရဲတဲ့လူတွေဆီကနေလူပြီးဝယ်ရတာမဟုတ်ဘူးသူတကယ်စူးစမ်းပြီးတော့မှသူဝယ်ရတဲ့အရာကျွန်တော်ပြောတာသိမှထင်တယ်နော်တချို့တွေလောကမှာငတ်မွတ်တဲ့ထားပါတော့တခြားနိုင်ငံတွေမှာငတ်မွတ်တဲ့လူတွေရှိတယ်အဲ့ဒါအဲ့လူရဲ့အပြစ်မှမဟုတ်တာဆိုတော့အဲ့ငတ်မွတ်တဲ့လူတွေကအဲ့နိုင်ငံရဲ့အစိုးရအကြောင်းတော်လကောင်းနီလာမျိုးသားအကြောင်းတော်လကောင်းအသုံးမချတဲ့အတွက်ကြောင့်မလို့အစိုးရခေါင်းဆောင်မှုတွေအသုံးမချလို့လည်းဖြစ်နိုင်တယ်အဲ့ဒါကြောင့်မလို့လူတွေကဒုက္ခရောက်တယ်ခက်ခဲတယ်ဟိုခေါင်းဆောင်တဲ့နိုင်ငံကချမ်းသာတဲ့လူကြောင်းမှမဟုတ်တာဆိုတော့အဲ့လိုပြောလို့အဲ့ချမ်းသာတဲ့လူကမပေးကမ်းအောင်ကျွန်တော်မပြောဘူးနော်ပေးကမ်းခြင်းကိုကျွန်တော်ယုံကြည်တယ်လူတွေကိုကူညီရမှာမှန်တယ်ဒါပေမဲ့ကျွန်တော်ပြောပြချင်တာတစ်ခုကပါဆိုတော့ပေးတိုင်းနဲ့ကျွန်တော်တို့ကအဲ့ဒါကူညီရမရဘူးအဲ့ကျွန်တော်အရင်တစ်ခေါက်တည်းကပြောသလိုကိုယ့်ကိုယ်ကူညီခြင်းတဲ့လူကိုကျွန်တော်တို့ကမကူညီလို့ရတယ်ကိုယ့်ကိုယ်မကူညီခြင်းတဲ့လူကိုကျွန်တော်ကူညီလို့မရဘူးဘဝပေါ်မှာ NGO တွေရဲ့ပြဿနာအဲ့ဒါပဲလူတွေအမြဲတမ်းပေးကမ်းလို့ရှိရင်တချို့ကပါလဲဆိုရှင်ဒီပေးကမ်းမှုအပေါ်မှာမှီကိုသွားတာရှိတယ်ဆိုတော့အဲ့မလို့ကျွန်တော်တို့အများကြီးကပညာရှိရတယ်အရင်အနည်းတွေမတည်ပေးလို့ရတယ်ဒါပေမဲ့ကျွန်တော်တို့စောင့်ကြည့်ရတယ်ဒီလူကတကယ်အမလို့ကြည့်တယ် scholarship program တွေအဲ့လိုပဲဖြစ်တာပေါ့ကျောင်းသားကတကယ်ဆင်းရဲတယ်ခက်ခဲတယ်ဆိုပညာသင်စုကိုရှောက်လို့ရတယ်ပညာသင်စရိတ်တွေ financial aid တွေပေးတဲ့အချိန်မှာအဲ့ကျောင်းသားရဲ့အမှတ်တွေကိုစောင့်ကြည့်တယ်ဒီကျောင်းသားတကယ်စူးစမ်းသလားမစူးစမ်းဘဲနဲ့ဟို game ပဲနှိပ်နေတဲ့စာမေးပွဲတွေကြားနေတဲ့အဲ့ scholar ရတဲ့လူတွေကဆိုပညာသင်စုတွေပြုတ်သွားတယ်ပြုတ်မှာပဲလေကိုယ့်ကိုယ်တော်မှအောင်မြင်မှုမမြုံနိုင်ခြင်းတဲ့လူကိုဘယ်လိုလုပ်သွားပြီးအပြင်ကလူကကူညီလို့ရမလဲကိုယ့်ကိုယ်တကယ်အောင်မြင်ခြင်းတဲ့လူဆိုလို့ရှိရင်တကယ်ကူညီလို့ရတယ်เนาะအဲ့ဒါမလို့အာကျွန်တော်လဲလေပြီးခဲ့တဲ့ master degree တက်တော့ဆိုရင်ဒေါ်လာ2400လောက်ရှိတယ် course အစအဆုံးကကျွန်တော် suit down နဲ့ scholar ရပါစီလို့ကျွန်တော် 1000 လောက်အထိကျွန်တော် short ပေးတာပေါ့ scholar ရတာပေါ့နောက်ထပ် 1400 လောက်လာကျွန်တော်သွင်းရတယ်ဆိုတော့အဲ့တော့ကျွန်တော်သွင်းရမယ့်ငွေအတွက်လဲကျွန်တော်ဖရားကိုယုံကြည်တယ်ကျွန်တော်အနှံ့တယ်နောက်ပြီးဒီ scholar ရတဲ့အတွက်အောင်ကျွန်တော်စူးစမ်းတယ်သူများတဲ့ကျွန်တော်ပို့ပြီးစူးစမ်းတယ်အမလို့ကျွန်တော် suit တွေလဲကျွန်တော်အများကြီးရတယ်ဆိုတော့ရအတန်ဝင်လည်းမသိခါနေကျွန်တော်ကြည့်လာအောင်မိုက်ခုလိုမိုက်ခုအတန်နေနဲ့လိုင်းကြလို့ဖြစ်နေမယ်မိုက်ခုဆိုတော့အဲ့တော့ဟိုရအပင်းတို့တင်းလိုက်တာဟောအာတင်းချိုးတင်းလိုက်တာဟုတ်တယ်အဲ့မလို့အတန်တစ်ချက်ဟွာဖြစ်သွားတာရပြီဆိုတော့အဲ့ဒါမလို့ဒါပေမဲ့တနာဖို့ကောင်းတာတော့မိဘတွေပဲတလားနောက်ဆုံးတော့မိဘကျတော့ကုသားသမီးကိုမမြုံနိုင်လို့ကလည်းမရအောင်ဆိုတော့ကုသားသမီးကစူးစမ်းမစူးစမ်းကိုကမိဘတော့ကြောင်းထားပြီးတာပဲမြုံနိုင်ရတာပဲဆိုတော့သားသမီးကအရန်ဆိုရဆိုတော့မိဘအတွက်တကယ်စိတ်မကောင်းစရာပဲเนาะအဲ့ဒါမလို့သားသမီးတွေကိုတကယ်စူးစမ်းခြင်းစိတ်ရှိလာအောင်ကျွန်တော်တို့တွေကပြောပြီးတယ်တကယ်ဆူတောင်းပြီးတယ်စူးစမ်းဖို့လိုတယ်ဆိုတော့ဒီမှာကလေးတွေအတွက်လည်းကျွန်တော်တကယ်ဆူတောင်းပြီးအဲ့မလို့ကိုသားသမီးတွေအတွက်လည်းတကယ်ကောင်းကြီးတွေပေးတာပါတုံတင်တာပါဆိုတော့ဂရီတော်ကြံချက်တွေကိုလည်းသိစေပါเนาะကျွန်တော်တို့
မိဘရဲ့နားမှာတန်လွင်ပင်နေလို့ဖြစ်မယ်စပွဲဝိုင်းနာမှာကျွန်တော်တို့မိဘကိုပြန်အလုပ်ကျွေးပြုတဲ့တာသမီတွေကျွန်တော်တို့မွေးဖွားရလိမ့်မယ်မိဘစကားနားထောင်တဲ့သူမိဘကိုယူသေးတဲ့လူမိဘကိုဂုံပြုတဲ့သူမြန်မာကျမ်းစာမှာမိဘကိုယူသေးတယ်လို့ရေးတယ်နော်အဲသူကအင်္ဂလိပ်လူနဲ့မူရင်းချက်မှာမိဘကိုယူသေးဂုံပြုတယ်လို့ပြော honor လို့ပြောတာတဲ့လားယူသေးရဆိုတာဒီလိုယူသေးပြီးနားထောင်နိုင်မပြီးဘူးတကယ်ယူသေးတဲ့ဂုံမှာဂုံပြုရမယ်အလုပ်ကျွေးပြုရမယ်ဆိုလိုတဲ့အိပ်ပဲနော်ကောင်းစွာအုပ်တဲ့တင်းအုပ်ကအလှရဲ့နှစ်ဆောက်ခံထိုက်တယ်အင်္ဂလိပ်လူက double honor လို့ပြောတာဂုံပြူခြင်းရဲ့နှစ်ဆဆိုတာသင်အုပ်ကိုယူသေးရဆိုတာကတကယ်ဂုံပြူတဲ့ပုံစံအမျိုးမျိုးရှိရဆရာယူကြတာတော့အလှလို့သုံးတာပေါ့ကျွန်တော်ကတော့ငွေချေးပဲမဟုတ်ပါဘူးတခြားနီးလန်းနဲ့အမျိုးမျိုးဂုံပြူလို့ရတယ်ကျွန်တော်ဆိုကျွန်တော်တို့ဆရာလေးကိုဂုံပြူတယ်ကျွန်တော်တခုပြောပြမယ်နော်ကျွန်တော်တို့ဆရာလေးအခုကျွန်တော်ဝဉဉရမှာအဓိကပြုဆိုရကျွန်တော်ဝဉဉဖခင်ဘတ်ဟတ်ဒဝေးလို့ခေါ်တယ်အမေရိကန်ပြည်ထောင်စုကဆရာကြီးနောက်ပြီးကျွန်တော်ဆရာတဲ့ဆရာမနောက်ထပ်နှစ်ယောက်ရှိတယ်လင်မယားနှစ်ယောက်ရှိတယ်ခရိတ်နဲ့ကယ်သီကူဆေးဆိုတာရှိတယ်သူတို့ကျွန်တော်တို့အမြဲတမ်းလေကျွန်တော်တို့ပတ်စံတွေစုလာတဲ့ percentage တခုကျွန်တော်တို့ဖယ်တာကျွန်တော်ပတ်စံတွေတိတ်ရှိလုံးလုံးမဟုတ်ဒါပေမဲ့ကျွန်တော်တို့ရှိရဟာနေကျွန်တော်တို့ဖယ်တယ်ဖယ်ပြီးတော့မှသူတို့ပို့ပေးတယ်နောက်ဆုံးတစ်ခါကကျွန်တော်တို့ဒေါ်လာ900လောက်ကျွန်တော်ပို့ပေးတယ်ဆိုတော့900ဆိုတော့သူတို့အတွက်ကတော့အများကြီးဟုတ်ချင်မှာဟုတ်မယ်အဲဒါပေမဲ့ကျွန်တော်တို့ကဒီလိုမျိုးဂုံပြုနေရတာဒါသူတို့ဂုံပြုတဲ့အနေနဲ့ကျွန်တော်တို့ပေးတာတချို့တွေကပြောမယ်နော်အမေရိကန်မှာရှိတဲ့အမှုတော်ဆောင်တယောက်ကိုမင်းတို့ကဘာလို့ပေးဖို့လို့မလဲထင်လိုက်မယ်ကျွန်တော်ပြောမယ်အလှမှာ2မျိုးရှိတယ်တနာလိုပေးတာတမျိုးမရှိတဲ့သူကိုပေးတာတမျိုးအမှုတော်ဆောင်ပေးရဆိုတာဘာလဲဆိုတော့နာခံမှုနဲ့ဂုံပြူတဲ့နှလုံးသားနဲ့ကျွန်တော်ကပေးရတာတနာလိုပေးတာမဟုတ်ဘူးကျွန်တော်ပြောတာသိမယ်ထင်နော်တကယ်ခက်ခဲတဲ့လူတွေမရှိစင်ရဲသားတွေမုတ်ဆိုးမတွေမိဘမေတို့ပေးတာကဏ္ဍတမျိုးဆိုတော့ဟိုတစ်ခုကဘာလဲဆိုတော့မိဘကိုဂုံပြူသလိုပဲနော်အဲ့ဒါကျွန်တော်ကဘာလို့ဆိုတော့ဂုံပြူတဲ့ယူသေးတဲ့အနေနဲ့ကျွန်တော်ကပေးတာဆိုတော့ဖျားရှင်အဲ့ဒါကိုကြိုက်တယ်အဲ့ဒီနှလုံးသားကိုနာခံမှုနဲ့ကျွန်တော်တို့ပေးတာဖျားရှင်ရဲ့စကားကိုကျွန်တော်တို့ကနာခံတာကိုယ့်ရဲ့ဝိညာဉ်မိဘတွေကိုကျွန်တော်တို့ကဂုံပြုတာအဲ့ဒါမလို့ကျွန်တော်တို့ပေးကမ်းခြင်းမှာအမျိုးမျိုးသောပေးကမ်းခြင်းရှိတယ်စွန့်ကြဲပေးကမ်းခြင်းဆိုတာတမျိုးရှိတယ်နောက်တစ်ခုကဂုံပြုပြီးပေးကမ်းတယ်ဆိုတာရှိတယ် honor လို့တာဒါဂုံပြုတာလို့ခေါ်တယ်ဒါစွန့်ကြဲပေးကမ်းတယ်လို့မခေါ်ဘူးကျွန်တော်တို့ကပေးကမ်းတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့ကောင်းကြီးခံစားမယ်ဒီညမှာကျွန်တော်အဲ့ဒါပြောပြမယ်နော်ဆိုအစဦးတဲ့ကနအူးနံပါတ် ABC ကာကြီးခါပွေးဂန်းငယ်ဂါကြီးငါစာလုံးစလိန်ဇာခွဲဇာမြင်ဆွဲအထိကျွန်တော်ခွဲရတယ်ဆိုတော့ဒီညတော့ class ကလုံးဝပြတ်မှာပါเนาะကျွန်တော်တို့နောက်တစ်ပတ်ဆိုလို့ရှိရင်လွတ်မြောက်ခြင်းကြောင်းကျွန်တော်တင်မယ်ဆိုတော့ကာကြီးရပါလဲဆိုလို့ရှိရင်အစအူဆိုတော့ကဘာဦးပေါ့ကျွန်တော်ခွဲတာအဲ့ notes ကိုတင်ပေးမယ်ကဘာဦးကျအခန်းကြီး1အခန်းငယ်26 29 28 29ကိုဖတ်ကြည့်ရင်တွေ့လိမ့်မယ်အာရုံဖျားရှံကဘာတခွန်းလုံးအုပ်ဆိုးရတဲ့အခွင့်ပေးတယ်အရာခသိန်းကဘာမှာရှိတဲ့အရာအလုံးလည်းပေးရတယ်သူတို့အသီးသီးပါညပြောက်စွာမွေးဖွားပါအင်္ဂလိပ်လိုအသီးသီးပါပါတယ် fruitful ဆိုတာပါတယ်နောက်မြေကြီးကိုပြည့်စေပါနောက်ပြီးရင်ဖျားရှံအာရုံလူအပ်သမျှအလုံးထောက်ပံ့တာလေဖျားရှံအာရုံခက်ခဲမှုနဲ့မထားဘူးလေနှစ်ပူကကြွေချေမှကြောင့်အလွတ်လွတ်ရတဲ့ဟာဒါချိန်ချင်းရောက်မှဝင်လာတာမလားဆိုတော့အာရုံအကုန်လုံးဖျားရှံလူအပ်သမျှအကုန်လုံးပေးရတယ်ဆိုတော့အာရန်ကဘာလဲဆိုဖျားရဲ့ဘုံတို့နဲ့လွှမ်းခြုံတာတယ်ဖျားနဲ့မိသဟာဖွဲ့ရတဲ့အခွင့်ရှိတယ်အတ္တတမှာဘာမှမလို့တကယ်ဖျားရဲ့ပုံတံနဲ့အညီဖန်ဆင်းခြင်းခံရတယ်ဖျားရဲ့သားပဲဖြစ်တယ်ကျမ်းစာမှာအာရန်ရဲ့အဖကဖျားရှင်ဖြစ်တယ်လို့ပြောတယ်ကျွန်တော်လူသားကဘယ်လိုလူမျိုးလဲဆိုသိအောင်ပြောတာလူသားကဘယ်လိုလူလဲဆိုသိအောင်ကျွန်တော်ပြောတာလူဆိုတာအဲ့လိုလူမျိုးပဲဖျားရှင်ကသားအနေနဲ့ဖျားကဖန်ဆင်းတာအဲတချို့ကလက်လွတ်သွားတယ်နော်ဖခင်ရဲ့သားမဟုတ်တော့ဘူးအပြစ်သားဖြစ်သွားတယ်မှန်တယ်စာရန်သားဖြစ်သွားတယ်မှန်တယ်ဒါပေမဲ့ကျွန်တော်ပြောပြမယ်ခရစ်တော်အားဖြင့်ကျွန်တော်ကဖခင်သားဖြစ်ရတဲ့အခွင့်ကိုပြန်ရတယ်နော်အဲ့ဒါမလို့လူသားကဘာဖြစ်လဲဆိုလို့ရှိရင်ဖခင်သားဖြစ်တယ်ဆိုတော့နံပါတ် B မှာခဝေးမှာကြာစင်းခြင်းနဲ့ချိန်ခြင်းအကြောင်းရှိတယ်မြေကြီးကိုလည်းချိန်တယ်နောက်ပြီးလူကအလွတ်လွတ်ရမယ်နှစ်ပူကချွေမှချအောင်နော်တကယ်ကိုခက်ခဲစွာအလွတ်လွတ်ရတယ်နော်အာရန်ကဘာဖြစ်တာလဲဆိုလို့ရှိရင်မာနရဲ့မှုတာတွေပေါ့နော်အဲ့ဒါကိုယုံပြီးတော့မှအာရန်နဲ့အေဝသူတို့ကဘာလဲဆိုရှင်ကောင်းမကောင်းတိကျွမ်းအပြင်အတီကိုစားတယ်အသက်ပြင်အတီကိုမစားဘူးဆိုလောကမှာအဲ့ဒါကောင်းတာမကောင်းတာကိုအုံနောက်နဲ့ဆုံးဖြတ်ပြီးပဲအသက်ရှင်ရမှာဖះရှင်ရဲ့အသက်ဆိုရယ်ဖះရဲ့လမ်းပြမှုနဲ့ဖះနဲ့နေတိုင်းမိတ္တာအရင်တော့အသက်တာဘယ်လောက်ကောင်းလဲကြည့်သူတို့အသက်ရှင်မှုကဖះနဲ့အမြဲတမ်းမိတ္တာဖွဲ့ရခွင့်ရတယ်ဖះရဲ့လမ်းပြမှုနဲ့သူတို့အသက်ရှင်ရမယ်ဖះရဲ့လမ်းပြမှုနဲ့သူတို့ကပြတ်တောက်သွားပြီးတော့မှဒီကောင်းလားမကောင်းလားကွက်ကိုအုံနောက်နဲ့ဆင်ကျင်ပြီးအသက်ရှင်ရတော့မယ်တကယ်ကိုခက်ခဲတဲ့အရာတခုပဲเนาะဟို
အရွယ်မတိုင်ခင်မှာလေငငယ်ရွယ်အချိန်မှာမိဘဆုံးသွားတယ်လို့ပေါ့မိဘရှင်မိဘရဲ့လမ်းပြမှုမိဘလမ်းညွှန်မှုနဲ့အသက်ရှင်ရမှာမိဘရုပ်တရက်မရှိသွားတော့ကိုယ့်ကိုအုံနောက်ကထင်ပြီးတော့မှထင်ရတဲ့အသက်ရှင်ရမယ်ဘဝရောက်သွားတယ်လူကနမကငယ်မှာခရစ်တော်မှာပြန်ပြီးတော့မှကျွန်တော်ကမူလနေရာပြန်ရောက်တယ်ဆိုတဲ့အကြောင်းရေးရတယ်အယောမအခန်းကြီး၈အခန်းငယ်၁မှာပါတယ်ဆိုတော့ခရစ်တော်မှာဆိုကျွန်တော်ကအပြစ်တရားနဲ့လက်က၎င်းတည်ခြင်းတရားလက်က၎င်းဆိုတော့အမှကြိမ်ခြင်းနဲ့တကယ်နောက်ဆက်တွဲအဲ့ဒီအားလုံးနဲ့လွတ်သွားပြီခရစ်တော်အဖြစ်ဖျားရှင်ကခရစ်တော်အပြင်ကျွန်တော်တို့အဲ့ကနေပြန်လွတ်မြောက်ရတဲ့အခွင့်ပေးတယ်။ဆိုတော့မှအဲ့ချိန်ချင်းတွေကလည်းလွတ်မြောက်ရတဲ့အခွင့်ပေးတယ်။ခက်ခဲမှုရုန်းကန်မှုတွေကလည်းလွတ်မြောက်ရတဲ့အခွင့်ပေးတယ်။အဲ့လိုပြောလို့ကျွန်တော်ပြောမယ်နော်။အလုံးလုံးဆရာမလို့လို့မပြောဘူး။ကျွန်တော်တို့လောကမှာအလုံးလုံးပဲ။ဒါပေမဲ့ရုန်းကန်မှုခက်ခဲမှုကိုမခံစားတော့ဘူး။အဲ့လိုပြောလို့နော်မစိုးစားရအောင်မပြောဘူးနော်ကျွန်တော်ပြောမယ်နော်။တချို့အလုံးချိန်သူများတဲ့အလုံးပို့လို့ရတဲ့လူရှိမယ်။ကျွန်တော်တို့တခါလေးမနဲ့မိုးလင်းတာနေကျွန်တော်ညမိုးချုပ်တဲ့အချိန်ကြီးလောက်တယ်ခါအဲ့ချိန်နေတာမှန်တယ်ဒါပေမဲ့ဘာဖြစ်လဲသလားအလုံးလုံးတဲ့အချိန်မှာ stress ကိုမခံစားတော့ဘူးအဲ့ချိန်ကြီးကနေပြန်လွတ်မြောက်လာကျိုးကိုအရန်မုန်းတဲ့အလုပ်ကိုလုပ်ရတာနော်လုံနေအရန် stress များတယ်အဲ့ကနေဖျားရှံလွတ်မြောက်စီတယ်ဝิญဉ္ဇသဘောအစ်စ်ကိုဖျားပေးတာကိုအလုံးလုံးတယ်အပြင်မှာခက်ခဲရင်ခက်ခဲနေမယ်ယာသီဓုပူလို့ချွေးထွက်ရင်ထွက်မယ်ဒါပေမဲ့ဘာဖြစ်လာလဲအထဲမှာစိတ်ဖိစီးမှုအားမရှိတော့ဆိုအဲ့ကြိမ်ချင်းကပါလဲဆိုတော့ဖျားရှံလူကိုခတ်ခဲပင်မန်းဆိုတော့အလုံးလုံးခိုင်းနေဒီကြိမ်ချင်းကနေလွတ်မြောက်လာအာမူကျွန်တော်အရင်လေးတင်ယူလာသလားဖျားအငိမ့်တဲ့ချင်းနဲ့ဝမ်းမြောက်ချင်းနဲ့ဆိုင်တဲ့အရာခရစ်တော်အပြင်ကျွန်တော်တို့ပြန်ရတဲ့အရာဆေးအုံမှာအလုံးလုံးတာ stress မများဘူးလားများတာပေါ့ခွဲစိတ်ခန်းထဲမှာစဝင်တော့ကျွန်တော်တို့ပထမအဆုံးအချိန်ခွဲတော့အောင်ဆိုလေတဏီကုံမခွဲနိုင်ဘူးမနက်ကနေသူခွဲစိတ်ဆောင်နေညနေအထိခွဲတာမလားကျွန်တော်တို့ကခွဲစိတ်တာကူပြီးဆိုလို့ရှိရင်နှစ်နာရီလောက်မတက်ရက်ပြီလို့ရှိရင်ဘာဖြစ်လာပြီဆိုတော့မျက်စိတွေပြလာတာမလုံနိုင်တော့ဆိုတော့အဲ့ဒါကမလုံနိုင်တော့ဆိုတော့သူကပေးနာတယ်ဆိုတော့ပေးနာတယ်အရန်ပင်ပန်းလုံးလုံးမဟုတ်ဘူး stress ကတအားများတာစိတ်ဖိစီးမှုကဒီရီကိုကြည့်နေတဲ့အချိန်မှာကျွန်တော်ကသွေးမကြောက်တတ်ဘူးနော်ဒါတော့မှဘာဖြစ်တာလဲကိုယ့်လက်ကနေကိုယ်ကအရန်ဂီယူဆိုက်ရလေဒီကက်ကြီးတွေပါလေကိုင်းတာဘယ်တော့မှမှားလို့မရဘူးလို့ဂီယူဆိုက်တယ်မလားဆိုတော့ဒီသွေးကြောအသေးကဆိုတော့အရန်အာယုံဆိုင်ရင်ဆိုင်ရင်အဲ့မှာ stress ကတအားဟိုကဖြစ်တာနောက်ဆေးအုံမှာဝက်ထဲမှာလူနာတွေကိုကြည့်လိုက်အတိုင်းနောက်ကျွန်တော်မှာ migraine ပြဿနာတခုရှိရသလားခေါင်းကိုက်ခေါင်းတစ်ချမ်းကိုက်တဲ့ migraine ပြဿနာတခုရှိရဆိုတော့အဲ့ migraine သမားကလေ stress ရနေတော့ခေါင်းကကိုက်တာတာမန်လူတွေခေါင်းကိုက်တာမကိုက်တာတော့မပြောတတ်ဘူးเนาะ migraine သမားကလေအဲ့ခေါင်းတစ်ချမ်းကိုက်တဲ့လူကနည်းနည်းလေး stress ကအဲ့လို stress တခုဝင်ပြီဆိုနည်းနည်းတော့မဟုတ်ပါတော့အဲ့လို stress ဝင်ပြီဆိုတော့လည်းသူခေါင်းတစ်ချမ်းဒီလိုကိုက်ထွက်လာတာတဏီကုန်ကိုက်တာအမလို့ကျွန်တော်လေဆေးရုံမှာအဲ့တုန်းကစလုပ်တော့ဆိုအရင် stress များတဲ့ word မှာကျွန်တော်စလုပ်တာခေါင်းမကိုက်တဲ့နေ့တရမှမရှိနေတိုင်းခေါင်းကိုက်တယ်ဆိုတော့အထက်အရာရှိရလဲအရင်အောင်နော်ဟိုအရင်အောင်တင်းကျက်တဲ့အထက်အရာရှိနေဆိုပိုဆိုးတာပေါ့ stress ပိုများတယ် stress ပိုများတာအဲ့ဒါနေကျွန်တော်ကလည်းတကယ်ကျွန်တော်ကလည်းသဘောကောင်းတော့တကယ်ချင်းနေလည်းအဲ့ဒါတကယ်ပဲသလား word ထဲမှာဆိုလေဟိုမှာ professor တွေ consultant တွေအမျိုးမျိုးရှိတယ်အမှတကယ်အယောင်စူတက်တယ်အယောင်ရစ်တက်တယ်ဆိုတော့အပြိုကြီးဖြစ်ပါတယ်ဆိုတော့အပြိုကြီးရေဆိုတော့ပြောရမှာမဟုတ်ပါဘူးကျွန်တော်မိတ်ဆွေအပြိုကြီးရေရှိတယ်တကယ်ကျွန်တော်မိတ်ဆွေအပြိုကြီးကကဘာပေါ်မှာအကောင်းဆုံးအပြိုကြီးစိတ်တော်အကောင်းဆုံးအပြိုကြီးဆိုတော့ကျွန်တော်ပြောပြချင်တာပါလဲဆိုလို့ရှိရင်ဆေးရုံမှာတွေးရတယ်အမှဆိုးတယ်လို့လူတွေကထင်တဲ့သူတွေနဲ့သွားပါနေအမှသူတို့တွေဝက်ရောင်းနေမဲ့လိုက်ဆိုတော့ကျွန်တော်ပဲအတင်းတွန်းပို့တယ်ဘာသူတို့ကမလိုက်ချင်းဆိုတော့ through my life ကျွန်တော်လည်းကျွန်တော်ကလိုက်ရတယ်လိုက်တော့လည်းပါဆို stress ကများတော့ခေါင်းကိုက်ပြီးလိုက်တာဟာအလူမကြကိုရော်ကြီးအလူမကြမေရော်ကြီးရှိရသလားအမြဲတမ်းဘာလို့လို့အလူမကြတာလဲဟွန်းဆိုတာမျိုးရှိရလောကမှာတခုလောက်လိုက်ရင်ဟွန်းဆိုတာမျိုးရှိရဆိုတော့အာလောကမှာလူအမျိုးမျိုးရှိရပါစနယ်လက်ဒီကအမျိုးမျိုးရှိရလေချွတ်ဘယ်တော့မှအောက်မစင်းတဲ့လူရှိရသိရမလားလူနာရှင်နေလဲအဲ့ဒီအတိုင်းပဲသွေးလွန်တုပ်ကွေးရာသီတွေဖြစ်ပြီးဆိုရှင်ကျွန်တော်ကကလေးကသွေးလွန်တုပ်ကွေးတန်တရားရှိပြီဆိုသွေးလွန်တုပ်ကွေးချင်ရှိနိုင်တာမေးရတယ်။နော်အိမ်ရှိမှမြောင်းနေပါလေရှိလား။တချို့လူနာရှင်မိခင်တွေကလေမရိုးသားလားမသိသူတို့အိမ်ကိုပြောလိုက်တာစင်ကာပူကအိမ်ချနဆတောင်တာတယ်။ဆိုတော့အိမ်မှာချင်နေပါလေရှိတာဆိုအမလေးကျမတို့အိမ်မှာဘာချင်မှမရှိဘူး။ချင်းလုံးစကားဘလို့တတ်ထားတာ။ဆိုတော့အဲ့ဟိုအခါလေးပြောရင်ချွားလေးနည်းနည်းလေးမှအောင်မစင်းချင်တဲ့လူကလည်းရှိရမလားအလုပ်လုပ်ရင်ဆိုတော့ခါကြဟိုသူတို့အိမ်ကိုပြောလိုက်တာပန်းချန်ထားဟိုစင်ကာပူထက်နှစ်ဆတာလောကမှာလူမျိုးစုံနဲ့ကျွန်တော်တို့တွေ့ရတ
သိမကြသေးခင်အချိန်အတွေ့ရမလားတိုက်နေဆရာဝန်တယောက်တွေ့ရဟာဆိုမစားစားကလေးတွေပေါ့ကျွန်တော်တော့ရည်စရာလို့ပြောတာစားကလေးတွေလို့ခါကြရင်ပစ်ကြည့်ပစ်ကြည့်နဲ့ပြောရတယ်လေကြုံရလိမ့်မယ်နော်အဲ့ဒါလူမျိုးစုံနဲ့တွေ့ရတော့ကျွန်တော် stress ကတအားများတယ်အဲ့တုန်းကလေအမျိုးမျိုးရှိတယ်ကျွန်တော်တို့ဆိုအကောင်းဆုံးဝန်ဆောင်မှုပေးတယ်ဒါပေမဲ့တချို့တွေဘလို့တွေးကျွန်တော်တို့ grand တွေးဘူးတဲ့ဟာပြပြမယ်နော်လူနာရှင်ကလူနာကလေဖြတ်ပြီးလာတာအသက်ကြီးတာဖွိုင်းလူနာရှင်ပါလာတယ်ဆိုတော့လူနာရှင်ပါလာတယ်ပါလာတာနဲ့ချက်ချင်းနေစပွဲမှာဗာပြောလဲသလားစပွဲကိုထောက်ပြီးတော့မှအခုငါတို့လူနာခေါ်လာပြီနင်တို့ဘလို့လုပ်လဲဆိုတာငါတို့စောင့်ကြည့်မယ်ငါနေပြီးတော့သွားဖို့ရှိတယ်နင်တို့လောက်တာတခုခုအချိုးမပြေရင်ငါတို့ချက်ချင်းပဲနေပြီးတော့မှငါတို့တိုင်ဖို့ရှိတယ်ငါပဲလူကြီးတွေနဲ့တည်တယ်ဗာအဲ့လိုစပြောရရအဲ့လိုနော်လူနာကိုကိုင်တော်မကန်းဆိုအဲ့လိုစပြောရလူနာရှင်တွေတကယ်ကိုရှိတယ်မယုံမရှိနဲ့နော်ဆေးရုံတွေမှာလောက်ရတယ်ဆိုတော့ stress ကပပောင်းဆုံးရှိတယ်ဆိုတော့အဲ့တော့ဗာဖြစ်လဲဆိုရင်ဒီလိုမျိုးအခြေအနေတွေမှာကျွန်တော်တို့ဘယ်လိုအသက်ရှင်မလဲကျွန်တော်ဘယ်လိုအသိမလဲနော်ဘယ်လိုအသက်ရှင်မလဲထူးခြားတာတခုကနော်ဒါလောကမှာလူတိုင်းကတချို့ခန္ဓာပါရမီကောင်းတဲ့လူတိုင်းကအကောင်းဘက်ကတွေးပြီးအသက်ရှင်လို့ရတဲ့လူတွေအများကြီးသီးခံလိုက်ပြီးတော့မှအသက်ရှင်လို့ရတဲ့လူတွေရှိတယ်။မဲ့ထူးဆန်းတာတခုကကျွန်တော်တို့အထက်မှာခရစ်တော်ကအသက်ပေးရတယ်။အသက်တာတဲ့အဲ့ဒါကြင်ကြင်ကနေလွတ်မြောက်စေတာ။အလုတ်အကင်ထဲမှာဒီလိုယုံကံပြီးလောက်ရတဲ့ stress ကနေလွတ်မြောက်စေတဲ့တကိုးတခုရှိတယ်။အဲ့ဒါဘာလဲဆိုငြိမ်သက်ခြင်းနဲ့ဝမ်းမြောက်ခြင်းပဲ။ဟိုးအထက်ကနေစီးထွက်စေတဲ့အရာတခု။အမလို့ကျွန်တော်လေးအဲ့ဒါကိုကျွန်တော်အမြင်များအဲ့ဒါကိုသိနေယူတယ်။အဲ့တုန်းကလေကျွန်တော်ဆေးရုံမှာလွတ်လွတ်တဲ့အချိန်မှာကျွန်တော်အဲ့ဒါကိုသိနေယူတယ်။တင်ရတဲ့အချိန်မှာအမလို့ကျွန်တော်မနဲ့ထဲကနေအလုပ်သွားတဲ့အချိန်မှာကျွန်တော်အမိန့်ကြီးညာသွားတယ်ဆိုတော့ငင်းတဲ့ချင်းနဲ့ဝမ်းမြောက်ခြင်းကိုကြီးညာကျွန်တော်နဲ့ကျွန်တော်ပတ်ဝန်းကျင်မှာရှိနေတယ်အရန်ထူးဆန်းတာတခုကျွန်တော်ပြပြရအောင်နော်ဘိုင်ယိုဖိုတွန်ကျွန်တော်သိပ္ပံနဲ့ဆိုင်တဲ့ဟာအရန်ရေးကြည့်တဲ့ဟာထူးတော့ထူးဆန်းတယ်ဗျာအဲ့ဒါပြောပြလို့ရသလားလူခန္ဓာကိုယ်မှာတဲ့လှိုင်းရ30ဝန်းကျင်လောက်ရှိတယ်ကျွန်တော်ပြပြမယ်နော်အဲ့ဒါနိုဘယ်ဆုရတဲ့ဟာဒေါက်တာဘသူလဲကျွန်တော်မေ့သွားပြီထောင်းအဲ့တော့ရှာဖွေတွေးရှိတာလူခန္ဓာကိုယ်မှာလှိုင်းရနားနဲ့ကြားနိုင်တဲ့အသံမဟုတ်ဘူး sound frequency မှာနားနဲ့မကြားနိုင်တဲ့ဒီဟိုးအောက်မှာနေတဲ့အသံလိုင်းတွေရှိတယ်ကျွန်တော်နှလုံးတွေပါတဲ့ခုံနဲ့သွေးတွေဆဲလ်တွေခန္ဓာကိုယ်မှာ enzyme တွေ reaction တွေလာတယ်ဓာတ်တွေပြုတ်တယ်အမြဲအဲ့ဒါအကြောင်းဘာဖြစ်တာဆိုတော့လှိုင်းတွေထွက်နေတာကျွန်တော်ပြောရသေးမယ်နော်အသံလိုင်းတမျိုးတွေထွက်နေတယ် frequency တွေထွက်နေတယ်လှိုင်းတွေထွက်နေအလင်းမှာလည်းလှိုင်းရှိတယ်အသံမှာလည်းလှိုင်းရှိတယ်အမှတကယ် major လှိုင်းရအဓိကလှိုင်းရ12မျိုးလောက်ရှိတယ်ကျန်တဲ့ဟာ minor wave တွေဆိုတော့အဲ့ဒီ line တွေကဘာဖြစ်တာလဲဆိုလို့ရှင်လူခန္ဓာကိုကနေလူရဲ့ဒီလိုအနီးပတ်ဝန်းကျင်ပေါ့နော်ဘယ်လောက်စင်တီမီတာဘယ်လောက်မီတာလဲအဲ့အတိုင်းဓာတ်အထိကိုထွက်တယ်လူရဲ့ခန္ဓာကိုယ်တဘာဝမှာအဲ့ဒီ line တွေကြောင့်ဘယ်ယောဂပိုးမှအသက်မရှင်နိုင်ဘူးနှလုံးသွေးကြောကျင်းတာတွေဒီအစီပိုးတွေဒီသွေးကြောမှာရှိတဲ့ဓာတ်တွေအကုန်လုံးဖယ်ရှားနိုင်တယ်အဲပြဿနာကဘာလဲဆိုလို့ရှင်စစ်မှန်တဲ့ line တန်ကျွန်တော်တို့ခန္ဓာကိုယ်ကမထွက်တော့ဘူးကျွန်တော်တို့စားတဲ့အစားအစာတွေကျွန်တော်တို့ရဲ့နေထိုင်ပုံတွေအမျိုးမျိုးကြောင့်ကျွန်တော်တို့ခန္ဓာကိုယ်ကယိုယွင်းလာတဲ့အချိန်မှာဂီတာတန်းစင်မှာဒီလိုကီးမကိုက်သလိုပေါ့ကျိုးမညိရသေးတဲ့ဂီတာလိုကျွန်တော်တို့ခန္ဓာကိုယ်ရဲ့အတန်စင်က frequency က right frequency နဲ့ကျွန်တော်တို့မထွက်တော့ဘူး။ဒါမှမဟုတ်ကျွန်တော်တို့စီကနေထွက်တဲ့ဟာတွေအားလုံးကအဲ့ကျွန်တော်ပြောပြမယ်နော်။ဆိုတော့အဲ့မှာဘာလုပ်ဖို့လိုတာဆိုတော့ကျွန်တော်တို့ကဂီတာကျိုးပြန်ညှိဖို့လိုတာ။အဲ့ဒါဘာလဲဆိုဖျားရှင်နဲ့ချိတ်ဆက်ခြင်းပဲ။ဖျားနဲ့ချိတ်ဆက်တဲ့အချိန်မှာအဲ့ဒါလူခန္ဓာကိုယ်လွှမ်းမိုးနိုင်တာစိတ်နဲ့နာဝိညာဉ်ကလွှမ်းမိုးနိုင်တယ်။ငြိမ်သက်ခြင်းဝမ်းမြောက်ခြင်းနဲ့ကျွန်တော်တို့ကပြန်ပြီးတော့မှလွှမ်းမိုးစေတဲ့အချိန်မှာကျွန်တော်ခန္ဓာကိုယ်ကနေ bio photon အမှုန်တွေဒီ wave တွေလှိုင်းနေရထွက်တယ်။အဲ့ဒီလှိုင်းနေရဘာဖြစ်တာဆိုအပေါင်းလက္ခဏာတွေပဲပြန်ထွက်တော့တာ။ပြောချင်တာဘာလဲဆိုကျွန်တော်တို့အထဲမှာရှိတဲ့ငြိမ်သက်ခြင်းဟာကျွန်တော်နှလုံးခုန်တာနေနှလုံးခုန်နှုန်းနေပုံမှာကျွန်တော်ပြောမယ်တော့လူတစ်ယောက်ကကြောက်တာနဲ့ငြိမ်သက်တာနဲ့နှလုံးခုန်တာတူမှမတူတာ။တချို့တွေကစိတ်ဆင်းရဲလို့နှလုံးရောဂါရတဲ့လူတွေရှိတယ်။စိတ်ကခန္ဓာကိုယ်ပေါ်မှာလွှမ်းမှုအများကြီးရှိတယ်။ကျွန်တော်တို့ခန္ဓာကိုယ်မှာစစ်မှန်တဲ့ငြိမ်သက်ခြင်းနဲ့ဝမ်းမြောက်ခြင်းနဲ့တန်ရှင်သောဘာလဲဖြောင့်မတ်ခြင်းငြိမ်သက်ခြင်းတန်ရှင်သောဝိညာဉ်တော်နိုင်ခံသောဝမ်းမြောက်ခြင်းအဲ့ဒါနိုင်ငံတော်တည်ထောင်တယ်လို့ပြောတယ်။ခရစ်တော်အုပ်စိုးစေတာ။အဲ့လိုအုပ်စိုးစေပြီးဆိုကျွန်တော်တို့ခန္ဓာကိုယ်ကလှိုင်းနေရပြန်ပြုပြင်ပြောင်းလဲမှုရှိတယ်ဒီခန္ဓာကိုယ်အသွေးအသော။နောက်ပြီးကျွန်တော်တို့ပဲမဟုတ်ဘူးကျွန်တော်တို့ပတ်ဝန်းကျင်ပေါ်မှာတည်ရောက်မှုရှိတယ်။ပြောချင်တာဘာလဲဆိုလို့ရှိရင်ခမည်းစီမှာရှိတဲ့ငြိမ်သက်ခြင်းဟာတခြားလူစီမှာကူးစက်လိမ့်မယ်။တချို့လူတွေကငြိမ်သက်ခြင်းမခံစားအောင်မျက်နှာမဲ့ရှုပ်နေတာ။ပတ်စံနေအများကြီးရှာနိုင်ပေမဲ့တထေးဖြစ်နေပေမဲ့မျက်နှာအင်မတန်မှမဲ့ရှုပ်ပြီးတော့မှနေတဲ့သူတွေကသူတို့အထက်ဟာသူများကိုလွှမ်းမိုးတတ်တယ်။ကျွန်တော်ပြောတာသိမယ်ထင်နော်။ကျွန်တော်ဆက်ပြီးပြောပြမယ်နော်အဲ့ဒါအရေးကြီးတယ်။ငါနင်းပစ္စည်းမဝယ်ဘူးလို့ပြောတာ။
မအခုပြောကြည့်ပါလားငါနင်းပစ္စည်းမဝယ်ဘူးလို့ငါနင်းပစ္စည်းမဝယ်အဲ့ဒါအရင်ရေးကြည့်ရကျွန်တော်တို့ပစ္စည်းလာရောင်းတဲ့လူတွေရှိမယ်ကျွန်တော်ပြောမယ်နော်အာနာရာတက္ကနာတချို့ကိစ္စတွေအာနာပြီးစိုးချိုးဖြစ်မဲ့ဟာတွေရှိတယ်မလုံတဲ့တဲ့ဟာတွေရှိတယ်တချို့လူတွေကသူတို့ရဲ့မကြင်တဲ့ချက်တွေသူတို့ရဲ့ဘဝမှာတွေ့ကြုံခဲ့တဲ့ဟာတွေခါးသီးတဲ့ဟာတွေအတွေ့အကြုံတွေအဲ့ဒါအားလုံးသိလာအဲ့တော့ကိုကကိုကိုလာရောင်းသူလို့ပဲကိုကမဝယ်လိုက်ဘူးလို့ပြောချင်တာဘာလဲဆိုတော့သူတို့ရဲ့အထက်ကနေထွက်တဲ့ wave တွေကကိုကိုမလွှမ်းမိုးဘူးကိုကဆုံးဖြတ်ရမယ်ကိုကိုအထက်ကဟာတွေကလွှမ်းမိုးရမယ်အရေးကြီးရဲ့နော်ဆေးရုံမှာကျွန်တော်ပြောမယ်သူနာပြုဆရာမတွေကျွန်တော်ဆက်သွယ်မှုဆက်ဆံမှုတဲ့သူတွေအများကြီးရှိတယ်တကယ်အံ့ဘွယ်သူတွေရှိရင်အရင်သဘောကောင်းတဲ့သူတွေရှိတယ်တချို့တွေတကယ်ဆက်ဆံလို့အင်မတန်မှခက်တဲ့သူတွေရှိလို့ရှိတယ်ဆစကားပြောရရလေလေးစားမှုမရှိဘူးတစ်ဖက်သားတကယ်ကိုခက်ခဲတဲ့သူတွေဒီမှာတချို့ဘယ်နှစ်ယောက်တွေ့ဘူးလဲမရှိဘူးကိုအလုပ်ခွင်ပါနော်ကျွန်တော်ကတော့ကျွန်တော်နဲ့တွေ့လို့ဖူးတဲ့သူတွေပြောတာမာမ်ဒစ်ဆိုဟိုတယ်မန်နေဂျာတွေရှိတယ်ဟိုတယ်လိုက်မှာလည်းဘယ်နှစ်ယောက်တွေဘယ်လိုတွေ့ဘူးလဲမသိဘူးကျွန်တော်ပြောပြချင်တာနားထောင်ပါအဲ့လိုမျိုးလူတွေကျွန်တော်တွေ့ဘူးလို့ရှိရင်ကျွန်တော်စိတ်ထဲမှာကျွန်တော်မစီရင်ဘာလို့လဲဆိုတော့သူတို့ရဲ့ပစ္စည်းကိုကျွန်တော်မဝယ်ဘူးသူတို့စိတ်ဆိုးအောင်လုပ်လဲကျွန်တော်တို့ဒါကိုခံစားစရာမလိုဘူးကျွန်တော်အထဲမှာမဝင်သွားဘူးလို့လေနံပါတ်၁ချက်ကအရင်ရေးကြည့်ရကိုယ်စိတ်ဆိုးလို့လေလူတစ်ယောက်ကလာအော်ရင်တောင်မှလေမှားလို့လာအော်ရင်တော့မှကျွန်တော်ပြောပြမယ်သလားကျွန်တော်တို့မိတ်ဆွေဆိုကျွန်တော်ဘယ်လိုပြောလဲဆိုတော့ဟုတ်တယ်ငါဒီကမှားတယ်နင်ပြောတာငါလက်ခံတယ်ငါဒီကမှားသွားတယ်နင်ယူယူပြောလဲရတယ်နင်အချက်လက်ရနင်ပြောတဲ့အချက်လက်ရဆိုငါမှားသွားတယ်ငါပြင်မယ်ဒါပေမဲ့နင်ဒေါသထွက်တော့ငါလက်မခံကျွန်တော်ဘယ်တော့သိမယ်ထင်တယ်နော်ကျွန်တော်ဘယ်တော့သိမယ်ထင်သူ့ရဲ့ဒေါသကိုကျွန်တော်လက်မခံလိုက်ဘူး तू ပြောတဲ့အချက်လက်ကိုသတင်းစကားကိုကျွန်တော်လက်ခံလိုက်တယ်ဆိုတော့သူ့ဒေါသကိုကျွန်တော်လက်ခံလိုက်လို့ရှင်တချို့ကဘာဖြစ်သွားမလားစိတ်ဆင်းရဲသွားတယ်ငါတို့သူဒေါသချွတ်စိတ်မစင်းရဲမဲ့တော့ကိုကဒေါသနဲ့ပြန်တုံပြန်တယ် bounce back ပြောတယ်။နင်ဒေါသထွက်ရင်ငါဒေါသထွက်တယ်။ဆိုတော့တချို့အဲ့လိုမျိုးတုံပြန်တဲ့သူတွေရှိတယ်။ခါလေကျွန်တော်တုံပြန်ပြီးတတ်တယ်နော်။အတုံးအမှားတွေလူတိုင်းလုပ်တတ်တယ်ကျွန်တော်အပေါင်းဘယ်သူမှမဆိုလုပ်တတ်တာမှန်တယ်။အရေးကြီးတာဘာလဲဆိုတော့ဆုံးဖြတ်ဖို့လိုတယ်။ငါနင့်ပစ္စည်းငါမဝယ်ဘူး။အတန်ရက်သွားပြီ။အတန်ရက်သွားပြီလား။ပြန်ချားပြီလား။ဟာကျွန်တော်တစ်ချက်ပဲ။တစ်ချက်ပဲ။ဟာကျွန်တော်ပြန်ပြောပြမယ်။ခါလေသူတို့တွေပျက်စီးမှာအမှကျွန်တော်မနဲ့ဆိုသွားလို့ရှိရင်အမိန့်ချင်ညာတယ်ဖြောင်းမချင်းငြိမ့်သက်ချင်းတန်ရှင်သောဝိညာဉ်ရိုင်းခံသောဝမ်းမြောက်ချင်းကျွန်တော်အထက်မှာတီထောင်ပါစေဖျားနိုင်ငံတော်တီထောင်ပါစေကိုယ့်ရဲ့အထက်ကနေအစိုးရရမယ်ကိုကအမှအလုတ်ခွင်မှာကျွန်တော်အဲ့ငြိမ့်သက်ချင်းနဲ့ဝမ်းမြောက်ချင်းကျွန်တော်တည်သွားတာဆိုတော့တခြားဟာတွေအလုတ်ခွင်မှာတွေ့ရတာတွေကိုကျွန်တော်မဝယ်ဘူးကျွန်တော်အထက်အဝင်မခံဘူးကျွန်တော်ကပြန်ပြီးတော့မှလွှမ်းမိုးပြီးတော့မှအဲ့ဒါတွေကိုတည်သွားမယ်ဆိုတော့အဲ့လိုပုံစံနဲ့ကျွန်တော်သွားကျွန်တော်ဆေးရုံမှာလောက်ရတာတကယ်ပြောတဲ့လူတယောက်တော့မယုံမရှိနဲ့ဆေးရုံကိုကျွန်တော်ဆေးရုံလိုက်ကိုကျွန်တော်ကြိုက်တယ်အဲ့လောက်အရင်တကယ်ကိုကြိုက်တဲ့ဝါသနာဘာလို့ဆွန့်လွတ်လိုက်လဲဆိုတော့ကျွန်တော်အမှုတော်ဆောင်တဲ့ live နဲ့ compatible မဖြစ်လို့အပြင်မှာစီကန်းဖွင့်တော့ကိစ္စမရှိဘူးလူနာကျွန်တော်အခုစားမှကျွန်တော်မှ veil link ဖြစ်တဲ့စားမှရှိတယ်လူနာတွေကိုဆေးကုတယ်ကျွန်တော်အခုဒီမှာဒီ touch လေးမှာ vein ဖြစ်တဲ့စကန်းသွားတော့လေကျွန်တော် medical medicine ကို practice လုပ်သွားမှာကျွန်တော်အကုန်လုံး test kit တွေ bbo cbo hiv စတဲ့ test kit တွေကျွန်တော်အကုန်လုံးပြင်ဆင်ဖို့တွေနီးလန့်တွေမျိုးစုံကျွန်တော်တို့လူနာတွေစောင့်ရှောက်ဖို့တွေအကုန်လုံးကျွန်တော်ပြင်ဆင်သွားတယ်ဒါပေမဲ့စေးရုံမှာလောက်ရတာကိုကျွန်တော်ပြောတယ်အပြင်မှာလောက်တာတဲ့အရေးကြီးတဲ့လူနာကိုကျွန်တော်ကင်တွေးရတာကြိုက်တယ်ဆိုတော့တခါလေးကိုအရန်ချစ်တဲ့ဟာကိုကို sacrifice လုပ်ရတယ်ဆွန့်လို့ရတဲ့အရာရှိတယ်။ဘာလို့ဆိုအိတ်ထပ်ပို့ပြီးတော့ကြိုက်တဲ့အရာတစ်ခုအတွက်ဆိုတော့ဘုရားရှင်ရွေးကောက်မှုနဲ့ဆိုင်တဲ့အရာဆက်ပြောပြအောင်မယ်။ဆယ်နိုင်ဆယ်မိနစ်ရှိနေအချိန်ကတအားမြန်တယ်အဲ့ဒါမို့လို့ဘာလဲဆိုအလုတ်ခွင်မှာကျွန်တော်ဘာဖြစ်လာလဲလားခေါင်းမကိုက်ကျွန်တော်နေ့တိုင်းမှာကျွန်တော်ဆင်ကျင်လာတယ်တလားမနေ့၈နာရီမတိုင်ငယ်အလုတ်ဝင်ရမလားခါလီစင်နိုင်စင်နိုင်ကွေးသူခေါင်းစားကြိုက်ပြီဆိုတော့အဲ့ခေါင်းစားကြိုက်တဲ့ဟာတွေကျွန်တော်ကဘာမှမရှိတော့ဘူးလုံးဝမရှိတော့နေတိုင်းမှာငြိမ်သက်ခြင်းရှိလာတယ်ဘလို့လူနဲ့ပဲဖြစ်ဖြစ်ကျွန်တော်ဆက်သွယ်လို့အဆင်ပြေလာတယ်အထက်အရာရှိနေအောင်ကျွန်တော်ပြောတာသိမယ်ထင်နော်အထက်အရာရှိနေလဲအဆင်ပြေလာအများစုအဆင်ပြေတယ်အစုမခံရတဲ့အခါမရှိလို့မပြောဘူးအစုခံရတဲ့အခါရှိလိမ့်မယ်အစုခံရတဲ့အခါရှိမှာပေါ့ကိုကမားတာ哦မားရင်စုမှာပဲလေကျွန်တော်ပြောတာသိလားဒီအပေါ်မှာဘာမှကိုကဒီအပြောခံရတဲ့အရာတခုဒီဒေါသကိုကိုယ့်အထက်မှာ host လုပ်လိုက်လို့လက်ခံလိုက်စရာမလိုဘူးကျွန်တော်ပြောတာသိလား तू ပေးလိုက်တဲ့ပညာ तू စုလိုက်တဲ့ဟာကိုကိုကပြုပြင်လိုက်လို့ရတယ်ဒါပေမဲ့ဒီဒေါသတွေခံစားချက်တွေအားလုံးကိုကမဝယ်လိုက်ဘူးအဲ့ဒါအရင်ရေးကြည့်ရအဲ့ကျွန်တော်အရင်မျက်နှာသာရတယ်ဆိုတော့အရင်ကြီးကကျွန်တော်တော်တော်လေးမျက်နှာသာရတာကျွန်တော်ဝတ်ထဲမှာဥမာဘယ်သူနဲ့မှအဆင်မပြေတဲ့အရာရှိအကုန်ဒီဆရာဝန်အယောက်30လောက်ကိုတစ်ဝက်လုံးမှအကုန်လုံးမုံမရဆိုလို့ရှိရင်ကြီးလို့ရတယ်လူ2ယောက်ရှိရဲဒါမှတစ်ယောက်ရှိရဲဆိုအဲ့ထဲမှာကျွန်တော်ပါအော်ဖားနေလို့မဟုတ်ဘူးဒီတိုင်းပဲကျွန်တော်ပါတယ်တကယ်ကောင်းတဲ့ result တွေ remark တွေကျွန်တော်ရတယ်တကယ်လည်းကျွန်တော်သူတို့နဲ့ရှိရတာပြောတယ်လေးလေးလေးစားတယ်ကိုယ့်ရဲ့အရာရှိတယ်တချို့အရာရှိရတော့ကင်တွေရတာခက်တာရှိလိမ့်မယ်အဲကိစ္စမရှိဘူးဒါသူတို့ဘဝမှာသူတို့ကင်သူတို့ဖြည့်ရှင်ရမယ်သူတို့ကင်တွေရမယ်ပြဿနာရရှိတယ်နော်လူတစ်ယောက်ကဒေါသအရင်ကြီးတဲ့လူဆိုပါစို့အလုပ်ထဲမှာ
ကိုကင်တွေ့ရတယ်ဒေါသအရန်ကြီးချင်းကဘသူကင်တွေ့မဲ့ပြဿနာသူကင်တွေ့မဲ့ပြဿနာသူတတမှာသူဒေါသအရန်ကြီးနေတာလေသူဒေါသမကင်တွေ့သူ့အတွက်ကျမ်းမာရေးထိခိုက်မှာကိုကင်တွေ့မဲ့ပြဿနာမဟုတ်ဘူးကျွန်တော်ပြောရသလားသူဒေါသကြီးချင်းနဲ့ကိုဆက်ဆက်နေတဲ့အချိန်မှာကိုအဲ့ဒါမဝယ်လိုက်ဖို့လိုတယ်နော်အရန်ရေးကြီးတဲ့အရာတစ်ခုပဲအဲ့အလုတ်ခွင်မှာဘာဖြစ်တာလဲဆိုဒီချိန်ချင်းကလွတ်မြောက်စေရဆိုတဲ့နေရာမှာဒီရုံးကံမှုကနေဘုရားရှင်လွတ်မြောက်စေရအဲ့မလို့ဘလို့ work place ပဲဖြစ်ဖြစ်ကွာကောင်းကြီးမင်္ဂလာကိုတည်ဆောင်သွားတယ်ခရစ်တော်ရဲ့အသက်ကိုတည်ဆောင်သွားတယ်အပေါင်းလက္ခဏာနဲ့တွေးရမို့အထက်ကနေစီးထွက်နေတာစီးထွက်နေတဲ့အရာတခုအဲ့ဒါအမိန့်ကျင်ညာတယ်ဒီနေ့ငါဒီလိုမျိုးဖြစ်မယ်ဆိုတော့အဲ့ဒီအတိုင်းပဲကျွန်တော်ပြန်ရိတ်ရနောက်တစ်ခုကျွန်တော်ပြောမယ်အေဖတ်အခန်းကြီး1အခန်းငယ်3မှာခရစ်တော်နိုင်ကျွန်တော်အရင်တစ်ပတ်ကပြောတယ်ခတ်သိမ်းသောဓမ္မမင်္ဂလာဝိညာဉ်ကောင်းကြီးတွေအားလုံးကိုကျွန်တော်တို့ခံရတယ်လို့ပြောတယ်ဆိုတော့နောက်ပြီးနှစ်ပေအခန်းကြီး1အခန်းငယ်2ကနေ4မှာခရစ်တော်ထဲမှာကျွန်တော်တို့အသက်ရှင်ခြင်းဖျားဝန်းနိုင်မှု့လျော်ခြင်းနဲ့ဆက်ဆိုင်တဲ့အရာခတ်သိမ်းဖို့ကျွန်တော်တို့ပေးရတယ်ခရစ်တော်အားဖြင့်အသက်ရှင်ခြင်းနဲ့ဆက်ဆိုင်တဲ့အရာအားလုံးလူတယောက်အသက်ရှင်ဖို့လူလိုသူလိုဖြစ်ဖို့လိုအပ်တဲ့ဟာအားလုံးကိုကျွန်တော်တို့ကောင်းဝေပုံအဖအားလုံးပေးတယ်။နောက်ဖျားဝန်းနိုင်မှု့လျော်ခြင်းနဲ့ဆိုင်တဲ့အရာအားလုံးဝိညာဉ်ပိုင်းကောင်းကြီးမင်္ဂလာတွေအခုဒီမှာကြားရတဲ့နှုတ်ကပတ်တော်တွေဘာလို့ဒီနှုတ်ကပတ်တော်တွေဒီကညီအကိုမောင်နှမတွေကြားရတဲ့အခွင့်ရှိလဲဆိုဒါဖျားဝန်းနိုင်မှု့လျော်ဖို့အသက်တာမှာဖျားနဲ့သွားလာဖို့ဖျားဝန်းနိုင်မှု့လျော်ရဲဆိုတဲ့စလုံးရဲ့အတိတ်ပြဖျားနဲ့တူလာဖို့ဆိုတဲ့အတိတ်ပဲခရစ်တော်နဲ့တရံနေဖြစ်လာဖို့ခရစ်တော်ရဲ့လက္ခဏာတွေအထဲမှာဝင်လာဖို့ဒီမှာရှိရလူတွေအသက်တာဆိုတော့အဲ့ဒါနဲ့ဆက်ဆိုင်တဲ့ကောင်းကြီးမင်္ဂလာဖျားပေးနေတာဒီနေ့သူနေမှုနဲ့အားမလို့ကျွန်တော်အသက်ရှင်ခြင်းဖျားဝန်းနိုင်မှု့လျော်ခြင်းနဲ့ဆိုင်နေတာအားလုံးပေးတယ်အားမလို့ချိုးတဲ့ခြင်းတွေပါတယ်အားလုံးကဒီကျွန်တော်တို့လွတ်မြောက်စေတာဖျားရှင်ခရစ်တော်အားဖြင့်နောက်ပြီးနှစ်ကောအခန်းကြီး၈အခန်းငယ်၉မှာဗာပြောလဲဆိုခရစ်တော်ဟာဆင်းရဲခံတယ်အားမလို့ကျွန်တော်တို့စီးတိမ်ရှိစေခြင်းကလို့ပြောတယ်အင်္ဂလိပ်လိုက rich တယ်ကြွယ်ဝချမ်းသာစေခြင်းကစီးစိမ်ရှိစေခြင်းကကျွန်တော်တို့စီးစိမ်ရှိဖို့ခရစ်တော်ကဆင်းရဲတာကိုခံတာဒီလောကမှာကောင်းဝင်ဘုံမှာပဲပြောတာမဟုတ်ဘူးနော်ဒီလောကမှာပါပါတယ်နောက်ပြီး၃ရောအခန်းကြီး၂မှာဗာပြောလဲဆိုအချင်းချင်းသူတင်းကြီးစိတ်နှလုံးကောင်းစားတကယ်ဆိုရယ်ယောဟန်ကဆုတောင်းတာစိတ်နှလုံးကအရင်လာအရန်ရေးကြီးတယ်နော်စိတ်နှလုံးကဖျားနဲ့မသွားလာဘူးစိတ်နှလုံးမကောင်းစားဘူးဆိုလို့ရှိရင်အစင်မပြေဘူးစိတ်နှလုံးကအရန်ရေးကြီးတယ်တင်းရဲ့စိတ်နှလုံးကောင်းစားသလိုအရာရာ၌ကောင်းစားခြင်းကျမ်းမာခြင်းရှိမယ်အကြောင်းကဆုတောင်းတယ်စိတ်နှလုံးကောင်းစားဖို့အရန်အရေးကြီးတယ်ကျွန်တော်တို့စိတ်နှလုံးကစိတ်နှလုံးကောင်းစားပြီးအရာရာမှာကောင်းစားခြင်းကျမ်းမာခြင်းရှိလာဖို့လေးမြန်လာတာလားဟုတ်လားမာရကုရိုစီမှာလေးမြန်ဖြစ်တာလားမသိလေးမြန်တန်ကြားတယ်ဟုတ်တယ်ဗျာဆိုတော့ဟုတ်တယ်အဲ့တော့နမကကြီးမှကျွန်တော်ပြောချင်တာပါဆိုအစအဦးမှာဘုရားရှင်အားလုံးအကုန်လုံးပေးတာလေခောက်ပေးမှပြောချင်တာအဲ့ဒါအားလုံးလက်လွတ်သွားတယ်ဆုံးရှုံးသွားတယ်ကားငယ်မှာခရစ်တော်အားဖြင့်ကျွန်တော်တို့ကမူလနေရာကိုပြန်ရောက်တယ်တကယ်ကောင်းကြီးခံစားတဲ့ stress နဲ့တကယ်ကိုကင်းတဲ့လောကမှာအုပ်ဆိုးတဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းနဲ့ပြည့်တဲ့အသက်တာဘုရားရှင်ပို့ဆောင်တယ်ချုပ်ကိုထက်ငွေတွေအများကြီးရှာနေတဲ့လူတွေချုပ်ရှင့်ရှိမယ်နော်သူတို့မောင်မမပြောနိုင်တဲ့သူတို့တော့မှမခံစားနိုင်တဲ့ကျမ်းမာရေးတွေသူတို့တော့မှမပြောရတဲ့ဟာကိုယ့်သက်တာမှာတကယ်ပြည့်ဝလိမ့်မယ်တကယ်ဘုရားရှင်မားစားလိမ့်မယ်ကျွန်တော်တတတော်လည်းကျွန်တော်ကြီးစုတော်ချီးမွမ်းတယ်ဘုရားရှင်ကမာဆာအဲ့လိုပြောလို့ခက်ခဲတဲ့အချိန်မရှိဘူးလို့မဆိုလို့ဘူးနော်မုံတိုင်းကာလဒီတောင်းခွန်းလုံးရပြီးရတော့မှဘာဖြစ်တာလဲဆိုလို့ရှင်မုံတိုင်းအတိုက်တယ်တဲ့မုံတိုင်းအတိုက်တယ်တဲ့ပထမတစ်ခါမုံတိုင်းအောင်မပြောဘူးပထမတစ်ခါမုံတိုင်းခရစ်တော်လှေထဲမှာအိတ်တဲ့မုံတိုင်းအိတ်တောင်းခွန်းလုံးထဲ့ခိုင်းတာလှေပေါ်မှာတင်ခိုင်းနေနောက်တစ်ခါမုံတိုင်းအကြတော့ခရစ်တော်ကလှေပေါ်မှာမအိတ်ဘူးခရစ်တော်ကကြံခဲ့တာဆူတောင်းပြီးတော့မှရေပေါ်မှာလမ်းလျှောက်လာတာသူကမုံတိုင်းအဲ့လိုနှစ်ခါဖြစ်တာနေလူမတက်ဖြစ်တာခရစ်တော်ကတည်ကျင်တယ်ဒီတစ်ခါမှစုံစမ်းတာပြဿနာပါလဲဆိုတာနမိတ်လက္ခဏာကတဲ့တသက်ခံချက်ကဒီတောင်းခွန်းလုံးကတသက်ခံချက်ပဲလေနမိတ်လက္ခဏာပဲနမိတ်လက္ခဏာအဝေးမှာမရှိဘူးလှေပေါ်မှာတောင်ရှိတာသူတို့အဲ့ဒါကိုသူတို့မယုံနိုင်တော့သူတို့ကတော့သေတော့မယ်ပဲထင်တာလူတွေကဆိုတော့ခရစ်တော်တော်မှကြည်ရင်တော့မှဘာထင်တာလဲဆိုတော့သေရဲထင်တာကျွန်တော်တို့ကအဲ့ဒါပဲတခါလေးဘဝမှာခက်ခဲမှုတွေမှာဖျားရှင်သေရဲတောင်ထင်တယ်လားချို့ကဖျားငါ့ကိုဘာလို့ဆုံးမတာဖျားငါ့ကိုစီးရင်ပြီးငါဆယ်ဘိုးတော့မှမထည့်ခဲ့တာကျွန်တော်ပြပြမယ်သလားဖျားရှင်စီမှာအများအပြားရှိတယ်ဖျားရှင်စီမှာအများအပြားရှိတယ်ကျွန်တော်မျိုးဆက်ကလေတာဝန်ယူမှုအများအားနေတဲ့မျိုးဆက်ကိုကြုံလာတယ်အမေရိကန်မှာလေအေမီလေအေမီဘယ်လိုနာမည်တော့မေ့သွားကျွန်တော်ရုပ်တရက်အေမီပေါ့တယ်အဲ့အမျိုးသမီးတယောက် journalist တယောက်လေ CNN ကနေအလုပ်ဖြုတ်ခါတာဆိုတော့အဲ့ CNN ကနေသူဓာတ်ပုံရိုက်မယ်ဘာလို့ဆိုတော့ Trump Donald Trump ရဲ့သူတို့သမ္မတအယုတ်ပေါ့ခေါင်းပုံစံအတုလုပ်တယ်သွေးနဲ့စွန်ပြီးအဲ့ဒါကိုကင်တယ်ခေါင်းဖြတ်တဲ့ပုံစံအများကြီးလိုင်းနေကြောသွားဒါမျိုးကလုံးဝမလုပ်ရတဲ့အရာတခုအဲ့ဒါကိုကင်ပြီးတော့မှဓာတ်ပုံရိုက်တယ်ဆိုတော့ Trump ရဲ့နောက်ဆုံးသားအငယ်ဆုံးကဒီ President Trump ရဲ့အငယ်ဆုံးသားကလန့်သွားတာအစ်စ်လို့ထင်လို့10နှစ်ပဲရှိသေးတယ်ကလေးက10နှစ်ဆက်တနှစ်ပဲရှိသေးတယ်အဲ့ဒါလေ
ချက်ချင်း CNN တို့ကဘာလို့ကဒီကအရန်လွန်သွားတဲ့အတွက်ကြောင့် CNN တော့ဒီကတကယ် left wing bias liberal media တော့မှအဲအမျိုးသမီးနဲ့လက်တွဲဖို့ဒီ new year အစီအစဉ်စာချုပ်ထုတ်တဲ့ဟာတွေအကုန်လုံးဖျက်သိမ်းနေကျန်တဲ့ media တွေအားလုံးကလက်မတွဲကျင်တော့ဒီလိုစိတ်မမနေလို့လက်မတွဲကျင်တော့အဲ့ဒါနဲ့ဘာပြောသတင်းစာရှင်းလင်းပွဲမှာဘာပြောဆိုတော့ he broke ပြီးတဲ့ငါ့ကိုလည်းစီးပွားပြန်အောင်သူကလုပ်တယ် Trump ကလူတွေကဘလို့လဲသလားစပိန်စီးရင်လည်းကိုစပိန်ရဲ့ smoke တန်ကြားတဲ့ကိုလေနင်းနေတဲ့ဒီမှာဒုတ်တန်တစ်ချောင်းထိုးထည့်လိုက်ပြီးလဲသွားမှာဟိုလူကငါ့ကိုလဲအောင်လုပ်တယ်လို့ပြောတဲ့ပုံစံဖြစ်နေတယ်။ဆိုတော့ကျွန်တော်ပြောချင်တာဒီခါလေးကြားလို့ရှိရင်ကျွန်တော်တို့ကစိုက်ပျိုးခြင်းနဲ့ရိတ်သိမ်းခြင်းဟိုနေရာမှာရှိတယ်။စေဖို့တဖို့ဆိုတာမျိုးစပါးလေကိုကကိုမျိုးမကျေးလိုက်လို့ကျွန်တော်ပြောရသလားခက်ခဲလာတဲ့အချိန်ရှိတယ်။ကိုမျိုးစပါးကိုစားလိုက်မှတော့ရိတ်ဆရာပဲရှိမယ်။အဲ့ဒါဖះကိုခါလေးရိုက်တယ်လို့ပြောရမလား။ဆိုတော့အာတချို့တွေကမကြမ်းမမဖြစ်ရင်ဘုရားရှင်ရိုက်တယ်လို့ထင်တာဘုရားကိုတဲရဲဘလူးလို့မြင်လာတာဗာမုံတိုင်းထဲမှာယေရှုခရစ်တော်ကိုတချို့မုံတိုင်းထဲမှာအဲရဲလို့မြင်တယ်ဆိုတော့အဲ့ဒါပဲနားလည်ဖို့အသင့်တယ်ဆိုတော့ဘုရားရှင်ကဒီလောက်ကောင်းမြတ်တဲ့ဖခင်ပဲဒီလောက်ကောင်းမြတ်တဲ့ဖခင်ကျွန်တော်တို့ဒီခါလေးကျွန်တော်တို့အသက်ရှင်ဖို့ရလက်တည်ရင်ဆန်းတယ်အဲ့ဒါလမ်းဆုံးမဟုတ်သေးဘူးဘုရားရှင်ကခရစ်တော်ကဗာပြောဆိုငါအာလဖာဖြစ်တယ်အိုမီဂါဖြစ်တယ်အာလဖာဆိုတာအစအိုမီဂါဆိုတာအဆုံးဆိုတော့ကာကြီးနဲ့အာလို့ပြောတာငါကာကြီးဖြစ်တယ်ငါအာဖြစ်တယ်ဂရိစလုံးမှာဒီအစနဲ့အဆုံးနဲ့အယ်ဖာနဲ့အိုမီဂါကိုပြောလိုက်တာဘသူကမှနောက်ဆုံးမဖြစ်ခြင်းနောက်ဆုံးဖြစ်ခြင်းတဲ့လူရှိလာတော့မသိတောင်းတန်းရောစိတ်နှလုံးအင်မတန်ပြည့်ဝတဲ့လူပဲနောက်ဆုံးဖြစ်ခြင်းတောင်းတန်းဘသူကမှနောက်ဆုံးမဖြစ်ခြင်းเนาะဟိုတော်တော်များများကဘာဖြစ်ခြင်းလဲဆိုအချစ်ဦးတွေပါတယ်ဖြစ်ခြင်းရတယ်မလားရီစာဦးတွေပါတယ်ဖြစ်ခြင်းရတယ်ဆိုတော့ဟုတ်တယ်လေဆိုတော့အဲ့ဒါမိုက်ခရိုလည်းတကယ်ကိုချစ်ကျွမ်းဝင်ပြီးတော့မှအိမ်အောင်ကြတော့မှသူ့အမျိုးသားနာမည်ကို biography မှာတကယ်ဝမ်းသာအားနဲ့သူထည့်တာဆိုတော့အားလုံးကတကယ်ချစ်ကြတယ်ဒါတွေကလောကမှာဒါမှန်နေတော့ငါနင်းရဲ့နံပါတ်1ပဲဖြစ်ချင်းတယ်ငါ့ကိုနောက်ဆုံးရမှပဲငါစီမလာနဲ့ဒါလူတိုင်းအဲ့လိုမဟုတ်ကျွန်တော်တို့ဖျားရှင်ကလည်းဟုတ်ပါတယ်တကယ်အကောင်းဆုံးထိုက်တန်တယ်ဖျားရှင်ဒါပေမဲ့နောက်ဆုံးဘယ်သူမှကယ်စရာမရှိတော့ဘဲနောက်ဆုံးဘိတ်မှာလဲကိုရောရှိပြီတယ်သလားဘာလို့လဲဆိုတော့ကိုရောမရှိရင်ဘယ်သူမှမရှိလို့ပဲကိုရောငါအိုမီဂါဖြစ်တယ်နောက်ဆုံးမှဘဝမှာအမျိုးမျိုးပြက်ပြီးရွေးချယ်မယ်ဆိုဘုရားရှင်ကဘာဖြစ်တာလဲဆိုနောက်ဆုံးမှလမ်းဆုံးမှကိုရောရက်ပြီးတယ်ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့တကယ်တနာရတဲ့အတွက်ကြောင့်ဖြစ်တယ်ဘဝအစ်ပြန်ဆမယ်ဆိုငါအယ်ဖာပဲငါအာလဖာဖြစ်တယ်အစအဦးလည်းဖြစ်တယ်အဆုံးလည်းဖြစ်တယ်ဘဝအစ်အစကိုပြန်ဆစီမှာအဲ့ဒါမလို့လမ်းဆုံးမဟုတ်ဘူးချိုးရီမှာငွေကြေးခက်ခဲမယ်ဘဝမှာအမားရိအမျိုးမျိုးရှိမယ်အသက်တာမှာခက်ခဲမယ်ကျွန်တော်ပြောမယ်ဒါအဆုံးမဟုတ်သေးဘူးအဆုံးဆိုလည်းယေရှုကရှိတယ်ပြန်အစပေးလိမ့်မယ်ဆိုတော့ကျွန်တော်တို့အမြင်အဆပြုလို့ရတယ်။ကပ္ပောက်ချမ်းခန်းကြီးလေးခန်းငယ်တက်ကနေငားမှာ။ဆိုတော့ဖျားရှင်ကိုအူးသီးရဲ့အတီအကောင်းဆုံးဟာနဲ့ဂုံပြုရမယ်ဆိုတာရှိတယ်။ကျွန်တော်ပြောလို့ဖျားကိုနောက်ဆုံးမှထားလို့ပြောတာမဟုတ်ဘူးနော်။တချို့တွေနောက်ဆုံးရောက်နေဖျားရှင်ပြန်ခေါ်ပါ။ဒီအချိန်မှာကိုကနောက်ဆုံးမဟုတ်တဲ့ဖျားရှင်တကယ်ကျွန်တော်ပြပြမယ်သလား။ချို့ရဘာဖြစ်လဲဆိုတော့ငါတို့ဟိုငါတို့ဘဝတွေရတဲ့အမိုက်ပုံထဲမှာရောက်နေတယ်လို့ပဲတဲ့။ချို့ကပြောတယ်။ဖျားရှင်လည်းအတ္တမှာဖျားရှင်လည်းထားရင်အဲ့လိုပဲနောက်ဆုံးမှအမြဲထားတဲ့လူတွေရှိတယ်။ကိုဆိုင်ရဟာပဲကိုရေးရတယ်လူတော်တော်များများလေအဖျားကိုဂုံပြူတတ်ဖို့လိုတယ်ကျွန်တော်အကောင်းဆုံးနဲ့ဦးသီးတဲ့အသီးနဲ့မာလခိခန်းကြီးသုံးအခန်းငယ်10ကနေ7မှာဗာပြောလဲဆိုမိုးကောင်းငင်ပတင်းပေါက်တွေကိုငါဖွင့်လိုက်မယ်ကောင်းကြီးအကုံစင်သွန်းလောင်းမယ်မသွန်းလောင်းဆိုစုံစမ်းမှာဆယ်ဖို့တဖို့အလှပနာဦးသီးတဲ့အသီးတွေအကုံယူလာခဲ့ဖျားရှင်ကကျန်းစာမှာတခါမှဖျားကိုစုံစမ်းနေဆိုတာမကြိုက်ဘူးအဲ့တခါမှစိန်ခေါ်တယ်ဒီဘာလဲဆိုဆယ်ဖို့တဖို့နဲ့စုံစမ်းလို့ရတယ်အဲ့မလို့ကျွန်တော်တို့ဘာလို့ရမလဲဆိုဆယ်ဖို့တဖို့ထဲ့ချင်ကောင်းငင်ပတင်းပေါက်တွေကိုဖွင့်ကြည့်။နောက်ဗျာရီကျမ်းခန်းကြီး17မှာလည်းပါတယ်။အမှပါဆိုကဘာလောကနဲ့ဘေဘလုံဘာဘူးလုံစနစ်အကြောင်းပါတယ်။ကျွန်တော်ကဘာဘူးလုံစနစ်အကြောင်းမသွားရအောင်။လောကကြီးတွေးသလိုမတွေးရအောင်။လောကလူတွေအောင်မြင်သလိုဖြက်လန်းနည်းနဲ့သွားတာတွေဒါကျွန်တော်တို့နဲ့မဆိုင်ဘူး။ဖခင်ရဲ့ကောင်းကြီးကိုကျွန်တော်တို့ယုံရမယ်။ဒီနေ့ကျွန်တော်အသက်တာမှာတကယ်ဖခင်ကောင်းကြီးပြီးတဲ့အဘဘတ်မှာကျွန်တော်ဂျေဇုတော်ချီးမွမ်းတယ်။ကျွန်တော်ရဲ့ပညာရေးကျွန်တော် doctorate နဲ့ကျွန်တော် set up ဖြစ်မယ်ကျွန်တော်ယုံတယ်။ကျောင်းစိတ်များတာတကယ်နာတင်တော်စကောလာတန်ဖိုးလဲကျွန်တော်ရဖို့ကျွန်တော်ဆူတောင်းနေကျွန်တော်ယုံကြည်တယ်။ဘုရားမျက်နှာသာထဲမှာအနန္တာတယ်။ဘုရားရှင်ကနီလန်းမျိုးစုံနဲ့ကျွန်တော်တို့ထောက်ပံ့နိုင်နဗီအာဗရာဟံနဲ့မေလခိစေတဲ့အကြောင်းပါတယ်။ဟေဘရဲအခန်းကြီး9အခန်းငယ်6ကနေရှင်းမှာအာဗရာဟံကစစ်တိုက်ပြီးရဲ့အချိန်မှာပြညတ်တရားမရှိသေးဘူးနော်။အဲ့ဒီအချိန်မှာမေလခိစေတဲ့ငိမ့်သချင်းမင်းကြီးကိုသွားတွေ့ရတယ်။ငိမ့်သချင်းမင်းကြီး the king of peace ငိမ့်သချင်းကဘင်းရှာလင်မြို့မှာနေရတဲ့ရှလုံယေရုရှလင်မြို့ပေါ်အရင်ခေတ်တုန်းကယေရုရှလင်မြို့မှာအဲ့တုန်းကဘရင်တစ်ပါးရှိရတဲ့သူ့ကိုငိမ့်သချင်းမင်းကြီးလို့ခေါ်တယ်မေလခိစေတဲ့သူကယေဘရဟိမင်းလည်းဟုတ်တယ်တစ်ဖက်မှာလည်းယေဘရဟိမင်းဖြစ်တယ်တစ်ဖက်မှာလည်းသူကဘရင်လည်းဖြစ်တယ်အဲ့ဘရင်ကအဖေလည်းမရှိအမေလည်းမရှိဆွေစဉ်မျိုးဆက်မရှိတယ်ဘယ်သူမှမသိဘူးအဲ့ယေရှုခရစ်တော်ပဲတမဟောင်းကာလမှာရှိတယ်
ရှင်ဘောလူကပြောတယ်မေလကိစေတကယေရှုခရစ်တော်ပဲဖြစ်တယ်တဲ့ဒီတို့ညံနှုံးတဲ့အတွက်ကြောင့်ငါမပြောဘူးတဲ့ဝိညာဉ်ရေးကညံမမီနိုင်လို့ငါမပြောဘူးတဲ့ကျွန်တော်ပြောမယ်တော့ကျွန်တော်သင်ယူရမယ်အဲ့လိုညံနှုံးလို့မသိဘူးဆိုတော့အဖြစ်မျိုးမဖြစ်ချင်လို့ဆိုကျွန်တော်တကယ်ကိုအံ့နာရမယ်နော်မူလာတန်းအစ်စ်မမဟုတ်တော့အစ်စ်မြင့်တကယ်ကြည်ခဲတဲ့အစားကြီးကျွန်တော်တတ်ရမယ်အသက်တာမှာအဲ့တော့မေလကိစေတကိုသူကဆယ်ဘူးတဘူပေးတယ် तू ရတယ်ဟာလေဆိုတော့သူကဗာစပီးရည်နဲ့မုံနဲ့ပြန်ပြီးတယ်ပွဲတော်မင်္ဂလာလေးအဲ့ဒါမေလကိစေတကသူ့ပြန်ပြီးတယ်နမငါကြတော့ရိတ်သိမ်းစိုက်ပြိုးခြင်းနဲ့ရိတ်သိမ်းခြင်းဤရာမှာကပောက်ကျန်းအခန်းကြီး၈အခန်းငယ်22မှာလည်းသွန်သင်တယ်။နောက်ဓမ္မသစ်မှာကောရိန္သုဒုတိယစာဆောင်အခန်းကြီး၉အခန်းငယ်၆ကနေ22မှာသွန်သင်တယ်။နောက်မာကုအခန်းကြီး၄အခန်းငယ်73ကနေ20မှာသွန်သင်တယ်။ကျွန်တော်ပြောမယ်သလား။တချို့လူတွေအင်မတန်မှအမြင်ချင်းမြောက်နေမျိုးစေ့အကြောင်းပြောရင်လည်းချို့ကငွေကြေးပဲထင်နေတယ်။ကျမ်းစာမှာတရားစကားကိုပြောတာလေ။ဖာဖေးဆုံးမှာတယောက်ကတင်တော့လူရက်ရှဲတယ်ကျွန်တော်ပြောပြမယ်နားထောင်ကျန်းစာမှာမျိုးစေ့ဆိုတာလေနှုတ်ကပတ်တော်ကိုလည်းမျိုးစေ့ခေါ်တယ်တရားစကားကိုငွေကြီးကိုလည်းမျိုးစေ့ခေါ်တယ်ဆိုတော့အမကျန်းစာမှာပြောရတယ်လေဒီမှာအခုကျွန်တော်ဆွမ်းနာခေါ်ပါတဲ့ကျန်းချက်တွေမှာအဲ့ဒီအတိုင်းပဲမြားစွာကျဲတဲ့သူကမြားစွာရိတ်သိမ်းရမယ်ဆိုတော့သူလိုက်ဘာမှမလို့ဖျားရှံရိတ်သိမ်းရမှာငွေကြီးအကြောင်းပြောတယ်ကောရိန္သုဩဝါဒစာမှာလည်းပြောတယ်အရန်ရေးကြီးရနော်မျိုးစေ့အကြောင်းကျွန်တော်ပြောပြမယ်မျိုးစေ့ဆိုင်တယ်ဆိုတာဘာလို့လေသမားတွေမျိုးစေ့ဆိုင်တယ်ဘာလို့လေသမားတွေမျိုးစေ့ဆိုင်တယ်ရိတ်သိမ်းမှုဆိုင်တာလေသူတို့အတီးပွင့်ဘယ်လေသမားကငါဘာမှရိတ်သိမ်းမှုတော့မမျော်လင့်ပါဘူးငါမကမျိုးစေ့ကျဲလိုက်ပါဆိုလေသမားတွေ့ဘူးလားကြုံဘူးလားတချို့ခရစ်ယာန်တွေဘာဖြစ်လဲသလားအလှငွေထဲရင်ဘာပြောလဲသလားငါဘာမှမမျော်လင့်ပါဘူးတဲ့ငါဖျားရှင်ဒီတိုင်းပဲပြေးလိုက်တာပါတယ်မျိုးစစ်ကျဲလိုက်တာပါတယ်ကျန်းစာမှာဖျားရှင်အဲ့လိုမပြောတော့အဲ့ဒါတကယ်အတိတ်ပဲမရှိဘူးနော်တကယ်အတိတ်ပဲမရှိဘူးကျန်းစာမှာဖျားရှင်ကပြောတာပြီးသားပဲဒီအရုပ်ထဲလို့ရှင်ကောင်းကြီးအကုံစင်သွန်လောက်မယ်မသွန်လောက်ဆိုစုံစမ်းမှာရိတ်ကိုရိတ်သိမ်းရမယ်ဂရီတော်လည်းပြောထားတယ်စိုက်ပြွင့်ရင်ရိတ်သိမ်းမယ်တယ်မြားစွာကျဲတဲ့သူကမြားစွာရိတ်သိမ်းရမယ်ဖျားတယ်လောက်ဂရီပေးရတဲ့ဟာကိုဘာလို့ကျွန်တော်အဲ့လောက်ထိအားရလဲဖျားရှင်ကဒီလိုပြောရတာရှိရသလားနှမျောသောစိတ်နဲ့မလူရဘူးတဲ့နှမျောတဲ့စိတ်တချို့ကတွန့်တိုပြီးတော့မှလှူလိုက်တယ်မလူပဲမနေရဘူးသူစိတ်ထင်တယ်မလူရဘူးလေငါမလူလို့မရဘူးငါဆက်ဖို့တော့မထင်ဖះရိုက်မှာပဲငါဒီစင်းရဲသားတွေမပေးလို့ရှင်ငါကောင်းကြီးခံစားမှာမဟုတ်ဘူးဖះเจ้าမှာအပတိုင်းအလူငွေကောက်တော့ငါထည့်ရမှာပဲဆိုတော့မလူပဲနဲ့မနေရဘူးဆိုတော့စနစ်ပုံစံအဲ့ဒီသဘောထားမျိုးအဲ့ဒီ mindset မျိုးနဲ့လာမထည့်ရဘူးတဲ့စေတနာစိတ်နဲ့ထည့်ရမယ်တဲ့အဲ့လိုပဲပါကျွန်တော်ပြောသလားတကယ်ကျွန်တော်တို့အလူငွေထည့်တဲ့အချိန်မှာကျွန်တော်ဆုတောင်းတယ်ဖះရှင်ကိုတော့ဘယ်လောက်ထည့်စီချင်လဲကျွန်တော်အဲ့ထည့်ရတယ်ထည့်စီချင်တယ်ထားပါတော့ကျွန်တော်ထဲမှာကျွန်တော်အခုအမှုတော်ဆောင်တယောက်ကိုကျွန်တော်ပေါင်ရမယ်ဆိုပါစို့ကျွန်တော်ဒီမှာရှိတဲ့ငွေရနေတသိန်းပေါင်ရမယ်ဆိုပါစို့ကျွန်တော်နဲ့တကယ်ရှိတဲ့လူတွေကျွန်တော်ကျေးဇူးတော်ချီးမွမ်းတယ်မြေကြီးမြေမင်းနဲ့ပြင်မှာအရရောဆုံးသောသူတွေနဲ့ကျွန်တော်အသက်ရှင်တယ်ဆရာစောလူကကျွန်တော် doctorate program တက်တဲ့ဒေါ်လာ200ပါဝင်တယ်သူစီမှာအများကြီးရှိလို့မရှိလို့မဟုတ်သူတကယ်ဆူတောင်းလာတယ်ဖျားရှင်ကသူ့စကားပြောရတယ်ဒေါ်လာ200ပါဝင်ရမယ်အဲ့မလို့သူအဲ့အချိန်မှာသူ့လက်ထက်မှာဒေါ်လာ200မရှိဘူးဒါပေမဲ့တကယ်သူယုံကြည်တယ်သူတကယ်စေတနာစိတ်ရှိတယ်ကျွန်တော်တကယ်ပေးခြင်းတယ်ဖျားကသူ့တကယ်ပေးတယ်အဲ့တော့အဲ့ပေးတဲ့ငွေနဲ့ကျွန်တော်ဒေါ်လာ200ပေးတယ်ကျွန်တော်တော့မှ immediate အားနာတယ်မဲ့သူနာခံတဲ့အရာသူများစွာသူပြန်ရိတ်ရမယ်ဘာလို့ကျွန်တော်ဒီနေ့ဒီလိုမျိုးတွေကောင်းကြီးခံစားလဲဆိုတော့ကျွန်တော်ကိုယ်တိုင်ကလည်းတကယ် radical ဆိုပါပဲတကယ်ကိုဖျားရှင်ရက်ရောစွာကျွန်တော်စိုက်ပြိုးတဲ့သူတရားဒါပေမဲ့စိုက်ပြိုးတဲ့ဆိုတဲ့နေရာမှာအမှုမဲ့အမှတ်မဲ့ကျဲပလိုက်တာမဟုတ်ကောင်းသောမြေဖြစ်ဖို့လိုတယ်ကောင်းသောမြေဆိုတာဒီသာသနာကောင်းတာပဲဒီလူကောင်းတာနဲ့မပြီးဘူးဖျားရှင်ကိုယ့်ဒီငွေကိုဘာမှကျဲစေခြင်းနဲ့အဲ့ဒါအရန်ရေးရှိတယ်ကျဲစေခြင်းနဲ့မြေခွက်တွေအမျိုးမျိုးရှိတယ်ကိုယ့်ကိုဖျားရှင်ထားတဲ့နေရာမှာဖျားရှင်ဝိညာဉ်တော်နှိုးဆိုတဲ့နေရာမှာကိုယ်တကယ်စက္ကပ်အနှံပြီးတော့မှကိုယ်ကကျဲတယ်စေတနာစိတ်နဲ့လှူရမယ်။နှမျောတဲ့စိတ်နဲ့မလှူရဘူး။မလှူဘဲမနေရအောင်စိတ်ထင်းနဲ့မလှူရအောင်။ဒါပေမဲ့ကျန်းစာမှာမှမျောလင်းတဲ့စိတ်နဲ့မလှူရအောင်လို့ပါလား။ပြန်ရိတ်သိမ်းရမယ်လို့မှမျောပြန်ရိတ်သိမ်းရမယ်လို့မျောလင်းတဲ့စိတ်နဲ့မလှူရအောင်လို့ပါလား။မှဆိုလိုချင်တာဖျားရှင်နင်ပြန်ရိတ်ရမယ်လို့မှမျောလင်းတဲ့ဒီတိုင်းပဲလှူလိုက်မျိုးစစ်ကြဲဆိုတော့ပါလား။မပေါ့။ဖျားရှင်မျောမျောလင်းနိုင်တယ်။ဂရီတော်ထားရတယ်ဘာလို့ဒီနေ့ယုံကြည်သူတွေကအလှငွေတွေထည့်ပြီးလက်တွေအသက်တာမှာအဆ30 60 100ဘာလို့မပွားများသလဲဆိုတဲ့အကြောင်းကိုဆ ्याम ပက်ထရီရှာကင်းတို့ဘလို့သွန်သင်လဲကျွန်တော်ပြောပြမယ်။ဘာကြောင့်လဲဆိုတော့ mindset တစ်ခုကမှားနေတယ်။နှမျောတဲ့စိတ်တော့မရှိဘူးမှန်နေတယ်ယုံကြည်သူတွေကမလူပဲမနေရဘူးစိတ်နဲ့တော့မလူမှန်နေစေတနာစိတ်နဲ့လှူတာတော့မှန်နေတယ်။အဲ့ဘလို့မျိုးစဉ်းစားလဲသလားမိုက်မဲတဲ့သူတွေလို့ကျွန်တော်တို့ကဖြစ်သွားတယ်။လွန်ကျူးစွာဖြောင်းမတ်သွားတယ်။ဖျားရှင်ဖြောင်းမတ်ခိုင်းတယ်။ကျွန်တော်လွန်ကျူးစွာဟိုးမမလွန်သွားတယ်။ဆိုတော့အဲ့ဒါလားဖျားရှင်ဟာဒီကောင်းမကောင်းတိကျအပင်အသီးကိုမစားရအောင်လို့ပြောတယ်အေးဝါဘာပြောလဲဒီအသီးကိုလည်းမကန်ရအောင်လေမကန်ရအောင်ပါသူကထည့်လိုက်တယ်စာရန်လာစာရန်ကမွေထဲမှာဝင်ပြီးလာစုံစမ်းတဲ့အချိန်မှာ
မကန်ရဘူးမစားရဘူးလို့သူကလာပြောတယ်ဆိုတော့သူကတော့တော်တော်လွန်လာတာကန်တော့မကန်ရဘူးလို့ဖះပြောရသလိုမင်းတကယ်လက်တွေ့လိုက်လျှောက်သလားလက်တွေ့မလိုက်လျှောက်နိုင်ဘူးဟာလေကျွန်တော်တို့ကဘာလဲသလားချိုးရအင်မတန်ပူသွားတဲ့သူတွေရှိတယ်ကျွန်တော်ပြောပြမယ်ကျွန်တော်ကဘလို့စိတ်တည်းရှိသွားလဲဆိုရှင်ဘာမှမမျော်လင့်ဘူးလို့စိတ်ထဲမှာရှိသွားတယ်ကိုယုံယုံတဲ့အတိုင်းပဲပြန်ရိတ်ရတယ်လူကလေအဲ့ဒါပြဿနာလေသမားတယောက်ကစဉ်းစားကြည့်သူစိုက်ထားတယ်အကုန်လုံးသူရာသမားပြည့်လေသမားပြည့်ငရုတ်သီးတွေစိုက်ထားတယ်အများကြီးစိုက်ထားတယ်ဘာမှမမျော်လင့်ပါဘူးဆိုပြီးတော့မှသူမျိုးစေ့ကျဲပြီးသူအိမ်မှာပဲအမြဲတမ်းအိမ်နေပဲအသီးကြီးကမှဲ့နေပြီရိတ်ဖို့အချိန်တန်နေပြီသူမရိတ်ဘူးသူဘာမှမမျော်လင့်ပါဘူးဆိုအဲ့ဒီအသီးတွေဘာဖြစ်သွားမလဲအသီးတွေပြတ်သွားတယ်အသီးတွေပြတ်သွားတယ်ကျွန်တော်ဝင်ကြီးရေးမှာကျွန်တော်စိုက်ပြိုးတဲ့အသီးတွေတကယ်ပြတ်နေတာအဲ့ဒါမျိုးဖို့ကောင်းတယ်နော်ဒီနေ့နေ့ရက်မှာအဲ့ဒါအားလုံးအကုန်လုံးကျွန်တော်အဲ့သတင်းစကားကိုကျွန်တော်ဆီယမ်ပက်ထရီရှာကင်းဆီယမ်မကြားမချင်းကျွန်တော်ပြောရမှာလေတကယ်တစ်သလုံးကျွန်တော်ရရောစွာကျွန်တော်အသက်ရှင်ခဲ့တယ်ဒါပေမဲ့လက်တွေ့မှာတကယ်ကောင်းကြီးပြတ်မခံစားဘူးတကယ်ကိုခက်ခဲခဲ့တယ်ကျွန်တော်အရင်တော့ကျွန်တော်ဖြတ်တန်းခဲ့တဲ့အချိန်ဒီမှာဘာကြောင့်လဲဆိုတော့ဒီသတင်းစကားကိုကျွန်တော်မသိလို့ဖျားရှင်ကဘလို့လို့ရှိတယ်သလားကျွန်တော်စိုက်တယ်မလားစိုက်တယ်လို့ကရိတ်ကိုရိတ်ရမယ်ဆိုတော့ယုံရမယ်ဖျားရှင်ဆီယမ်ကိုပြန်ရိတ်ရမယ်ဖះကြောင့်မှအလှငွေဘုံထဲမှာကိုဒီမှာစိုက်တယ်လေအဲ့ဒါစိုက်တာဘာလို့ပြန်မရိတ်တယ်လဲအချိန်တန်ကိုရောဂရီတော်ထားတဲ့အတန်းကိုယုံကြည်တယ်ကိုကဖះရှင်တဲ့အကျွေးတောင်းလို့တောင်းတာမဟုတ်တော့ကိုရောရှင်ဂရီထားရတဲ့အစ30 60 100ပွားများမယ်အလှငွေဆက်ကတ်တဲ့အချိန်မှာလဲကိုအဲ့ဒါကိုဆုတောင်းတယ်တခါလေကိုဖះရှင်တဲ့အချိန်လွဲအချိန်မှာကိုရောကျွန်တော်စိုက်ပြိုးခဲ့တဲ့အရာတွေကိုရောအသီးသီးစီလို့ကျွန်တော်ကျေးဇူးတော်ချီးမွမ်းတယ်အဲ့ဒီအားလုံးကျွန်တော်ယုံကြည်ခြင်းအပြင်ကျွန်တော်ပြန်ရိတ်သိမ်းတယ်ဒီအရာတွေအပြင်ဘာဖြစ်တာလဲသလားကိုလောဘကြီးတာမဟုတ်ဘာလဲသလားဖះရှင်ရဲ့ဂရီတီတယ်ဆိုတဲ့အရာကိုပူချီးမွမ်းတာအမလို့အခုချိန်မှာဒီမှာပြောရတဲ့အခွင့်ရှိတဲ့အားလုံးပါလေကိုရောကျွန်တော်ဒီမှာစိုက်ပြိုးခဲ့တဲ့အရာလွန်ခဲ့တဲ့လစိုက်ပြိုးခဲ့တဲ့အရာလွန်ခဲ့တဲ့နှစ်ကလွန်ခဲ့တဲ့လစိုက်ပြိုးခဲ့တဲ့အရာလွန်ခဲ့တဲ့ပတ်ကစိုက်ပြိုးခဲ့တဲ့အရာကိုရောဒီသာသနာမှာပါဝင်နေတာဟာအဲ့ဒီအားလုံးကိုရောရိတ်စေမယ်လို့ကိုရောဂရီထားတယ်ကိုရောဂရီကိုယုံကြည်ပါတယ်ဖခင်ရဲ့ဂရီကိုယုံကြည်တာအပြစ်မှမဟုတ်တာကိုရောမိုးကောင်းကင်ပြတင်းပေါက်အကုန်စင်ဖွင့်လိုက်မယ်ဆိုတော့ယုံကြည်ပါအဲ့ဒီအားလုံးလက်ခံပါတယ်ကိုရောပြုတဲ့ကောင်းကြီးမင်္ဂလာမှန်သမျှဟုတ်မှန်ဤဟူ၍၎င်းကျမ်းစာမှာဘယ်လိုပြောလဲအာမင်ဟူ၍၎င်းကျွန်တော်ထူးပါတယ်အဲ့အကုန်လုံးကျွန်တော်လက်ခံပါတယ်အခုပင်နေရိတ်သိမ်းပါတယ်ဆိုတော့အဲ့ဒါကိုယုံကြည်ခြင်းနဲ့ပူပေါင်းလိုက်တာယုံကြည်ခြင်းမရှိလို့ရှိရင်အကျင့်မပါတဲ့ယုံကြည်ခြင်းအသေးဖြစ်တယ်ခရိယံအသေးတယောက်ရဲ့အသက်တာရဲ့အကျင့်ကပါတယ်နှုတ်ကနေပြောခြင်းပဲကယ်တင်ခြင်းအကြောင်းနှုတ်ကပြောသလိုရိတ်သိမ်းခြင်းအကြောင်းကျွန်တော်နှုတ်ကနေပြောလိုက်တဲ့အချိန်မှာအဲ့ဒါတကယ်ရိတ်သိမ်းခြင်းဖြစ်တာဝိညာဉ်နယ်ပယ်မှာရိတ်သိမ်းခြင်းစဖြစ်တယ်ကဲနကူပလန်ပါပြောလဲသလားအမေရိကန်ပြည်ထောင်စုမှာလည်းအဲ့အသင်းတော်မှာလူနီတွေရှိတဲ့အသင်းတော်မှာအင်မတန်ဆင်းရဲတဲ့လူတွေအသင်းတော်မှာတကယ်ဝမ်းနည်းဖို့ကောင်းတယ်လူတွေကတကယ်တစ်ခါလေးပတ်စံထဲဖို့တော့မှပတ်စံမရှိဘူးလေအဲ့ဒီတက်မှာအရန်လှတဲ့ကြောက်ခဲလေးတွေထွက်တယ်ဟိုအဖိုးတန်တဲ့ကြောက်မျိုးမဟုတ်ဘူးတစ်ခါလေးရိုးကြောက်ပဲဒါပေမဲ့အရန်လှတယ်အလှငွေထဲကလူတွေအဲ့ကြောက်တွေပါထည့်ထားတယ်ထည့်စရာသူတို့ပတ်စံသိမ့်မရှိဘူးဆိုတော့အဲ့ရိတ်သိမ်းခြင်းအကြောင်းကိုပြောတယ်အဲ့ဒါနေပြောတဲ့အချိန်မှာသူတို့အားလုံးကဘာပြောလဲဆိုလို့ရှိရင်စိုက်ပြောတဲ့အချိန်မှာသူတို့ယုံကြည်ခြင်းပို့တိုးသွားတယ်ကိုရောရှင်ကကောင်းမြတ်တဲ့အဖခင်ပဲဒါဖះရှင်စီရပဲတောင်းဆိုတာမဟုတ်ကိုစိုက်တဲ့ ਨੇ ပယ်လေးဒါဝဉ္ကြီးရဲ့မြေရှိတယ်လောကမှာမျက်စိနဲ့မြင်လို့ရတဲ့မြေကြီးရှိသလိုမျက်စိနဲ့မြင်လို့မရတဲ့မြေကြီးရှိတယ်မျက်စိနဲ့မြင်လို့ရတဲ့အစားအစာရှိသူခရစ်တော်ကတပည့်တော်တွေဘာပြောလဲသင်တို့မသိတဲ့စားစရာငါမှရှိတယ်နောက်ပြီးငါပေးတဲ့ရေကိုတောက်တဲ့လူကရေငတ်ခြင်းနဲ့မပြတ်ကင်းလို့မရတယ်မျက်စိနဲ့မြင်လို့မရတဲ့ရေဆိုတာရှိတယ်အခုမျက်စိနဲ့မြင်လို့မရတဲ့မြေကြီးအကြောင်းပြောတာအစား30 60 100ပွားများတဲ့မြေကြီးအကြောင်းပြောတာအဲ့မြေကြီးစီကနေကိုကပြန်ရိတ်ပလိုက်တာအဲ့ဒါဂျုံကြီးချင်းနဲ့ကိုစိုက်ပြတဲ့အရာကိုပြန်ရိတ်ပြန်ဘာလို့ရိတ်တာလဲကျွန်တော်ဒီငွေတွေနဲ့မတရားတာလုပ်ဖို့မဟုတ်ကျွန်တော်ဘိန်းထိုးဖို့မဟုတ်ဘူးကာမဂုဏ်စီးစိမ်ခံစားဖို့မဟုတ်ဘူးလောကမှာဟလာဟိုကာရာโอเกဘားတွေဘားတွေသွားမဟုတ်ဒီငွေတွေနဲ့ကျွန်တော်တို့ကဖျားရှင်တာဝေးဂုံပြူနိုင်တယ်ကျွန်တော်တို့အမှုတော်သာသနာလုပ်ငန်းတွေမှာတာဝေးပါဝင်နိုင်တယ်ကျွန်တော်တို့အသက်တာမှာကျွန်တော်တို့သားသမီးတွေပို့ပြီးတော့မှပြုစုနိုင်တယ်ဆင်းရဲတဲ့လူတွေကိုစွန့်ကြဲပေးကမ်းနိုင်တယ်တကယ်ကျွန်တော်တို့သာသနာတွေမှာလည်းပါဝင်နိုင်တယ်အားမလို့အဲ့ဒါကိုယုံကြည်ရမယ်မျိုးစေ့ကြခြင်းနဲ့ရိတ်သိမ်းခြင်းဆိုအဲ့အသင်းတော့ကဘာဖြစ်တာလဲဆိုယုံကြည်ခြင်းကသူကဝန်ခံနေတဲ့ဟိုစိုက်ပြိုးတဲ့ဟာတွေအားလုံးရိတ်တယ်ဆိုနောက်9နှစ်လဲရောက်ပြီးလဲပြန်လာတော့အဲ့လေသမားတွေတကယ်ခက်ခဲအရင်ကသူများလေမှာနှားပြီးလုပ်ခဲ့လူကကိုပိုင်လေတွေရှိရတဲ့ truck ကားတွေရှိရတဲ့ဘဝအသက်တာတွေမှာတကယ်ပြောင်းနေတယ်ဖျားရှင်သူတို့လုပ်တဲ့စိုက်ပြိုးတဲ့အပြင်တို့တကယ်ပွားများစေတယ်တကယ်ကောင်းစေတယ်သူတို့လက်နဲ့လုပ်တဲ့အလုပ်ကိုကောင်းကြီးပေးတယ်အားမလို့တကယ်ယုံကြည်သားပါကျွန်တော်ပြောပြခြင်းတယ်ကျွန်တော်လက်နဲ့လုပ်တဲ့အရာတွေအလုပ်တွေအားလုံးကကောင်းကြီးခံစားမယ်နီလာတမျိုးနဲ့မခံစားရင်နောက်ထပ်လုပ်ငန်းတမျိုးနဲ့ခံစားလိုက်မယ်။ခါလေကျွန်တော်တွေးထင်တဲ့လုပ်ငန်းအလောက်ထိအလုပ်ဖြစ်ချင်မှဖြစ်မယ်။ဒါပေမဲ့တခြားနီလာနဲ့လည်းဖျားရှင်ကောင်းကြည့်ပေးတယ်။အဓိကပါလဲဆိုတော့ဝဉဉနယ်ပယ်ထဲမှာစိုက်ပျိုးခြင်းနဲ့ရိတ်သိမ်းခြင်းကိုနားလဲဖို့ပဲ။အစဉ်ပြေလာရိတ်သိမ်းခြင်းအကြောင်းအမဒီရလူတွေအားလုံးမျိုးစေ့ကျဲရဲဆိုတာကျွန်တော်ယုံကြည်တယ်။ကျွန်တော်မိကုံးကပါဆိုသင်တို့တကယ်ရိတ်သိမ်းသလားဆိုတော့မိကုံးမယ်။ယုံကြည်ခြင်းနဲ့ရိတ်သိမ်းမှာ
ဘုရားရှင်ဂရီတော်တကယ်ဝန်ခံပါအာတကယ်အမိန့်ကျင်ညာခြင်းအဆုံးစွန်ဆုံးသောအမိန့်ကျင်ညာခြင်းမှာအဲ့ထောက်ပံ့ခြင်းတွေအဲ့ဒီကောင်းကင်အထောက်ပံ့တွေကိုအမိန့်ကျင်ညာပါဒီသတင်းစကားတွေဒီနှုတ်ကပတ်တော်တွေကိုပြန်နှုတ်ကနေပြောတာပါနှုတ်ကပတ်တော်အောင်းမေ့ဆင်ခြင်းဖတ်ရွတ်တယ်လို့ပြောရမလားအဲ့မှာတကယ်ဒီရိတ်သိမ်းခြင်းကြံ့ချက်တွေကိုလည်းတကယ်ဆင်ခြင်ပြီးဖတ်ရွတ်ဖို့လိုတယ်နှုတ်ထဲကနေတကယ်ယုံကြည်ပါအဲ့ဘုရားရှင်ကျွန်တော်တို့ကောင်းစားစေတယ်ဘုရားရှင်ဖြစ်နမစာလုံးယုံကြည်ခြင်းအပြင်ကောင်းကြီးကိုဆက်သွဲခြင်းနဲ့အဲ့ဒါသင်္ကန်းစာနံပါတ်4ကိုပြန်ကြည့်လို့ရယုံကြည်ခြင်းသင်္ကန်းစာရှိတယ်ပြီးရင်နောက်တော့ဗာပြောမလဲဆိုဟဂဲအခန်းကြီး1အခန်းကြီး2ဟေရှာအခန်းကြီး60အခန်းငယ်1ကနေ5ဖိလိပ္ပိအခန်းကြီး4အခန်းငယ်19အမှအကုန်လုံးပါတယ်ဒီဘုန်းတော်အရှင်ကကျွန်တော်တို့လိုအပ်သမျှထောက်ပံ့နိုင်တယ်အမှရွှေနဲ့ငွေကိုလည်းငါပိုင်တယ်ဖခင်ရှင်ပြောတယ်ဖခင်ဘုန်းတော်တည်ရဲ့ရမှာဖခင်ကောင်းကြီးပေးမယ်အရေးကြီးဆုံးကဘာလဲသလားဘုန်းတော်တည်တဲ့ဗိမ္မာန်တော်မှာဖခင်ရဲ့ဗိမ္မာန်တော်မှာဘုန်းတော်ရှိလို့ရှင်ကြွယ်ဝခြင်းရောက်လာရေရုရှလင်မြို့အကုန်လုံးကျွန်တော်တို့ကဒီနေ့ဖခင်ရဲ့ဗိမ္မာန်တော်ဖြစ်တယ်ကျွန်တော်တို့အသက်တာမှာတကယ်ဘုန်းတော်တည်သလားတချို့ကျွန်တော်ပြောမယ်နော်ဖခင်ဘုန်းတော်မတည်ဘဲနဲ့စီးပွားရေးလုပ်တဲ့လူတွေလည်းရှိတာပဲဝန်နေခြင်းအကြောင်းနဲ့ယောနှောတဲ့လူတွေရှိတယ်ပူပန်မှုနဲ့ယောနှောတဲ့လူတွေရှိတယ်ကျွန်တော်တို့အသက်တာမှာငြိမ်သက်ခြင်းဝမ်းမြောက်ခြင်းနဲ့တကယ်ကိုကောင်းစားဖို့ဖခင်ရှင်အလိုတော်ရှိတယ်ဖလေဘီခဏဒီလေးခဏငယ်ဆက်ကိုကျွန်တော်ဖတ်ပြမယ်နော်အဲ့ဒါအရေးကြီးတဲ့ကြမ်းချက်ပဲကြမ်းချက်ကိုယူရင်လေကျွန်တော်လိုချင်တဲ့ဟာပဲယူလို့မရအောင်ဆိုလိုရင်းကိုပါဆိုလိုရင်းကိုကျွန်တော်ဖတ်ဆိုလိုရင်းကိုကျွန်တော်ဖတ်အားမလို့ကိုစိုက်ပြူးရင်တကယ်ရိတ်သိမ်းရမယ်ဖျားရှင်ကတကယ်မြီးစားမှာများစွာစိုက်တဲ့လူများစွာရိတ်ရမယ်များစွာမျိုးစေ့ကျဲလူရိတ်ရမယ်ဆိုတော့ဂရီတော်ရှင်အဲ့ဂရီတော်ယုံကြည်ခြင်းနဲ့ကျွန်တော်ကမျိုးစေ့ကျဲပြီးပြန်ရိတ်သိမ်းရတချို့ကအဲ့တော့မယုံကြည်တဲ့စိတ်ရှိရလေသဘောကောင်းအရင်လွတ်လာလားမသိဘူးကိုမျိုးစီတို့ပြန်မရိပ်ဘူးကိုအိမ်မှာပဲအိမ်နေမျိုးစီကျဲပြီးတော့မှအသီးနှံတွေပြန်မရိပ်ဘူးဆိုတော့ကိုယုံယုံတဲ့အတိုင်းပဲပြန်ဖြစ်သွားတာဆိုတော့ဒီအသီးနှံတွေကိုကမျိုးစီတော့ကျဲအပင်တွေလည်းပေါက်တယ်လေကိုမှယုံကြည်ခြင်းနဲ့မှပြန်မရိပ်တာဖះရှင်ယုံငိုင်းနေဘာလို့ကျွန်တော်တို့မယုံရမလဲဒီဂရီတော်ဖះကဂရီတော်တော်ထားတာငါ့ကိုစမ်းသပ်ပါလို့ပြောတာကျွန်တော်ယုံကြည်တယ်တော့ကဲကောင်းကြီးခံစားလိုက်မယ်နောက်နှစ်တွေဆိုနောက်နှစ်လေဒီလူတွေလို့ကိုယ်စစ်တစ်ခုပြီးတစ်ခုတက်လို့နောက်နှစ်ဒီအချိန်တွေဆိုတကယ်ကောင်းကြီးခံစားလိုက်မယ်ဘုရားရှင်တကယ်ရှိန်သိမ်းတဲ့သူတွေအရေးကြီးရယ်နော်နောက်တစ်ခုကျွန်တော်ပြောပြနေတာဒီစိုက်ပျိုးခြင်းရှိန်သိမ်းခြင်းအကြောင်းနဲ့ပြောလို့ချို့အမှုတော်ဆောင်တွေကသူတို့ရဲ့ motive အမျိုးမျိုးနဲ့သူတို့စိတ်ခံစားချက်အမျိုးမျိုးနဲ့ပြောရဲအမှုတော်ဆောင်တွေရှိရယ်ဆိုတာကျွန်တော်လက်ခံတယ်မကျွန်တော်တစ်ခုသေးကြစီချင်တာဘာလဲဆိုရှင်ကျွန်တော်တို့ကသာသနာအတွက်အလှခံတဲ့စိတ်နဲ့အလှငွေလိုလို့ဆိုပြီးတော့မှလှူဒါန်းခြင်းအကြောင်းကျွန်တော်ဘယ်တော့မှမပြောဘူး။နောက်ပြီးဒီထဲမှာရှိရသူတွေအားလုံးလည်းကျွန်တော်ပြောချင်တာတကယ်မျိုးစေ့ကျင့်ဖះအောင်မေးပါ။ဖះရှင်နှိုးဆိုတဲ့နေရာမှာပဲတကယ်ကျဲပါ။ကျွန်တော်တို့သာသနာကိုဖះရှင်နှိုးဆော်ခြင်းမှာနှိုးဆော်မယ်။လူအပ်တဲ့သာသနာကြီးနှိုးဆော်လိမ့်မယ်။အဲ့နေရာမှာတကယ်ကျဲပါ။ကျွန်တော်ဘယ်တော့မှအသက်တာမှာလေဒီသာသနာမှာတကယ်လူအပ်ပါတယ်ဒီအတွက်ကျဲပါဆိုတဲ့စကားကျွန်တော်ဘယ်တော့မှမပြောဘူး။ဘာကြောင့်လဲသလား။ဖះရှင်တယောက်ချင်းစီကိုခွဲခန့်တဲ့မျိုးတွေကောင်းသောမျိုးတွေမတူဘူး။ကျွန်တော်ပြောတာတကယ်ဒီမှာ no solution ကျဲလို့ရတယ်ကျွန်တော် welcome ပဲအဲ့ကျွန်တော်တို့ကဘာဖြစ်တာလဲတလားတတ်မှတ်တဲ့စိတ်နဲ့ဘယ်တော့မှနှုတ်ကပတ်တော်မဝေငှားရအောင်ဒါအမှုတော်ဆောင်ရဲ့ကျင့်ဝတ်တွေရှိတယ်နောက်တစ်ခုကဘာလဲတလားကိုဝေငှားတဲ့သူတွေဝေငှားတဲ့အသင်းတော်အဖွဲ့အစည်းတွေကိုမကောင်းဘယ်တော့မှမပြောအောင်တချို့အမှုတော်ဆောင်တွေကျွန်တော်မြန်မာနိုင်ငံမှာလေဒီ Christ ဟိုဟာပေါ့အမှုတော်ဆောင် ethic ခေါ်တယ်ကျင့်ဝတ်ခေါ်တယ်အဲ့ဒါကိုမတင်တာတော့ဘာဖြစ်လဲအသင်းတော်တွေမှာဟောပြီးတော့မှနောက်ွယ်ကြတော့အဲ့ဒီအသင်းတော်လားဖခင်ကိုဆန်ခတ်တာမဟုတ်ပါဘူးကိုတကယ်ဖိတ်ခဲ့တဲ့ဝေငှားခိုင်းတဲ့ကိုဂုံပြူတဲ့အသင်းတော်နောက်ကွယ်မှာအဲ့လိုမျိုးဘာလို့ပြောရမှာလဲဆိုတော့အဲ့ယုံကြည်သူလားအဲ့မိသားစုလားဘလို့ပါကျွန်တော်အသက်တာမှာဘယ်တော့မှအဲ့လိုမရှိဘူးအာဒီတကယ်ပါအသက်တာမှာတကယ်ကျွန်တော်ဒီမှာရှိရလူတွေအားလုံးကျွန်တော်တကယ်လေးစားတယ်ဒီ online class မှာရှိရလူတွေလေးစားတယ်အားမလို့ကျွန်တော်ကဘာဖြစ်တာလဲသလားအသက်ရည်ရှိခြင်းလူတွေကိုတကယ်လေးစားမှုနဲ့အသက်ရည်ရှိခြင်းကျွန်တော်မျိုးစေ့ကျဲအတွက်ကြောင့်ကျွန်တော်အသက်တာမှာတကယ်အသက်ရည်ကိုကျွန်တော်ပြန်ရိပ်ရတယ်တကယ်အသက်ရည်ကိုပြန်ရိပ်ရတယ်လူတွေကတကယ်လေးစားမှုတွေကျူဂုံပြူမှုတွေကျွန်တော်တကယ်ပြန်ရိတ်သိမ်းရတယ်အဲ့လိုပြောလို့ကျွန်တော်စန့်ကျင်တဲ့လူတွေမရှိဘူးလားလို့မမေးနဲ့နော်ကျွန်တော်ကြည်လို့မရတဲ့လူစန့်ကျင်တဲ့လူတွေအနှုတ်လက္ခဏာပြောတဲ့လူတွေရှိရင်ရှိလိမ့်မယ်ရှိရင်ကျွန်တော်ဘလို့တုံ့ပြန်ရမလဲတလားကျွန်တော်ဒီနေ့ပြောခဲ့သလိုအဲ့ပစ္စည်းကမဝယ်ဘူးဆောသူတို့တွေကျွန်တော်ပြောတဲ့ဟာကိုကျွန်တော်လက်မခံနိုင်ဘူးဝယ်လို့တာဆိုတော့အရန်ရေးကြည့်တယ်ဟုတ်မလားကိုလျှောက်သေးဆေးပြလာရောက်နေကိုမကြိုက်မဝယ်နဲ့ပေါ့ဆိုတော့ကိုဟိုမကောင်းမသိင်ပြောတဲ့အရာတွေကိုလက်မခံနဲ့ပေါ့လက်မခံရင်ကိုအိမ်ကိုဘလို့လို့ရောက်လာပက်ထရီရှာကင်းကဘာပြောလဲတလားစာစာဟိုသူကနားလေလို့အောင်ပြောတာစာဖို့တမားရောက်လာတယ်တဲ့ package ထုံးနဲ့ရောက်လာတယ်အဲ့ package မှာဘာကြီးရဲ့ဆိုမကြတော့လား
ဘယ်ထိကြာလဲနောက်ဆုံးဘယ်ထိကြာလဲအားရဖက်ဖက်တက်ကဘာပြောလဲဆိုရင်ဟမ်ဘာလဲပထချက်ကဘာပြောလဲဆိုကျွန်တော်ပြောပြမယ်စာဖို့တမအိမ်ရောက်လာတယ်တဲ့ပါစစ်တုတ်ကင်လာတယ်တဲ့ပါစစ်တုတ်မှာရေးရတဲ့ depression နဲ့စိတ်ကြခြင်းနဲ့နောက်ဝမ်းနည်းခြင်းနဲ့အဲ့ဒါကိုကြည့်ပြီးတချို့ကဘာဖြစ်လိုက်လဲသလားလက်မှတ်ထိုးပြီးလက်ခံလိုက်တယ်တဲ့အမြဲတမ်းခါရဲစိတ်ကြဝေဒနာတွေဒီဟာတွေကိုကလက်ခံရတယ်အဲ့လိုမဟုတ်ဘူးတဲ့အဲ့ဒါအဲ့အထုပ်တွေကိုပို့ရဆိုဘသူပို့လဲဆိုတာကြည့်လိုက်တယ်မာနကပို့လိုက်တယ် devil လေအဲ့ဒါနေဘာပြောစာဖို့တမကိုပြန်ပြောလိုက်တယ်လိမ့်စာမားနေတယ်ပို့တဲ့လူစီကိုပြန်သာပို့လိုက်ဆိုတော့မာနစီကိုသာပြန်ပို့လိုက်နော်အတ္တတမှာတချို့ဟာတွေကိုလက်မခံနဲ့ကိုလက်မခံကိုစီဘယ်တော့မှမရောက်လာဘူးနော်ကိုလက်ခံမှာရောက်လာတာနောက်တစ်ခုကျွန်တော်ပြောပြမယ်နော်လက်မခံနဲ့ဆိုတဲ့နေရာမှာနော်တချို့စလုံးတွေကိုကိုပြောတဲ့စလုံးတွေကိုလစ်လူရှုခြင်းကလက်မခံခြင်းတော့မဟုတ်အရန်အရေးကြီးတယ်အရန်အရေးကြီးတယ်တမန်တော်ပေါ်လူရဲ့လက်ကိုမွေရလာကြိုက်တယ်မိဘုံနဲ့ကသူတင်မောပြတ်သွားတယ်တင်မောပြတ်သွားတယ်တင်မောပြတ်ပြီးတော့သူအကျဉ်းသားဖြစ်နေတာအဲ့အချိန်မှာဆိုကျန်တဲ့အကျဉ်းသားအတူရေမျောကန်းတင်ဖြစ်သွားတယ်เนาะဒီမှာရေမျောကန်းတင်ဘဝဘယ်နှစ်ယောက်ကြုံဘူးလဲမသိကျွန်တော်တို့မိသားစုတကယ်ခက်ခဲဘူးလေသလားကျွန်တော်မိသားစုခက်ခဲတဲ့အချိန်ရှိရရေမျောကန်းတင်တော့မဟုတ်မကျွန်တော်မိသားစုတကယ်ခက်ခဲဘူးလေအမှကျွန်တော်တို့အတော်ရဲ့အမျိုးသားပေါ့နော်ဦးလေးပဲပြောရမှာပေါ့ဆိုတော့ကျွန်တော်တို့လုံးဝမရှိရလဲမဟုတ်အကူညီလည်းမတောင်းပါဘူးမဲ့ဦးလေးကဘာဖြစ်တာလဲဆိုကျွန်တော်တို့အကူညီခြင်းလေခက်ဟိုခက်ခဲရဲဆိုတာဟုတ်ကျွန်တော်မိသားစုအစိုးရဝန်ထမ်းတွေမလားဟိုးနေမှာကြတယ်တကယ်ဝေးလံခေါင်ပြတဲ့အရက်ကြီးမှာကြတယ်အဲ့မှာပဲကျွန်တော်တို့နေရတယ်ဆိုတော့အဲ့နေရာမှာလဲကျွန်တော်တို့အတော်ရဲ့အမျိုးသားကြတယ်သူကအရာရှိဖြစ်တော့သူကပတ်ဆံရှိတယ်ဆိုတော့သူ့အိမ်ကိုခေါ်တယ်ကျွန်တော်တို့လည်းတောင်းလို့မဟုတ်ပါဘူးအသူ့အိမ်ကိုခေါ်တယ်ခေါ်ပြီးတော့မှဘာဖြစ်လဲဆိုလို့ရှင်ကျွန်တော်တို့မုံမိုးပေးတယ်ပေးပြီးတော့သူ့တပည့်တွေလည်းရှိတယ်သူ့အိမ်မှာငါအဲ့မှာမိတ်ဆက်ပေးခြင်းနဲ့ဒီမိသားစုကရေမျောကန်းနေမိသားစုတယ်သူကမူးနေတာလေတော်တော်မူးနေတာဆိုတော့ကျွန်တော်လည်းအကူအညီသွားတော့တာလည်းမဟုတ်ဘူး။ဒါပေမဲ့ကျွန်တော်မိဘတွေကတော့ကျွန်တော်မိဘတွေကတော့အဲ့တုန်းကအသက်ငယ်သေးတာပေါ့လူငယ်လေးမယားနှစ်ယောက်လည်းဖြစ်တယ်။ဟိုကလည်းလူကြီးဖြစ်တော့ဘာမှတော့ပြန်မပြောဘူး။ဘာမှလည်း offender မဖြစ်ဘူး။စိတ်ထဲမှာစိတ်မကောင်းလည်းမဖြစ်ဘူး။ကြီးစရာလူပဲသဘောထားလိုက်။ဒါပေမဲ့ကျွန်တော်ပြောပြချင်တယ်ကျွန်တော်ပြောပြချင်တယ်အရင်ရေးကြည့်ရယ်။ခါလေကိုယ်သက်သာမှာဒါတော့မကောင်းတဲ့သဘောနဲ့လာပြောတာမဟုတ်ဘူး။တချို့တွေမကောင်းတဲ့သဘောနဲ့လာပြောတဲ့လူတွေရှိလိမ့်မယ်။နင့်ဘဝဘယ်တော့မှအောင်မြင်မှာမဟုတ်ဘူး။နော်အဲ့ဒါသေးလေးသေးလေးမြန်မာလူမျိုးတွေပြောတာရှိတယ်အဲ့လိုမျိုးတွေအနှုတ်လက္ခဏာတွေပြောတာရှိတယ်เนาะအဲ့ဒါကျွန်တော်ပြောမယ်เนาะအဲ့လိုစလုံးတွေပြောလို့ရှင်လေပြုံးပြုံးလေးနဲ့မနေပလိုက်နဲ့အဲ့ဒါလက်မခံတာမဟုတ်ဘူးတချို့စလုံးတွေကကိုနှုတ်နဲ့နှုတ်နဲ့ပြန်ခြေဖြတ်ဖို့လိုတယ်ကျွန်တော်ပြောပြမယ်เนาะကျွန်တော်နှုတ်မှာနှုတ်ပဲဖြိုချဖြတ်စည်းမှောက်လဲရတဲ့အခွင့်ရှိတယ်အမချို့အနှုတ်လက္ခဏာလာပြောရင်ကျွန်တော်ဗာပြောလိုက်တာဒီဒါကငါလက်မခံဘူးယေရှုနာမနဲ့ငါခြေဖြတ်တယ်ကျွန်တော်ပြောတယ်အဲ့ဒီလူကိုကျွန်တော်ပြောတယ်ခင်ဗျားကိုကျွန်တော်တိုက်ခိုက်တာမဟုတ်ဘူးမြန်မာလူမျိုးကဗာလဲသလားလူနဲ့ idea နဲ့အရန်တွဲတာလူနဲ့ idea နဲ့အရန်တွေ့တာရှိတယ်။ကျွန်တော်ပြောမယ် idea ဆိုတော့အတွေးခေါ်တချို့တကယ်ကောင်းတဲ့လူတွေမှာတဲ့တကယ်အရန်ကိုမကောင်းတဲ့အတွေးခေါ်ရှိတယ်။အယူအဆမှားတာလူကြီးကအရန်ကောင်းတယ်စိတ်နှလုံးအရန်ကောင်းတယ်ဒါပေမဲ့သူတို့အယူအဆကတကယ်ကိုမှားတယ်။သူတို့လုပ်တဲ့ဟာတွေမှားတယ်။ကျွန်တော်တို့တချို့မကောင်းမသိပြောတဲ့လူတွေသူတို့လူဆိုးတွေမဟုတ်ဘူးနော်တကယ်ကောင်းတဲ့လူတွေသူတို့ဘက်ကအတွေးအမြန်မှားတဲ့အတွက်ကြောင့်တချို့ကဘယ်လိုမြင်မလဲသလားကျွန်တော်တို့ယုံကြည်ချက်ခံယူချက်မှားတယ်လို့ထင်ထင်ပဲကျွန်တော်ကြည့်လို့မရတဲ့အချက်ရှုရှင်းရှိမယ်။ရှေ့တောင်သူတို့ကဘာဖြစ်တာလဲမကောင်းတဲ့နီလာနဲ့သူတို့တုံ့ပြန်တာ။အဲ့လိုပြောလို့သူတို့ကမကောင်းတဲ့လူမဟုတ်ဘူး။သူတို့ကတကယ်ကောင်းတဲ့လူတွေ။ဒါပေမဲ့သူတို့ရဲ့လုပ်တဲ့ action သူတို့လုပ်လိုက်တဲ့အပြုအမူသူတို့ပြောလိုက်တဲ့စလုံးနဲ့မကောင်းတဲ့စလုံးတွေဖြစ်လာ။အဲ့ဒါကိုခွဲခြားပြီးသိဖို့လိုတယ်။ကျွန်တော်ပြောတာသိမယ်ရှင်နော်။ဆိုတော့အဲ့ဒါကိုခွဲခြားပြီးသိတဲ့အချိန်မှာကျွန်တော်တို့ကဘာဖြစ်တာလဲလူကိုကျွန်တော်တို့မုန်းတာမဟုတ်ဘူး။ဒါပေမဲ့သူတို့ပြောတဲ့စလုံးတွေကိုကျွန်တော်တို့ပြန်ခြေဖြတ်တယ်။ယေရှုနာမနဲ့ခြေဖြတ်တယ်။နောက်ဒါလက်မခံဘူး။ကျွန်တော်တို့မကောင်းမသိပြောတဲ့စလုံးတွေမြားတွေအတ္တတမှာမြားတွေလူလာစိုက်တယ်အဲအားလုံးနှုတ်ပေးရတယ်ရှင်ဘောလူလက်မှာမွေလာကြိုက်တော့အဲ့ဘောလူကအဲ့မွေကိုခါချပလိုက်တယ်မိတဲ့ကိုပြန်ပြီးတော့အစိတ်တွေပါတယ်အကုန်လုံးဘုရားရှင်ကတကူတော်နဲ့ပြန်ထုတ်ပေးတယ်အဲ့မွေကချက်ချင်းတည်စေတဲ့မွေတိတ်မကြခင်အချိန်မှာတည်တဲ့အစိတ်ပြင်းတဲ့မွေအဲ့ကျွန်းမှာလက်မခံအောင်သူအကုန်ခါထုတ်ပလိုက်တယ်ကျွန်တော်အဲ့ခါထုတ်တတ်ဖို့လိုတယ်ကျွန်တော်တို့အဲ့လိုပြောလိုက်ရင်အဲ့လူအရှိမလဲပြောရင်ပြောပါဒေါသထွက်ပါလို့ပြောရမလို့အဲ့လူနောက်ပွင့်မှာလည်းပြောရင်ပြောပါကိစ္စမရှိဝိညာဉ်တော်နှိုးဆော်မှုနဲ့ငါ့ကိုပြောရတဲ့စလုံးရေမျောကန့်တယ်ဆိုတဲ့စလုံးကယေရှုနာမနဲ့ခြေဖြတ်တယ်ဒီစလုံးငါတို့တသက်မှာမတက်ရအောင်ငါတို့မိသားစုတသက်ဘယ်တော့မှဒီလိုမကောင်းစားပဲနဲ့မနေရအောင်ငါတို့ဘုရားရှင်ဂရီတော်သာပြည့်စုံအောင်ကျွန်တော်ပြောတာသိမှတင်တယ်နော်တချို့လူတွေအရန်အားနာတဲ့သူတွေအရန်အားနာတဲ့ကိုယ်နဲ့ဆွေစဉ်မျိုးဆက်တော်ရဲဆိုရင်အရှိတဲ့ထဲမှာမပြောရင်မပြောနဲ့အနောက်မှာခြေဖြတ်လို့ရတယ်တချို့လူတွေကျွန်တော်ပြောမယ်အရန်အားနာမလို့နဲ့လူတိုင်းကကိုယ်အရန်အားနာစရာမလိုရှိတဲ့ထဲမှာခြေဖြတ်ပါမဟုတ်ဘူးငါနေကိုမချစ်လို့မဟုတ်ဘူးကိုနှလုံးသားအမှန်ကန်နေအဲ့လူမုံနေမမုံဘူးနော်ကျွန်တော်ပြောပြမယ်တလားအဲ့ဒါအမကျွန်တော်ပြောမယ်ဆီယမိုင်းပက်ထရီရှာကင်းသူစမ်းစာတင်တော့လေတချို့တွေလေချုပ်ခရိယံမျိုးစားတွေရှိရတလား
ဘလို့မျိုးစားလဲသလားသူတို့ခံယူချက်နည်းနည်းလေးတစ်ခုကလေးမတူလိုက်တာနဲ့အဲမိစာပရော့ဖက်လို့អော်တဲ့လူတွေရှိတယ်ရှိတာမရှိဘူးလားကဲဒီချင်းတူတယ်ဘာတူတယ်ဘာတူတယ်အကုန်တူတယ်ခံယူချက်ဆိုတာကျွန်တော်ပြောတရားခိုင်တော့အမြင်တွေကတူမှာမဟုတ်ဘူးအခုကျွန်တော်ရိတ်သိမ်းချင်း idea ကိုတချို့တူချင်မှတူလိမ့်မယ်မတူတဲ့လူတွေအမျိုးမျိုးပြောလိမ့်မယ်နော်အာဒီဆရာငွေလိုချင်လို့ဟောတဲ့လူလည်းပြောရင်ပြောလိမ့်မယ်ထင်ချင်လို့ထင်လိမ့်မယ်ทีนูทีงาบิวไม่ใส่หมอบไอ้สะลงนี่เปลี่ยนฉีဖြတ်ဖို့လို့တယ်ဒါပေမဲ့ฉีဖြတ်ပြင်မဲ့ဘာလဲသလားဆ iam mike patricia king ကဘာပြောလဲသလားအဲ့ဒီဘာသာရက်တာတဲ့အတိုက်ခံရလေဆ iam mike ပြောရဲစလုံးเนาะသူ့ကိုတိုက်ခိုက်တယ်လို့ तू မပြောဘူးเนาะ तू ရဲ့ဒီတွင်တင်ချက်ကိုလက်မခံလို့ဘာကိုတိုက်ခိုက်တာလဲဒီတွင်တင်ချက်ကိုလူတွေကတိုက်ခိုက်တာနားမလဲလို့အဲ့ဒါအရင်အရေးကြီးတယ်ဟောရမလားလူအသက်လို့မုံလို့တိုက်ခိုက်တာမှာမဟုတ်တာဒီတွင်တင်ချက်ကိုလက်မခံနိုင်လို့တိုက်ခိုက်တာကြည့်ကျွန်တော်တို့က၃ဘာတစ်လုံးတစ်ဝအောင်ယုံကြည်တယ်တချို့ကတစ်ဘာတစ်စုယုံကြည်တယ်ကျွန်တော်သုံးပါးတလုံးတစ်ပါးတွေမှားတယ်လို့ပြောတယ်။ဘာလို့ပြောတာလဲ။ဒီသူငင်ချက်ကိုသူတို့တိုက်ခိုက်တာ။လူအသက်လို့တိုက်ခိုက်တာမဟုတ်။အဲ့မလူကမယူလိုက်ဘူးလို့လေ။အဲ့မလို့ကိုယ်တိုက်ခိုက်တဲ့အရာတွေပြန်ခြေဖြတ်ရမယ်။ပြန်ခြေဖြတ်ရမယ်။အဲ့မလို့တချို့အရန်ကောင်းတဲ့လူတွေမှာအရန်မှားယွင်းတဲ့အရန်ဆိုးတဲ့အတွေးအမြင်တွေအပြုတ်အမှုတွေအကျင့်ကြံတွေလုပ်တတ်တယ်။တချို့အရန်ဆိုးတဲ့လူတွေတကယ်ဆိုးတဲ့လူတွေတော့မှအတွေးအခေါ်အပြုတ်မှုမှန်သွားတာလည်းရှိတတ်တယ်။ဆိုတော့အဲ့လူနဲ့အတွေးအခေါ်တွေကိုခွဲခြားပြီးသိဖို့လို့လေ။ဆိုတော့ကိုယ်လာတဲ့စလုံးတွေကိုအဲ့လူကိုပြန်မတိုက်ခိုက်ပါနဲ့။မအဲ့စလုံးတွေကိုကိုခြေဖြတ်ပါ။ယေရှုနာမနဲ့ခြေဖြတ်တယ်ဒီလိုဆွတ်ဆွဲတဲ့အရာတွေ။မုန်တီးခြင်းတွေဒါမုန်တီးရဲ့စလုံးတွေ The word of hatred လို့ခေါ်တယ်။ဒီအရာတွေအားလုံးကိုခြေဖြတ်မုန်တီးရဲ့ဝိညာဉ်ကျွန်တော်ပြောမယ်နော်။စကလုံးတွေကိုရှော့မတွက်နဲ့။ခရစ်တော်ဘာပြောလဲသလား။ငါပြောတဲ့စကားကဘာဖြစ်တာလဲ။ဝိညာဉ်လည်းဖြစ်တယ်အသက်လည်းဖြစ်တယ်လို့ပြောတယ်။ကျွန်တော်တင်တာဒေါက်တာနန်စီနဲ့တူတာ။ဒေါက်တာနန်စီကအမှုရရမ်းပါတယ်တွေ့ရမလား။သူနဲ့တစ်နှစ်လုံးလုံးမာစတာဒီဂရီတက်တော့ကျွန်တော်ကျန်းစာတင်တော့အဲ့လိုဖြစ်နေ။ဆာငါပြောတဲ့စကားကတဲ့အသက်လည်းဖြစ်တယ်ဝိညာဉ်လည်းဖြစ်တယ်တဲ့ယေရှုခရစ်တော်ကပြောတာ။စဉ်းစားကြည့်နော်။စကလုံးမှာဝိညာဉ်သဘောပါတယ် spirit ပါတယ်။ spirit ပါတယ်။လေပဲတသက်မဟုတ်ဘူး။ဝိညာဉ်ဖြစ်တယ်အသက်လည်းဖြစ်တယ်။တကယ်လို့အသက်မဟုတ်ရင်အဲ့စလုံးကဘာဖြစ်သွားမလဲသလား။ငါပြောတဲ့စကားကဝိညာဉ်ဖြစ်တယ်သေခြင်းဖြစ်တယ်ဖြစ်သွား။အမှုတချို့စလုံးတွေကတေခြင်းတကူတွေသဲဆောင်တယ်အနှုတ်လက္ခဏာတွေသဲဆောင်တယ်အမင်္ဂလာတွေသဲဆောင်တယ်ဒါပေမဲ့အဲ့ဒါတကယ်ထီရောက်နေတော့ဝิญญဉ်တကူတစ်ခုပါတယ်အဲ့ဒါကိုကျွန်တော်တို့ကခြေဖြတ်ရမယ်ယေရှုနာမ၌ခြေဖြတ်ရမယ်ဒီစကလုံးတွေအားလုံးခြေဖြတ်နေဘယ်တော့မှကောင်းစားမှာမဟုတ်ဘူးချို့တွေကမိဘကဒီလိုပဲပြောခဲ့တာရှင်းရှိလိမ့်မယ်ကျွန်တော်ပြောမယ်ဒီနေ့ညမှာအဲ့ဒါမကြီးရွယ်ပဲနဲ့ပြောရတယ်လည်းဖြစ်လိမ့်မယ်အဲ့ဒါအားလုံးပြန်ခြေဖြတ်ရမယ်တိုင်းနိုင်ငံကိုပြောခဲ့တဲ့အရာလေเนาะကျွန်တော်တို့မြန်မာနိုင်ငံကိုเนาะပြည်ထောင်နိုင်ငံလုံးမျိုးဖြစ်သွားလိမ့်မယ်။ဘာမယ်ဆိုပြောခဲ့တဲ့အရာ။ဆိုနိုင်ငံခေါင်းဆောင်တွေတစ်ခါလေးမကြီးရွယ်ပဲနဲ့ပြောရရင်ရှင်းရှိလိမ့်မယ်။ဒီအရာအားလုံးကျွန်တော်ပြန်ခြေဖြတ်ရမယ်ဒီနေ့ရဲ့ကာလမှာ။ဒီအမင်္ဂလာတွေပြန်ခြေဖြတ်ရမယ်။ကျန်းစာမှာမင်းနေဘီရင်နေအဲ့လိုပြောရင်ပြောရတဲ့အတိုင်းဖြစ်တာနော်။တချို့ဘီရင်နေဆိုတချို့မျိုးတွေစားတွေပတ်ပြီးပြောတာ။ဒီအိမ်မျိုးတွေကိုချိန်ဦးချိန်ဖြစ်တာ။အဲ့စလုံးတွေကဖြစ်တာ။မြန်မာနိုင်ငံမှာလည်းကြည့်လေ။ဟိုဒလားဘာမှာအရင်တော့မြန်မာမင်းနေချိန်ရလို့ခံစားခဲ့တယ်။ဒီနေ့ဒီအဲ့ဒီဘယ်လိုလဲတော့မသိဘူးဒီနေ့ဒီသူတို့ထွက်တဲ့ရေတွေပါတယ်အများကြီးလွတ်မြောက်ဖို့လိုတယ်နောက်တောင်ရိုးလူမျိုးတွေသလားအေးဝင်ကလေးသွားရလေအေးဝင်ကလေးမရောက်သေးဘူးတောင်ရိုးလူမျိုးတွေလက်ဆွဲနှုတ်ဆက်ဖို့လက်ပေးနေအောင်လက်ကိုဒီလိုရိုက်ပြီးတော့မှချက်ချင်းထွက်သွားတာတခြားလူမျိုးတွေနဲ့သူတို့မပေါင်းလို့တစ်ဖက်ကကျင်ရိုင်းတယ်လို့ဖြစ်တယ်သူတို့လူမျိုးတွေဘယ်သူနဲ့မှမပေါင်းချင်ဖြာတစ်ချက်အိုးတစ်လုံးဆိုတာတကယ်မှန်တယ်ရှမ်းပြည်မှာလေတောင်ရိုးလူမျိုးတွေချို့တောင်ရိုးလူမျိုးတိုင်းတော့မပြောဘူးချို့တောင်ရိုးလူမျိုးရှိတယ်ရှိတယ်ချို့တောင်ပေါ်မှာနေတဲ့တောင်ရိုးလူမျိုးတွေတကယ်ဘာမှမရှိဘူးရှေးအရင်ကမြန်မာပြည်နေသူတို့ကြိမ်ခဲ့လို့သူတို့ယုံတယ်ဆိုတော့ကျွန်တော်ပြောပြမယ်ဒီဟာတွေကိုအဲ့ဒီလူမျိုးတွေကိုယ်တိုင်ကတမာတရားသိပြီးငါတို့ဒါတွေကိုလက်မခံအောင်သူတို့ထင်နေတာလေငါတို့ဒီလိုကြိမ်ခံခဲ့ရတယ်ငါတို့ဒီလိုဖြစ်တယ်သူတို့ယုံတဲ့အတိုင်းလဲသူတို့တကယ်ဖြစ်တယ်ငါတို့ကယေရှုခရစ်တော်အပြင်ငါတို့ကောင်းကြီးခံစားတယ်ဒီကြိမ်ခြင်းတွေငါတို့နဲ့မဆိုင်လို့သူတို့နှုတ်ကနေခြေဖြတ်တဲ့အချိန်ကျအဲ့ကောင်းကြီးမင်္ဂလာစီးစင်းလာမယ်ဆိုတော့ကျွန်တော်တို့ကဒီကောင်းကြီးမင်္ဂလာသတင်းစကားကိုတည်သွားခြင်းနဲ့အော်ဆက်ပြီးကျွန်တော်ထပ်ပြောမယ်နော်အားမလို့တေခြင်းတကူတွေခြေဖြားတယ်အသက်ရှင်ခြင်းနဲ့ဒီဝิญဉ်သဘောကိုကျွန်တော်ဖြည့်လို့ရတယ်ဖိလိပ္ပိအခန်းကြီး၄ခန်းငယ်၁၉အချိန်ကရက်မြန်လာပဲဖိလိပ္ပိအခန်းကြီး၄ခန်းငယ်၁၉ငါ၏ဖျားသခင်ဘုံအနုဘော်တော်၌ဆံပယ်တော်မူသောစီးရင်ရှိသည့်အတိုင်းသင်တို့အလိုရှိသမျှကိုယေရှုခရစ်အပြင်ပြည့်စုံစေတော်မူလိမ့်မည်ကျွန်တော်ပြောမယ်အိတ်ကြံကြက်ကလေးပဲယူပြီးခရစ်နဲ့ရမ်းချိုက်ဖျားရှင်ရတဲ့ကျွန်တော်တို့အလိုရှိသမျှကိုယေရှုခရစ်အပြင်ပြည့်စုံစေမယ်တဲ့ဘလို့မို့ပြည့်စုံဆိုတာဘုံအာနုဘော်တော်၌ဆံပယ်တဲ့စီးစိမ်ရှိတဲ့အတိုင်းဖျားရှင်ရဲ့ဘုံကြီးခြင်းဒီစီးစိမ်ရှိခြင်းဒီလောက်ကြီးရှိတဲ့အတိုင်းကိုကျွန်တော်တို့ထောက်ပံ့ပါယေရှုခရစ်တော်အပြင်ဒါပေမဲ့အဲ့ဒါမတိုင်ခင်မှာဘာလို့ရှင်ပေါလုကဘယ်အသင်းတော်မှမပြောဘူးရှင်ပေါလုကအဲ့ကောင်းကြီးမင်္ဂလာကို
ဖိလိပ္ပိအသင်းတော်အိတ်ကောင်းကြီးပေးတယ်။ဘာကြောင့်လဲဆိုတော့ဖိလိပ္ပိအသင်းတော်ကတမန်တော်ပေါလုရဲ့သာသနာမှာထောက်ပံ့တဲ့အသင်းတော်တကယ်ကိုရက်ရောတဲ့အသင်းတော်ဖြစ်တယ်။တမန်တော်ဆိုင်ရာလှူရှားမှုမှာတကယ်ကိုရက်ရောတဲ့အသင်းတော်ဆိုတော့အမလို့ကျွန်တော်တို့တက်တာမှာရက်ရောဆုံးနေတယ်ကျွန်တော်အသက်ရှင်ရတယ်ကျွန်တော်ပြောရသိမယ်နော်အမဒီရလူတွေအရောက်တိုင်းကိုကျွန်တော်ကရက်ရောတဲ့ဝိညာဉ်သဘောရှိစေချင်တာကျွန်တော်တို့သာသနာအတွက်ပြောရမှာမဟုတ်ဘူးနော်ဘယ်သာသနာအတွက်ပါဝင်နေပါလဲကျွန်တော်စိတ်မဝင်စားဘူးအရေးကြီးတာဘာလဲဆိုတော့ဖျားရှင်ဝိညာဉ်တော်နှိုးစော်တဲ့ကံဓာတ်တွေဘာလဲအကိစ္စမရှိဘူးအရေးကြီးတာကျွန်တော်တို့အသက်တာအရက်ရောဆုံးသောသူအနေနဲ့ကျွန်တော်တို့အသက်ရှင်မယ်ကျွန်တော်အဲ့လိုဆုံးဖြတ်တာအသက်တာဆိုအမလို့ကျွန်တော်ကအရက်ရောဆုံးအနေနဲ့ကျွန်တော်အသက်ရှင်အဲ့အချိန်ညင်ဖျားရှင်ခမီးတော်ဖျားရဲ့ဘုံအနုဘော်တော်၌ဆံပေးတဲ့စီးစိမ်ရှိတဲ့အတိုင်းကျွန်တော်တို့အလိုရှိသမျှယေရှုခရစ်တော်အပြင်ကျွန်တော်တို့ပြည့်စုံစေမယ်ဆိုတော့နောက်ပြီးနံပါတ်စလင်ကျွန်တော်မြန်မြန်လေးပြောမှရတာမယ်ဉာဏ်ပညာရဲ့အရေးပါပုံတုတ်တန်အခန်းကြီး၈အခန်းငယ်၁၈ကနေ၂၁မှာပါတယ်ပညာရဲ့လက်ထဲမှာတဲ့စီးစိမ်ရှိရတဲ့အသက်ရည်ရှိရတဲ့အသက်ရှင်ခြင်းရှိရဲ့ဆိုတော့အဲ့ဒါအရင်ကြီးကျကျွန်တော်တို့ဘုရားရဲ့ဉာဏ်ပညာကိုရဖို့လိုတယ်ခါလေဘုရားရဲ့လမ်းပြမှုရဖို့လိုတယ်လေအခုဒီဒီဟာလဲဝိညာဉ်ဉာဏ်ပညာပဲကျွန်တော်ပြောနေတဲ့အရာတွေလေလူထဲမှာရှောက်ထိုးနေလို့မရဘာမှမသိဘဲနဲ့ရှောက်ထိုးနေလို့မရအာဒီလိုပဲငွေပါဝင်လိုက်တာပဲအဲရှိတဲ့နေရာမှာအစ30 60တရားပွားများစီလိမ့်မယ်ငါပြန်ရိတ်သိမ်းမှုမမျော်လင့်ပါဘူးဆိုဒါလီထဲမှာရှောက်ထိုးသလိုပဲဟိုပန်းနိုင်မရှိဘူးကိုဘယ်ဟိုဘယ်ပြတ်မှတ်ကိုဘယ်ပြစ်ရမလဲဘယ်ဟိုထိုးရမလဲကိုမသိဘူးဆိုတော့ဉာဏ်ပညာကိုလိုအပ်တယ်ကျွန်တော်တို့တသက်မှာစီးပွားရေးလုပ်ရလို့ပဲအဲ့ဉာဏ်ပညာရဲ့လက်ထဲမှာစီးစိမ်ရှိတယ်တကယ်ပညာရှိမှစီးစိမ်အစ်စ်ဆိုတာရမှာနောက်ပြီးရင်ဘာရှိတယ်ဆိုရင်အသက်ရည်ရှိတယ်ပညာရှိရဲ့လူအသက်ရည်ကိုရတယ်နောက်ပြီးအသက်ရှိခြင်းရှိတယ်အသက်ရှိဖို့အရင်ကြီးကြည့်ရကျွန်တော်တို့တသက်မှာဘာလို့လဲဆိုတော့ကျွန်တော်တို့ကမင်္ဂလာရှိသောသူတွေလောကမှာနောက်ပြီးလို့ရှိရင်ပရိညင်သိပါနောက်တစ်ချက်ကပရိညင်သိပါဆိုတာတင်ကန်းစာနံပါတ်1နဲ့2မှာကျွန်တော်ပြောပြသားကျွန်တော်တို့ကဖျားနဲ့ပရိညင်ဖွဲ့ထားတယ်ယေရှုခရစ်နဲ့အားဖြင့်ကျွန်တော်တို့ကပရိညင်ဖွဲ့ထားတယ်ဖျားရှင်အရာတွေဒီအရာတွေအားလုံးကျွန်တော်ပိုင်ထိုက်တဲ့သူတွေဖြစ်တယ်ဆိုတော့သိဖို့လိုတယ်ပရိညင်တော်ဖွဲ့ထားပဲယောနသန်နဲ့ဒါဝိဒ်ပရိညင်ဖွဲ့ထားကျွန်တော်တို့ကဖျားရှင်နဲ့ပရိညင်ဖွဲ့ထားတယ်ပွဲတော်မင်္ဂလာနဲ့ဆက်ဆံတဲ့သူတွေပဲတရားဟောကြံခန်းကြီး၈အခန်းငယ်၁၈မှာလည်းပါတယ်။ငွေရတဲ့အစွမ်းအောင်ပြီးမယ်လေ။အဲ့ပရိညင်ရောက်။ငွေရတဲ့အင်္ဂလိပ်လိုကဘယ်လိုလဲဆိုကျွဲဝါချင်းကိုလှုပ်တဲ့။နော်ကျွဲဝါချင်းကိုဖန်ဆင်းတဲ့တကိုးကိုပြီးတယ်လို့ပြောတာ။ကျွန်တော်ကကျွဲဝါချင်းကိုဖန်ဆင်းနိုင်တယ်။အလင်းကိုအလင်းဖြစ်စေပြောလို့ကျွဲဝါချင်းဖြစ်စေကျွန်တော်တို့ဖန်ဆင်းလို့ရတယ်။ကျွန်တော်တို့တသက်မှာပြောချင်တာပါဆိုဘာမှမရှိတဲ့အရာနေဘုရားရှင်ဖန်ဆင်းတာလေ။အဲ့လိုပဲကျွဲဝါချင်းကိုဖန်ဆင်းနိုင်တဲ့အစွမ်းတကိုးကိုကျွန်တော်တို့ဘုရားရှင်ပေးတယ်။နောက်တစ်ခုကပါလဲဆိုရင်အစိဒါတွေနောက်ဆုံးတစ်ချက်အစိဒါတွေကဘာလဲဆိုရင်ယာကုပ်အခန်းကြီး၄အခန်းငယ်၂ကနေ၄အဲ့ဒါဘာလဲဆိုရင်တကူကောင်းဆန်ခြင်းကောင်းကြီးကိုဘယ်သူဘာစိဒါနိုင်တဲ့ကျွဲဝါခြင်းတကူကောင်းဆန်တဲ့သဘောအဲ့မလို့ကျွန်တော်တို့ကဇာတိသိရမယ်တကူကောင်းဆန်တဲ့သဘောတွေသိလေလေကျွန်တော်တို့ကောင်းကြီးမင်္ဂလာခံစားလေလေနောက်ပြီးရင်ညီးတွားခြင်းနဲ့မြည်တမ်းခြင်းတွေအမြဲတမ်းပြဿနာ complain လုပ်တာမာမာလုပ်တာညီးတွားနေတာဟိုခစ်ကြီးကိုအမြဲတမ်းညီးတွားကျွန်တော်ပြောပြမယ်နော်တကယ်ခက်ခဲနေတဲ့ခင်မာတော့မှဘုရားရှင်ကကျွန်တော်တို့ကောင်းကြီးခံစားစေနိုင်တယ်။အဲ့ဒါကိုယုံကြည်ရမယ်။အဲ့ဒါကြည့်ဘုရားရဲ့ဉာဏ်ပညာကိုရှင်ယောသက်ရှိတဲ့နေရာမှာကောင်းကြီးခံစားတာပဲ။ယောသက်ကအဲဂုတ်လူပြည်မှာရှိတဲ့အချိန်မှာအကုန်လုံးခက်ခဲနေနေတော့မှယောသက်ကိုဘုရားရှင်ကကောင်းဉာဏ်ပညာနဲ့တချို့ကပြောမယ်ဒါဘုရားအဲဂုတ်လူပြည်ကောင်းစားတာမဟုတ်ဘူးလား။ယောသက်ကအဲ့ကိုရောက်သွားလို့ကောင်းစားမဟုတ်ကျွန်တော်ပြောမယ်ယောသက်ကအဲဂုတ်လူပြည်မှာမရှိလို့ရှင်အဲဂုတ်လူပြည်ကဘယင်းရဒီအိမ်မက်အနက်ကိုတိမှာမဟုတ်ခုနှစ်နှစ်အစာငတ်မှုခေါင်းပါမယ်ခုနှစ်အရင်ဆုံးခုနှစ်နှစ်ကောင်းစားမယ်ငတ်မှုခေါင်းပါမယ်ဆိုတာတိမှာမဟုတ်အဲ့ဒါမလို့အခွန်နေကောက်ထားပြီးတော့မှကြိုဆုတာပြီးနောက်ခက်ခဲတဲ့အချိန်မှာပြန်ပေးဖို့တွေသူတို့တိမှာမဟုတ်အဲဂုတ်လူပြည်ကလည်းအစာငတ်မှုခေါင်းပါတယ်မှာပါမှာပဲယောသက်ရှိတဲ့နေရာကကောင်းကြီးခံစားစီတာအဲ့ဒါကိုအရင်အရေးကြီးတယ်နော်အဲ့ဒါမလို့တချို့တွေကလေဒီညီးတွားမိတမ်းပြီးပဲနေတယ်เนาะခစ်ကြီးကမကောင်းတာတွေဘလို့စီးပွားရေးတွေမကောင်းတာတွေကျွန်တော်နှုတ်တွေကထွက်လို့မရအောင်ကျွန်တော်တို့နှုတ်ကတကူကဝิญဉင်နဲ့အသက်ရှင်ခြင်းကိုမတည်ဆောင်ဝิญဉင်နဲ့ပေခြင်းကိုတည်ဆောင်တယ်ကျွန်တော်နှုတ်ကနောက်တစ်ခုကဟေပြဲအခန်းကြီး3အခန်းကြီး4ယာကုပ်အခန်းကြီး1အခန်းငယ်2ကနေ10မှာမယုံကြည်ခြင်းလို့ပြောတယ်ကျွန်တော်ဒီသတင်းစကားဘလောက်ပဲပြောဘုရားရှင်ကကျွန်တော်တို့ပေးတဲ့ကောင်းကြီးမင်္ဂလာเนาะကောင်းကြီးမင်္ဂလာအလုံးစုံအဖတ်เนาะဒီစီးစိမ်တွေဒီအရာတွေကိုမယုံကြည်လို့ရှိရင်တော့ဒါအစိတာပဲနောက်ပြီးရင်ယောရှုမတ်စာအခန်းကြီး9မှာပါတယ်ဖျားရှင်ကိုတန်ရှင်းစွာစက္ကန့်အနှံမှုမရှိရင်အဲ့ဒါလည်းအစိတာတစ်မျိုးပဲเนาะကိုယ့်ရဲ့အကျင့်တိလာတန်ရှင်းလို့ဘုရားကောင်းကြီးပေးရတော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်ပြောတာဟုတ်လားမိဘကလည်းကြည့်လေ
ကိုသားသမီးကိုယင်းနှီးမြုပ်နှံမှုငွေတွေပါတွေပေးရဆိုတော့ယုံသွားလောက်တဲ့အချိန်ဒီမှာမှပေးမှာတချို့ဟာတွေကအဲ့လိုမျိုးရှိတယ်အတ္တမှာဗယံမရာအသက်ရှင်သေးတယ်ဖျားရှင်ကိုစက္ကန့်အနှံမှုမရှိဘူးဆိုလို့ရှင်ဖျားရှင်တကယ်အပ်ဖို့ရန်အတွက်ကအဲ့ဒါအစီတားတစ်ခုပဲဖြစ်တယ်ကိုဘက်ကနေစီတားလိုက်တာနောက်ဟေပြဲအခန်းကြီး3အခန်းကြီး4မှာပါတယ်နာမခံခြင်းနာခံခြင်းကကောင်းကြီးတကားကိုပွင့်စေတာကျွန်တော်ကနာမခံခြင်းနဲ့မှအသက်ရှင်တယ်ဆိုအဲ့ဒါအစီတားပဲနောက်ထွက်မြောက်ဟာအခန်းကြီး20ခန်းငယ်5မှာပါတယ်မျိုးဆက်ကျင်စာလို့ခေါ်တယ်သူကအဲ့ဒါမျိုးဆက်အမင်္ဂလာတစ်မျိုးရှိတယ်အဲ့ဒါအစီတားဖြစ်နေအဲ့ဒါကိုခြေဖြတ်ရမယ်ယေရှုခရစ်တော်အပြင်ယေရှုခရစ်တော်ကခြေဖြတ်ပေးပြီးပြောတယ်မလားအဲ့ဒါကိုယုံကြည်ခြင်းနဲ့လက်ခံပြီးတော့မှခြေဖြတ်ဥမာကျွန်တော်ပြောပြမယ်ယေရှုခရစ်တော်ကကျွန်တော်တို့ကယ်တင်ခြင်းပေးတယ်ဆိုယုံကြည်ခြင်းနဲ့နှုတ်နဲ့ဝန်ခံပြီးအဲ့ဒါကိုထာဝရအသက်ကိုယူသလိုမျိုးအနာငြိမ်းခြင်းလည်းအဲ့လိုပဲလေခန္ဓာကိုယ်မှာခံစားနေတဲ့အသက်အောင်တော့ပါဘီဘိုးဆိုတော့ခရစ်တော်ကဒဏ်ကျွတ်အပြင်အနာငြိမ်းပြီလို့ပြောတယ်အဲ့ဒါကိုယုံကြည်ခြင်းနဲ့ကျွန်တော်တို့ကဘာလို့ရလဲဆိုယူပြီးတော့မှအနာငြိမ်းခြင်းကိုကျွန်တော်ရအောင်ယူပါတယ်ဒီယောဂကိုခြေဖြတ်ရတာတတ်ပြရဆိုတော့ခရစ်တော်ရဲ့တကူနဲ့အဲ့လိုပဲချိန်ချင်းခြေဖြတ်တယ်ဆိုတာဖះရှင်ခြေဖြတ်ပြီမဲ့ဒီပူပေါင်းခြင်းကအရင်အရေးကြီးတာတချို့လူတွေကအမြင်နဲ့ဖះဘက်ကလူပဲထင်တယ်ကျွန်တော်ပြောမယ်ယုံကြည်ခြင်းမရှိရင်ဘယ်တော့မှအချင်းမပါတဲ့ယုံကြည်ခြင်းအသေးပဲကျွန်တော်တို့ထာဝရအသက်ကယ်နေခြင်းလည်းအဲ့လိုပဲလေလူကမလိုခြင်းတဲ့ဟာကိုဖះရှင်အတ္တမကြီးပေးလို့မမရဘူးအနာငြိမ်းခြင်းလည်းအဲ့လိုပဲဒီချိန်ချင်းခြေဖြတ်ခြင်းလည်းအဲ့လိုပဲယေရှုခရစ်ကခြေဖြတ်တဲ့တကူပြောချင်တာဘာလဲသလားဒီမှာရောဒီမှာညမှန်ရှိတယ်မာဖြတ်စည်းလိုက်ဆိုကျွန်တော်လူတယောက်ကတူလာပြီလေလွယ်လွယ်လေးပေါ့တူရှင်းတာချိုးပလိုက်လို့ရပဲဆိုတော့ဒီချိန်ချင်းအမင်္ဂလာကိုချိုးဖြတ်တဲ့တကူကယေရှုခရစ်တော်အပြင်ကျွန်တော်တို့ပေးပြီးသားကျွန်တော်အဲ့ဒါယူပြီးတော့မှလက်တွေ့ချိုးဖို့ပဲလို့တာဆိုတော့အဲ့ဒါကိုလေ theory မှာရှိပြီးသားလက်တွေ့မှာ practical မှာမရှိဘူးအဲ့ချိန်ချင်းအမင်္ဂလာတွေချိုးတကယ်ချိုးကိုချိုးဖြတ်ဖို့လို့တယ်ချိုးဟာတွေကမျိုးဆက်မှာထားပါတော့ကိုယ့်ရဲ့ဘိုးဘေးတွေမှာငွေကြေးမှာသူများကမတရားလုပ်ခဲ့တာရှင်းရှိမယ်ဆိုတော့အဲ့ဒါအမ်ဆိုတော့ကိုကမတရားလုပ်လိုက်လို့ခံစားရတယ်ဒါသူများသားသမီးဥမာကျွန်တော်ပြောပြမယ်ကျွန်တော်အခွားတော့ငွေကြေးဆိုတော့မိတ်ဆွေကိုယုံတယ်ဆိုတော့မိတ်ဆွေကိုယုံတော့အများကြီးပဲမိတ်ဆွေအကူအညီလိုတဲ့အချိန်မှာချီးလိုက်တယ်ဆိုယူပြီးတော့မှအကုန်ပျောက်သွားတယ်အမေရိကရောက်သွားတယ်ဆိုတော့ဒီနေ့ထိပြန်မရအောင်ဆိုတော့အဲ့တော့ကျန်တဲ့မိတ်ဆွေကျန်တဲ့ပတ်စံရှိတယ်ဟောမုံဆူမပဲငါမှပတ်စံဘာမှသိမရှိတော့ပါဘူးဆိုအေယာမီတို့အဲ့တုန်းကဗာလဲတစ္ဆာပန်းကင်းတို့ဟာလာဒီမြုပ်နေတဲ့အဖွဲစည်းမှာသွားထားတော့အကုန်လုံးအလိန်ခံတော့အကုန်ကုန်သွားတော့ဆိုတော့ဒီအဖွားကပတ်စံမရှိတော့သူသားသမီးတွေပါပတ်စံမရှိတော့အကုန်ခံစားရမယ်မြေးတွေပါခံစားရအောင်မယ်ဆိုပါစို့နမူနာပြောပြတာအဲ့တော့ဟိုဘက်မိသားစုဘက်ကပြန်ကြည့်သူရဲ့လိန်လိုက်တဲ့အတွက်ကြောင့်ဘာဖြစ်တာလဲဒီဘက်ကဒုက္ခရောက်တယ်ဆိုတော့အဲ့မိသားစုကလိန်လိုက်မိတဲ့အတွက်ကြောင့်သူ့ရဲ့သားသမီးမြေးတွေကလိန်နဲ့အပြစ်ကိုတော့မလုပ်ဘူးဒီဘက်ကသားသမီးမြေးတွေကခံစားရတယ်နော်ကျွန်တော်ပြောတာသိလားအဲ့ဒါမို့လို့တခါလေဟိုဘက်ကချိန်ချင်းပြန်တင်တယ်ခါကြအဲ့မျိုးဆက်ချိန်စားကြအောင်သူတို့ကအမင်္ဂလာအသိပြီးတော့မှအမင်္ဂလာပြန်ခံစားရတယ်သူတို့ရဲ့သားမီးတွေဘာအပြစ်မှမလုပ်ပေမဲ့ဒါမဲ့အဲ့ဒီလူတွေကယေရှုခရစ်ကိုပြန်ခိုးလို့ပြန်လွတ်မြောက်နေတယ်ဒါမဲ့ကျွန်တော်တို့ဘက်ကလည်းပြန်ကြည့်နော်သူများလိန်လို့အမင်္ဂလာခံစားရတယ်ဒါမဲ့ကျွန်တော်ပြောမယ်ယေရှုခရစ်ကိုယုံကြည်တယ်ဆိုဒီမျိုးဆက်ချိန်စားကိုပြန်ခြေဖြတ်တယ်ဆိုဒီဘက်ကလည်းလွတ်မြောက်ခြင်းရှိတယ်ခရစ်တော်ရဲ့လွတ်မြောက်ခြင်းကလူတိုင်းအတွက်ပဲမစစ်မှန်တဲ့နှလုံးသားစစ်မှန်တဲ့လူတွေအတွက်ပဲနှလုံးသားမစစ်မှန်လို့ရှိရင်တော့အမလွတ်မြောက်နိုင်ဆိုအမလို့ကျွန်တော်ပြောပြမယ်ဒီထဲမှာကိုဘိုးဘေးလောက်ခဲတာကိုနဲ့ပါဆိုင်လို့လည်းခံနေရလို့ထင်တယ်ကျွန်တော်ပြောပြန်ခြေဖြတ်လို့ရတယ်ခါကြလို့ရှိရင်ကိုကသူများကြောင့်ဒုက္ခရောက်တယ်လို့ထင်တယ်ဆိုတော့အဲ့ဒါပြန်ခြေဖြတ်လို့ရတယ်ဆိုတော့အရေးကြီးတာဘာလဲဆိုတော့ကိုအတ္တမှာအဲ့လိုအမင်္ဂလာကြောင့်တက်ရောက်နေတဲ့ဟာလားအလိန်ခံတဲ့မျိုးယူလားဘောမှာအမြဲတမ်းဒုက္ခရောက်တဲ့မျိုးယူလားဆိုတော့ကျွန်တော်ပြောတယ်လားကျွန်တော်အဖေတော်ကလည်းစီးပွားရေးဆက်တူလုပ်တော့တခါသူ့ရဲ့အရင်းအဆုံးတငယ်ချင်းမှပြန်လိန်တာခံရတယ်။ဆိုတော့ဒီအလိန်ခံတဲ့မျိုးယူကိုကျွန်တော်ဒီအလိန်ခံတဲ့ဒီဝိညာဉ်သဘောကိုလက်ခံမလား။ကျွန်တော်တို့အလှည့်ကြံပြန်ခြေဖြတ်မလား။အဲ့ဒါကျွန်တော်ဆုံးဖြတ်။အရင်ပြီးခဲ့တဲ့ဟာကိုပြန်လှန်လို့မရဘူးတော့ထားလိုက်ပါ။ဒါပေမဲ့ကောင်းကင်တရားယုံဆိုတာရှိတယ်။မတရားတဲ့တရားသူကြီးစီမှာတော့မဟုတ်ဆိုးမအချိန်ချင်းပြောတဲ့အချိန်မှာစီးရင်တာကျွန်တော်ကတရားတဲ့တရားသူကြီးရှိတယ်။ဆိုတော့ဒီကောင်းကင်တရားယုံနဲ့မှကျွန်တော်တို့ပြန်ပြီးတော့မှရပိုင်ထိုက်တဲ့ဟာတွေအားလုံးပြန်တောင်းလို့ရတယ်။ရပိုင်ထိုက်တဲ့ဟာတွေအားလုံးပြန်တောင်းလို့ရတယ်ဖရားရဲ့ဆရာ။နောက်ဖရားရဲ့ကောင်းကြီးမင်္ဂလာယုံနာမှာယေရှုခရစ်တော်အပြင်ကျွန်တော်အားလုံးကောင်းကြီးမင်္ဂလာပြန်ခံစားဖို့အဲ့မလို့ဆုံးရှုံးသွားတဲ့နှစ်ပေါင်းကာလတွေကျိုင်းကောင်းနေစားတဲ့နှစ်ပေါင်းကာလကိုပြန်ပေးမယ်လို့ဖရားရှင်ပြောတာ။ဒီလောက်ဆုံးရှုံးသွားတော့စိတ်ထဲမှာမထားဘူးလို့မပြောနဲ့။လေးစားတော့ပြန်ရမှာအဲ့ဒါဆုံးရှုံးသွားကျွန်တော်ဓမြတိုက်ခံရတယ်နော်။ဓမြတိုက်ခံရတယ်ကမောလေး။ကျွန်တော်ပတ်စံနေပါသွားတယ်။ကျွန်တော်အဲ့ဒါထက်ညားဆိုအစတွေပြန်ရတယ်။ဘာလို့လဲဆိုဒီတိုင်းထားရင်ပြင်ရမှာမဟုတ်ဆရာမိုက်ကင်ကပြောတယ်ဒါလက်မခံနေတယ်ကျွန်တော်ဆရာကြီးဘတ်ဟတ်ဒဝေးရဲ့အမျိုးသမီးကင်ဘတ်ဒဝေးလို့ခေါ်တယ်ကင်ဘာလီဟတ်ဒဝေးယူနိုက်တက်စိတ်ကအကုန်ခါချပြစ်တယ်နော်ဒေးဗစ်စီကလည်းဒီလူယူတဲ့ဟာပြန်ရအောင်ရမယ်မာနက်ကသင်လူယူတဲ့အတွက်ကြောင့်မလို့တကူကခိုးချင်းဖြတ်စီးတတ်ချင်းကလာတယ်
စာရန်ကဒီလိုလူတွေနှလုံးသားကိုပြည့်စီတာအဓိကတော့တရားခန်းစာရန်ပဲဆိုတော့အဲ့ဒါကိုကျွန်တော်ကပြန်ပြီးတော့ချိန်ညားအချိန်မှာတကယ်အဲ့ဒါပြန်ရတယ်ဆိုတော့အမလို့ယုံကြည်တာပါအာကိုဆုံးရှုံးခဲ့တယ်ဆိုတော့အဆများစွာတော့ပြန်ရအောင်ပါမေးစရာရှိသေးလားမေးစရာရှိလားတချို့တွေလည်းကျွန်တော်စကားပြောခြင်းမှာတသက်ခံတဲ့အချိန်တွေလည်းကျွန်တော်ပေးခြင်းတယ်နောက်တစ်ပတ်ကျွန်တော်အတန်းသစ်ဆိုင်အားလုံးအသစ်တော့လူသစ်တွေနဲ့ဒီလူဟောင်းတွေပြန်တွေ့လဲလူသစ်လိုပဲဟန်ဆောင်လို့ရပါဆိုတော့လွတ်မြောက်ခြင်းအကြောင်းကျွန်တော်စတင်မယ်တင်ငန်းစာ၈ခုရှိတယ်တပတ်မှာတစ်ခုတော့ပြီးခြင်းမှာပြီးမယ်တချို့တင်ငန်းစာနည်းနည်းရှိတယ်ဆိုတော့အဲ့တော့2လနဲ့ပြီးခြင်းမှာပြီးမယ်ပေါ့ဆိုလိုတာ3လလောက်လည်းဖြစ်ရင်ဖြစ်နိုင်တယ်ဘာလို့ဒီလိုတင်ရတယ်လဲဆိုကျွန်တော်ပြောမယ်ကိုကိုရိုင်းလွတ်မြောက်ဖို့ရောတခြားလူတွေကိုပြန်ကူညီဖို့ရောကိုမျိုးဆက်တွေပါမကပဲနဲ့တခြားလူတွေပြန်ကူညီဖို့ဒီနေ့ဝင်ငှားတဲ့နှုတ်ကပတ်တော့ပြန်ဝင်ငှားပါတချို့တွေပြန်ဝင်ငှားတယ်ဒီမှာတကယ်ကိုတော်တဲ့သူတွေရှိရဆံမအေးဒရာဆိုဟိုးအများကြီးပဲရတဲ့ဟာကိုအများကြီးပွားတာချမ်းစာမှာပြောသလိုပါလေအခွင့်50ပြီးတဲ့လူကပွားအောင်လုပ်တယ်ဆိုတာမျိုးဟိုရတဲ့နှုတ်ကပတ်တော့တကယ်ပွားအောင်လုပ်တာအများကြီးပဲပြန်ပြီးဝင်ငှားတာဟိုကဘာမြင်နေအနေစည်းတွေပါအကုန်ကြော်ပြီးတော့မှဝင်ငှားတာနိုင်ငံခြားမှာရှိတဲ့သူတွေရောဆိုတော့အဲ့နှုတ်ကပတ်တော့အသက်ရှင်တဲ့နှုတ်ကပတ်တော့ပြန်တယ်ဆောင်းသွားပါပါပြကိုရောကျေးဇူးတင်တယ်ကိုရောအရောက်တန်းကိုကိုရောကောင်းချီးပေးပါသခင်ရှုနာမနဲ့တာကောင်းချီးပေးတယ်ဖာသခင်ရှုနာမနဲ့ကောင်းချီးပေးတယ်ကိုရောသူတို့အသက်တာမှာကိုရောပြန်ရိတ်သိမ်းခြင်းအကြောင်းပြန်ဖြစ်စေပါကိုရောကောင်းကင်ရဲ့ထောက်ပံ့ခြင်းကိုယုံကြည်ပါတယ်ရိတ်သိမ်းခြင်းအကြောင်းဖြစ်စေပါသခင်ရှုနာမနဲ့ဆုတောင်းတယ်ဖာပြရှင်အာမင်ဆိုတော့ကျွန်တော်တို့အခုကျောင်းက doctorate course အတွက်ကကျောင်းသားဟောင်းနေကျောင်းသားတက်တဲ့စိတ်ဝင်စားတွေတွေ့ဆုံပွဲအဲကျွန်တော်ကဒီ class နဲ့အချိန်တိုက်နေတော့ကျွန်တော်မတက်ခဲ့အောင်မတက်ရအောင်ဒါပေမဲ့အခု9ဝက်မှီသေးတယ်ကျွန်တော်9ဝက်အတွင်းမှာပေါ်လာမယ်ပြောတာလို့ဆိုတော့ကျွန်တော်ဒီနေ့တော့ကျွန်တော်မြန်မြန်ထွက်တော်မယ်ပေါ့နော်ဆိုတော့အားလုံးကိုချစ်တယ်ကျွန်တော်နောက်တစ်ပတ်ပြန်တွေ့မယ်